Okay, ကျွန်တော်အားလုံးမင်္ဂလာပါ။ကျွန်တော် line လေးရတာစပါပြီနော်။ Okay, line လေးစပါပြီ။ကျွန်တော်လူပနေရောက်ပြီလေကျွန်တော်ကြည့်ပါမယ်နော်။ Okay, အားလုံးမင်္ဂလာပါ။အခုဆိုရင်ကျွန်တော်တို့60ကျော်တော့ရောက်ပြီ။အဲ့တော့ကျွန်တော်တို့ကအခုဆိုရင်ဒါဆရာဗီတာနဲ့ကျွန်တော်နဲ့အတူတူဒီဟိုပေါ့ line ဒီ CY လုပ်ငန်းဒီညတော့ CY လုပ်ငန်းရှင်တွေ CY လုပ်ငန်းရှင်တွေတော့ကျွန်တော်တို့ဒီပြောပေးတဲ့ live ပေါ့နော်ပြောပေးတဲ့ live ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အတန်ကိုကြားရလားကျွန်တော်တို့ရုပ်ကိုကျွန်တော်ကြီးကြီးလင်းလင်းမြင်ရလားဆိုတော့ comment မှာတစ်ချက်လောက်ရေးလို့ရရင်ရေးပေးပါဦးနော်โอเคကျွန်တော်အားလုံးကိုကျွန်တော်ဒီမိတ်ဆက်ပါမယ်ဗျာနော်အဲ့တော့ဟိမန်မင်္ဂလာပါဗျာစေမင်္ဂလာပါစောတယ်မတွေ့လားနော်မင်္ဂလာပါဗျာနော်ကိုဆွေဆွေတိတ်မင်္ဂလာပါနေ့စီစာပေမင်္ဂလာပါဗျာနော်ညီမကြီးမင်္ဂလာပါနော်ဦးအောင်ဦးမင်္ဂလာပါတော်တီတာအေးမင်္ဂလာပါနော်ကိုဝါကဖြိုးလွင်မင်္ဂလာပါဗျာနော်အိဗရာဟင်နော်အိဗရာဟင်မင်္ဂလာပါဗျာကိုတိန်ထုံးမင်္ဂလာပါဗျာမင်္ဂလာပါဆရာညာနဲ့ဆက်ပစ်တာမလေးရှားနေ KI တိုင်းရဲ့ကြည့်နေပါတယ်ကျေးဇူးများနေပါတယ်နော်ကျွန်တော်တို့တော့မမေ့ရတဲ့ဖြေးနေပါပြီအဲ့တော့ကိုတို့တော့မင်္ဂလာပါဗျာနော်ကျွန်တော်တို့ကိုစော်လင်းထုံးမင်္ဂလာပါမတ်တည်နေမှုမင်္ဂလာပါဗျာမြင်ရတယ်နော်နေ့စဉ်စာပေးညီမလေးကျေးဇူးများတင်ပါတယ်မြင်ရတယ်ကြားရတယ်โอเคအဲ့တော့ဟုတ်ပြီကျွန်တော်တို့လူလေးဆောင်ရင်းနဲ့ပေါ့နော်လူလေးဆောင်ရင်းနဲ့ကျွန်တော်တို့ဒီညကျွန်တော်တို့ပြောမယ့်အကြောင်းလေးတွေလည်းကျွန်တော်တို့မိတ်ဆက်ချင်ပါတယ်အဲ့တော့ကျွန်တော်နဲ့အတူတူခုရှိနေတာကတော့ဒါကျွန်တော်တို့ရဲ့ဒီ Unlock Your Future ကဒီ Executive Director ဆရာ Victor ဖြစ်ပါတယ်ဆရာ Victor လည်းကျွန်တော်တို့မိတ်စကားလေးပြောပေးပါဦးကျွန်တော်တို့ Audience တွေပေါ့โอเคအားလုံးမင်္ဂလာပါဒီနေ့တော့ကျွန်တော်တို့ဆန်ကျင်နေပါတော့ကျွန်တော်ဒီ2023လဲကုန်လုံးမယ်2023ကုန်လုံးမယ်2024အတွက်ကျွန်တော်ဒီ CY လုပ်ငန်းရှင်တွေပို့ပြီးတော့မှဘာတွေကြိုတင်ပြီးတော့စဉ်းစားထားရမလဲဆိုအကြောင်းအရာတွေနောက်ပြီးတော့ဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့မှကြိုတင်ပြင်ဆင်လို့ကိုယ့်လုပ်ငန်းရေးရှိဒီမြဲအောင်နောက်တော့ပို့ပြီးတော့မှဒီရက် grow ဖြစ်အောင်ဘာတွေလုပ်ရမလဲဆိုတာကိုကျွန်တော်တို့ဒီလက်ရှိကျွန်တော်တို့ unlock your future မှာဆိုလို့ရှိရင်ကျွန်တော်တို့ဘာတွေလုပ်နေလဲဆိုတာကိုလည်းဒီမှာကြည့်နေ live မှာကြည့်နေလူအားလုံးကိုလည်းကျွန်တော်မျှဝေပေးချင်တာလည်းပါပါတယ်အဲ့ဒါပြီးတော့တခါတည်းပေါ့နော်ကျွန်တော်တို့ ਨੇ လုပ်ရမယ့်အကြောင်းအရာလေးကိုမျှဝေသွားပါမယ်ဗျဟုတ်โอเคဟုတ်ပါပြီเนาะအခုဆို216ရောက်ရောက်ပါပြီအဲ့တော့ကျွန်တော်ဒီကုညီလေးတစ်ခုတောင်းနေပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီအခုက Facebook Live ကိုမှကျွန်တော်တို့ Zoom နဲ့လွှင့်နေရတာဖြစ်တဲ့အတွက်ဟို page တစ်ခုတွေကနေပြီးတော့မှလွှင့်နေရတာဖြစ်ပါတယ် page အစ်စ်ကနေလွှင့်နေရတာဖြစ်ပါတယ်အဲ့တော့ page အဟောင်းမှာတော့ကျွန်တော် comment လေးဒီ post တစ်ခုတင်ပြီးတော့ comment ရေးထားတယ်ပေါ့နော်အဲ့တော့ဖြစ်နိုင်ရင်ကျွန်တော်ဒီ live လေးကို like လုပ်ပေးပါအောင် share လုပ်ပေးပါအောင်ဒါမှကျွန်တော်တို့လာကိုတငယ်ချင်းစီးပွားရေးလုပ်ငန်းရှင်တွေဒါမှစီးပွားရေးလုပ်ငန်းလုပ်တော့မဲ့သူတွေငါနေနဲ့အတူတူကျွန်တော်ကြီးကွင်းရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တင်းငွေနေတုန်းကတော့ကျွန်တော်တို့ဒီ personal development เนาะ personal development နဲ့ဒီ professional development အတွက်ကိုကျွန်တော်ဒီ social media ကိုအသုံးချပြီးတော့မှကိုယ့်ရဲ့စီးပွားရေးလာအောင်မြင်အောင်ဘယ်လိုလုပ်ရမလဲကိုဒီဝင်ငွေတွေကောင်းလာအောင်ဘယ်လိုလုပ်ရမလဲဆိုတဲ့ topic နဲ့တွားခဲ့ပါတယ်ဒီနေ့ကတော့ကျွန်တော်တို့ကစီးပွားရေးလုပ်ငန်းရှင်တွေနဲ့เนาะအဲ့တော့စီးပွားရေးလုပ်ငန်းရှင်တွေနဲ့ဒီကျွန်တော်စီးပွားရေးလုပ်ငန်းရှင်ဖြစ်ချင်တဲ့ဒီကျွန်တော်လူငယ်တွေမိတ်ဆွေအတွက်ကိုကျွန်တော်ရည်ညွှန်းပြီးတော့မှဒါဆက်ဖက်တာကိုလည်းကျွန်တော်ဖိတ်ကြားပြီးတော့မှဒါကို live လွှင့်တာဖြစ်ပါတယ်။ဒါကြောင့်မို့ဒီ live လေးကို like လုပ်ပေးပါဦး share လုပ်ပေးပါဦး။အဲ့တော့တေးချာတာတစ်ခုကတော့ကျွန်တော်တို့အကယ်၍เนาะအကယ်၍ကိုကကျွန်တော်တို့ရဲ့တင်တန်းနေเนาะတင်တန်းနေဒီငွေအခချင်းငွေပေးပြီးတော့မှတက်ရတဲ့တင်တန်းနေတက်ဖို့အခက်ခဲရှိတယ်เนาะတက်ဖို့တော့အချိန်မပေးနိုင်ဘူးဆိုလို့ရှိရင်တော့ဒီ live ကလေးကကိုရဲ့စီးပွားရေးလုပ်ငန်းမှာเนาะပြန်လဲအသုံးချနိုင်မယ့် niche လေးတွေကိုကျွန်တော်တို့ဟိုမျှဝေသွားမှာပေါ့เนาะမျှဝေသွားမယ်။အဲ့တော့ကျွန်တော်တို့ပြောမယ့်အကြောင်းအရာတွေကဒီအခချင်းငွေပေးရတဲ့တင်တန်းနေတဲမှာပဲရမယ့် content တွေပါ။ဒါပေမဲ့ကျွန်တော်တို့ရဲ့ဒီ unlock your future ပေါ့နော်ကျွန်တော်တို့ရဲ့ unlock your future ကအမြဲတမ်းဒီ contribution ပေါ့ society လို့ခေါ်တဲ့လူတိုင်းဝိုင်းကိုကျွန်တော်တို့ကအမြဲတမ်း contribute လုပ်ချင်တဲ့အတွက်ဒီလိုမျိုး live ကလေးတွေ season တော့ပါပေါ့နော်အဲ့တော့အခုဆိုလို့ရှိရင်လူ300နေပါလောက်ကျွန်တော်တို့ရောက်ပြီအဲ့တော့အခုလိုမျိုးကျွန်တော်တို့နဲ့အတွက်ရှိပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့နားလည်ပါတယ်ဒီချိန်ကအခုတွင်မှာကျွန်တော်နဲ့ဆရာဗီတာနဲ့ပြောနေကြဒီချိန်ကကျွန်တော်တို့ဟလာဒီအနားယူတယ် vacation time ပေါ့နော် vacation time ပေါ့နားလည်ပါတယ်တချို့တွေဆိုလို့ရှိရင်နော် beach တွေရောက်နေတာတွေရှိမယ်တချို့တွေဆိုလို့ရှိရင်ခီးသွားနေတာတွေရှိမယ်ဒါပေမဲ့ကျွန်တော်တို့ anyhow เนาะအဲ့တော့ anyhow ကျွန်တော်တို့နဲ့အတူတူရှိပေးတယ်เนาะကျွန်တော်တို့ဟလာကျွန်တော်တို့ပြောတဲ့စကားတွေနားထောင်တယ်ကျွန်တော်တို့နဲ့အတူတူရှိပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်နောက်ပြီးတော့မှကျွန်တော်တို့ပြောနိုင်တာလဲကျွန်တော်တို့ဟလာအခုဆိုလို့ရှိရင်နှစ်ကုန်တော့မယ်เนาะနှစ်ကုန်တော့မယ့်အခါမှာ2024မှာကျွန်တော်တို့လုပ်ငန်းရှင်တွေအနေနဲ့ကိုယ့်ရဲ့လုပ်ငန်းတွေကိုကျွန်တော်နောက်တစ်ဆင့်တက်ဖို့เนาะအဲ့တော့မကုန်တဲ့နေရာတွေမကုန်ရအောင်ဆိုဒါတွေကိုကျွန်တော်တို့ကမျှဝေခြင်းတဲ့အတွက်ဒီနေ့ live လေးကိုကျွန်တော်ဟိုစီစဉ်တာပါဘောနော်အဲ့တော့ကျေးဇူးအများကြီးတင်ပါတယ်အခုဆိုလို့ရှင်ဒါကျွန်တော်တို့ဒီ page တစ်ခုထဲမှာလွှင့်နေရတော့မှလူ340လောက်ကျွန်တော်တို့ရောက်ရှိနေတယ်ဆိုတော့ကျွန်တော်တို့ဒါအခြေအနေကောင်းတဲ့ထဲမှာပါပါတယ်
ဒါခါတိုင်းဆိုလို့ရှိရင်ကျွန်တော် page နှစ်ခုလွင့်တာကိုကျွန်တော်တို့900 700တက်တယ်ဆိုတော့ okay အဲ့တော့ကျွန်တော် okay အဲ့ဒီမှာကျွန်တော်တို့ဒူဝန်ဂျေယပြောထားတယ်ဆရာတို့ကိုမြင်ရင်လည်းအလိုလို motivation တက်စီပါတယ်တဲ့ okay good နော်ကျွန်တော်တို့လည်းအဲ့ဒါလိုချင်ပါတယ်အဲ့တော့ဆရာပီတာဆိုလို့ရှိရင်တော့အားလုံးနော်တင်တန်းနေမှာကျွန်တော်ပြောကြတယ်အမြဲတမ်းပြောနေရတယ်နော်စိတ်ချမ်းသာတယ်ဆရာပီတာနဲ့တွေ့လိုက်ပြုံးပြုံးလေးပေါ့နော်ဟာဆရာညာနဲ့တွေ့ရလို့ရှိရင်လုံးဝစိတ်သက်ခွန်အားအပြည့်နဲ့နော်ချမယ်နော်နောက်နာခဲ့တော့ဘာတွေပြင်ဆင်မယ်ဆိုတာတွေကျွန်တော်တို့ကြားရတဲ့အခါမှာကျွန်တော်တို့အရန်ဝမ်းသာပါတယ်အခုဆိုရင်400ဒီပါလောက်တော့ကျွန်တော်ရောက်လာပြီโอเคအဲ့တော့ကျွန်တော်တို့ဟုတ်ကဲ့ဒီနော် Zoom နဲ့ Facebook Live လွှင့်ပြီးတော့ချိန်ပေးလို့တော့ကျေးဇူးများကြီးတင်ပါတယ်နော်ကျွန်တော်ဟုတ်ခဲ့ပါဗျာဆိုတော့ကျွန်တော်တို့โอเคနော်အများကြီးပဲနော်ကျွန်တော်တို့ comment တွေကျွန်တော်တို့ဖတ်ပါအောင်မယ်တောင်ကြီးမျိုးโอเคတချို့တွေဆိုကျွန်တော်မေးတော့မမေးသေးဘူးရှင်းနေကြပြီအဲ့တော့ကျွန်တော်တစ်ချက်လောက် comment မှာရေးပြပါဦးအဲ့တော့ဒီ live ကိုဘယ်မျိုးတွေဘယ်ရွာတွေကမြန်ကြည့်နေကြလဲเนาะကျွန်တော်အဲ့ဒါလေးတစ်ချက်လောက် comment မှာရေးလို့ရရင်ရေးပြပါဦးနောက်ဘက်မှာဒီထက်မှာကျွန်တော်တို့အခုဒီ live ကိုကြည့်နေတဲ့เนาะဒီ live ကိုကြည့်နေတဲ့ကျွန်တော်လူငယ်လေးမိတ်ဆွေတွေထဲမှာစီးပွားရေးလုပ်ငန်းရှင်တွေရောပါကြသလားအဲ့တော့ပါတယ်ဆိုလို့ရှိရင်ကိုကြည့်နေတဲ့မြို့နာမည်လေးနဲ့ကိုရဲ့ဒီလုပ်ငန်းလုပ်ငန်းရှင်ဆိုပြီးတော့မှကျွန်တော် comment မှာတစ်ချက်လောက်ရေးလို့ရရင်ရေးပြပါဦးเนาะကျွန်တော်ပြောသလိုပဲပေါ့နော်ကဲ၍ဒီမှာရှိနေတဲ့ကျွန်တော်ရှိနေတဲ့ကျွန်တော်လူငယ်တွေမိတ်ဆွေတွေဒီကဲ၍လုပ်ငန်းရှင်မဟုတ်ဘူးဆိုလို့ရှိရင်လည်းမဟုတ်သေးဘူးဆိုလို့ရှိရင်လည်းဒီ live ကိုကြည့်နော်အဲ့တော့ဘာကြောင့်လဲဆိုတော့ကျွန်တော်မနေ့တနေ့တော့ကျွန်တော်တင်တန်းမှာကျွန်တော်ပြောဖြစ်တယ်ဆက်ကြပြီးတော့ကျွန်တော်နည်းနည်းလေးပြောလာမှာနော်အဲ့ဟတုတ်ော့ပြောပါစကျွန်နတေော်ပတါို့ပြောဖြစ်တယ်ဘာကြောင့်လဲဆိုတော့ဒါကျွန်တော်ပုံမြင်လေးတော့ကျွန်တော်ပြောဖြစ်သေးတယ်နော်အဲ့တော့ကျွန်တော်တို့ဒီနိုင်ငံတကာနိုင်ငံမှာနော်ဒီရှင်မင်းကြီးတစ်ပါးရှိတယ်အဲ့ဒီရှင်မင်းကြီးစီမှာသူရှင်မင်းကြီးတိတ်ကိုချစ်တဲ့ဆင်လေးတစ်ကောင်ရှိတယ်နော်အဲ့ဒီဆင်လေးကိုရှင်မင်းကြီးကချစ်တယ်အရေးတကြီးကြီးထားတယ်အဲ့တော့ဆင်လေးကိုဆင်ထဲမှာထားပြီးတော့မှဒီဆင်လေးကိုတကယ့်ကိုထိမ့်သိမ်းစောင့်ရှောက်ထားတယ်အဲ့တော့ဆင်လေးဒီအရန်လိမ်မာတယ်ရှင်မင်းချစ်တဲ့နော်ဆင်လေးလည်းဖြစ်တယ်ချော့နောက်သိမ့်မကြောက်ဘူးနော်နောက်သိမ့်မကြောက်ဘူးဒီဆင်ကတအားရိုင်းလာရိုင်းလာပြီးတော့မှဘာလုပ်လဲဆိုတော့ဆင်ဦးစီးတွေကိုတခါတည်းထိုးတပ်ပလိုက်တယ်နော်ဆင်ဦးစီးတွေတတ်ပစ်တယ်နော်အဲ့တော့ရိုင်းဆိုင်ချမ်းတမ်းနဲ့ဒီကျွန်တော်တို့ဘာတွေအပြုတ်မှုတွေပြလာတဲ့အချိန်မှာဘယင်ကြီးကိုရှောက်တယ်ရှင်မင်းကြီးရဲ့အင်မတန်ကြီးကျေးတဲ့ဆင်လေးကတော့အခုဆိုရင်တော်တော်ရိုင်းဆိုင်ချမ်းတမ်းနေပြီရှင်မင်းကြီးဘယ်လိုကြမလဲဆိုတော့မူကြီးမရရတွားပြီးတော့မှစစ်ဆေးတယ်ဆင်တဲလေးကိုတွားပြီးတော့စစ်တယ်စစ်တဲ့အချိန်မှာเนาะဒါစစ်တဲ့အချိန်မှာဘာတွားပြီးလဲဆိုတော့အဲ့ခုနကပြောတဲ့ဒီဆင်လေးဘာကြောင့်ရမ်းရတယ်ဆိုတဲ့ဒီအခြေအနေကိုလိုက်ကြည့်တဲ့အခါမှာလွန်ခဲ့တဲ့ရက်အနည်းငယ်တုန်းကဒီဆင်တဲလေးရဲ့ဘေးနားမှာเนาะအဲ့တော့တခိုးဓားမြတွေကဘာလို့ကြတာလဲဆိုတော့လာပြီးတော့ညတိုင်မှာစီဝေးကြတာမတို့ဘယ်နေရာကိုဓားမြတိုင်မယ်အဲ့ဒါဘယ်လိုကြမ်းတမ်းတဲ့စကားတွေပြောမယ်ဘယ်လိုကြမ်းတမ်းတဲ့အပြုတ်အမူတွေလုပ်မယ်ဆိုပြီးတော့မှနေ့တိုင်းလာတိုင်မင်းတဲ့အခါမှာဆင်လေးကဘာဖြစ်လာလဲဆိုတော့လူတွေကသူ့ရဲ့သခင်တွေပဲဆိုတဲ့စကားကံဒီအဲ့ဒါကိုသူခံယူထားတာဖြစ်တဲ့အတွက်လူတွေပြောတဲ့ကြမ်းတမ်းရိုင်းတိုင်းနဲ့ရိုင်းဆိုင်နဲ့စကားတွေကိုသူကအဟုတ်မှတ်ပြီးတော့မှရိုင်းဆိုင်လာတာအဲ့တော့ခုနမူကြီးမရရဘာပြန်လုပ်ရလဲဆိုတော့အဲ့ဒီဆင်တဲ့လေးပေးမှာပဲပညာရှိတွေเนาะအဲ့တော့ပညာရှိတွေခေါ်ပြီးတော့မှယဉ်ကျေးတဲ့စကားဝိုင်းတွေဖွဲ့တဲ့အခါမှာမကြခင်မှာပဲဆင်လေးကပြန်ပြီးတော့မှယဉ်ကျေးသွားတယ်အဲ့လိုပဲအခုဒီမှာဒီ live ထဲမှာကြည့်နေတဲ့ကျွန်တော်တို့ဝန်ထမ်းတွေပဲဖြစ်ဖြစ် working professional တွေပဲဖြစ်ဖြစ်ကျွန်တော်တို့က business နဲ့ပတ်သက်တဲ့เนาะစီးပွားရေးနဲ့ပတ်သက်တဲ့ terms တွေเนาะစီးပွားရေးနဲ့ပတ်သက်တဲ့အသုံးအနှုန်းတွေအခေါ်အဝေါ်တွေ idea တွေเนาะစီးပွားရေးလုပ်ငန်းရှင်တွေရဲ့အကြဉာဉ်တွေအတွေးအခေါ်တွေကျွန်တော်တို့ကအဲ့ဒီဟာတွေနဲ့နေမယ်ဆိုလို့ရှိရင်ကိုကစီးပွားရေးလုပ်ငန်းစလုပ်တဲ့အချိန်မှာဒါတွေငါကြားဦးတာပဲเนาะဒါတွေငါတို့သိနေတာပဲဆိုပြီးတော့မှကျွန်တော်တို့ကဒီစိတ်ထဲမှာပေါ့ဒီကျွန်တော်တို့ရဲ့ unconscious mind ပေါ့မသိစိတ်ထဲမှာကျွန်တော်တို့ရောက်နေလောက်ရတာအရန်ကောင်းတယ်။နောက်ဒါကြောင့်မလို့ဒီ live ကိုကြည့်နေတဲ့ဒီလူငယ်တွေမိတ်ဆွေတွေထဲမှာစီးပွားရေးလုပ်ငန်းရှင်တွေမပါလဲကျွန်တော်တို့စစ်ဆက်ကြည့်ပါ business နဲ့ပတ်သက်တဲ့အကြောင်းအရာတွေနားထောင်ပါ။ကျွန်တော်တို့ဆိုလို့ရှိရင်ဒါကျွန်တော်ခဏခဏပြောပါရစေ။ကျွန်တော်တို့ငယ်ငယ်တုန်းကကျွန်တော်တို့စီးပွားရေးလုပ်ငန်းလေးတွေစလုပ်တုန်းကဆိုရင်ကျွန်တော်တို့ဘယ်သူစီသွားနားထောင်မှမသိဘူး။ဘယ်သူနဲ့ဆွေးနွေးရမှန်းလည်းမသိဘူး။အဲဒါကြောင့်မို့ကျွန်တော်တို့ဆုံးရှုံးမှုတွေရမ်းများခဲ့တဲ့ fake business တွေအများကြီးပဲနော်။ဒါကြောင့်မလို့ကျွန်တော်တို့လုပ်ပေးပါနော်။ဆိုတော့ဒီ live ကိုကျွန်တော်တို့ပြောင်းကြည့်ကြပါ okay ဒီမှာဆိုလို့ရှိရင်ကျွန်တော်အများကြီးတွေ့ရနော်တချို့တွေထိုင်ရကျွန်တော်တယောက်ချင်းကိုမခေါ်နိုင်နာမည်လေးမခေါ်နိုင်ကျွန်တော်ခွင့်လုပ်ပေးပါဗျာနော်ဆိုတော့ကျွန်တော်ဒီမှာအများကြီးပဲကျွန်တော်တွေ့ပါတယ်ရွှေမင်းသမီးဆရာရဲ့မာကန်တိတ်ပိတ်တူပါရှင်နေကျေးဇူးများတင်ပါတယ်ဆရာရဲ့ channel ကိုအများနာကိုဆိုင်လေးကပြောထားတယ်အများနာနောက်ထောင်ရပါခင်ဗျာကျေးဇူးပါဗျာဟုတ်ဒီမှာဆိုလို့ရှိရင်နော်အောင်ပြည့်ကျော်နေငပိပုံစံငါ၆ကဖြည့်ပြီး okay အမ okay ဟုတ်ပါပြီနော်ကျွန်တော်တို့ဒီမှာနာမည်လေးတွေကျွန်တော်ခေါ်ရလိမ့်မယ်ကိုလာမျိုးထိုင်နေကြည့်နေတယ်နော်အဲ့တော့မမေမြတ်မေတ္တလွင်မင်္ဂလာပါဗျာနော်မင်္ဂလာပါဆရာနေအောင်စလုံးနဲ့မင်္ဂလာပါဗျာဆိုတော့ဗမောကနေကြည်နေတဲ့တော့လုပ်ငန်းရှင်တွေရှိတယ်သူ900လောက်ကျွန်တော်တို့ရောက်နေပြီ
เนาะအဲ့တော့ကျွန်တော်ဒီညမှာကျွန်တော်တို့ဘာလေးလဲကျွန်တော်တို့ပြောသွားမလဲဆိုတော့ခဏနေမှာဒီနောက်ပိုင်းမှာဆက်ဗစ်တာကကျွန်တော်တို့လာမဲ့28ရက်နေ့29ရက်နေ့မှာဖွင့်မဲ့ဒီစီးပွားရေးလုပ်ငန်းရှင်တွေအတွက် business check up ဆိုတဲ့သင်တန်းလေးကိုလည်းကျွန်တော်တို့ဒီမှာဒီ live ထဲမှာကျွန်တော်တို့ဘာလုပ်ပေးသွားမလဲเนาะအဲ့တော့ကျွန်တော်တို့ပြောပြပေးမယ်အဲ့တော့ကိုက2ရက်လောက်အချိန်ပေးပြီးတော့မှကိုယ့်ရဲ့လုပ်ငန်းထဲမှာကိုဘာတွေပြုပြင်ပြောင်းလဲဖို့လိုတယ်လဲဘယ်နေရာတွေကိုကဟလာပြုပြင်ရမလဲဆိုတဲ့ business check up လုပ်နိုင်မဲ့ business check up သင်တန်းကိုကျွန်တော်တို့ဒီမကြဒီခဏလေးမှာကျွန်တော်တို့ကြော်ညာပေးမယ်အဲ့တော့အဲ့ဒီသင်တန်းကိုလည်းကျွန်တော်တို့တက်စီခြင်းနဲ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီနေ့ကတော့ကျွန်တော်ပြောပါသေးတယ်เนาะကျွန်တော်တို့ဒီသင်တန်းဈေးဟလာသင်တန်းဈေးဟိုနည်းနည်းလေးနဲ့သင်တန်းတွေကျွန်တော်ဖွင့်ပေးတယ်ဘာကြောင့်လဲဆိုတော့ဒီချလေးတစ်ကောင်ကြောင့်မလို့အိမ်ကြီးတစ်လုံးမပျက်စီးစေခြင်းနဲ့ဆန္ဒပေါ့เนาะအဲ့တော့တစ်ခုကလေးမလုံမိတာနဲ့ကိုယ့်ရဲ့စီးပွားရေးလုပ်ငန်းကြီးထိခိုက်တာမျိုးကိုကျွန်တော်မဖြစ်စေချင်တဲ့အတွက်ကျွန်တော်တို့သင်တန်းတွေဖွင့်နေတာပါ။โอเคအဲ့တော့ကျွန်တော်တို့စအောင်900လေးကြော်ပြီးအဲ့ကျွန်တော်တို့73မိနစ်လေးကြော်သွားပြီဆိုတော့ကျွန်တော်တို့စအောင်ပါ။အဲ့တော့ကျွန်တော်တို့ဒီနေ့အတွက်စီစဉ်ထားတဲ့ခေါင်းစဉ်လေးကတော့2024မှာစီးပွားရေးလုပ်ငန်းရှင်တွေဘာတွေကျွန်တော်တို့ကြိုတင်ပြင်ဆင်ထားရမလဲ။ဘာမှမဟုတ်စီးပွားရေးလုပ်ငန်းစတော့မယ့်သူတွေအနေနဲ့ကျွန်တော်တို့ဘာတွေကိုကြိုတင်ပြီးတော့မှစဉ်းစားထားသင့်တယ်လဲဆိုတော့ကောင်းစင်နဲ့ကျွန်တော်တို့တွားပါမယ်အဲ့တော့အဓိကတော့ကျွန်တော်တို့ဒီနေ့ topic ကတော့စီးပွားရေးနဲ့ပတ်သက်တာပေါ့နော်စီးပွားရေးနဲ့ပတ်သက်တာကျွန်တော်တို့တွားမယ်ဟိုတခုရှိတာကတော့ကျွန်တော်ရဲ့ဒီလူငယ်တွေမိတ်ဆွေတွေကကျွန်တော်နဲ့ဆရာဗီတာရဲ့ရုပ်ကိုမြင်လိုက်ပြီးအတန်ကိုကြားလိုက်ပြီးဆိုကြတဲ့က motivation နဲ့တက်နေကြတယ်နော်အဲ့တော့ငါစီးပွားရေးလုပ်ငန်းရှင်ဖြစ်အောင်တစ်ချိန်မှာကြိုးစားမယ်ဆိုတော့ဟို motivation နဲ့ကျွန်တော်တက်နေပြီဆိုတော့ကျွန်တော်သိပါတယ်အဲ့တော့ကျွန်တော်တို့တွားပါမယ်နော်အဲ့တော့ဆရာဗီတာကျွန်တော်ဒီနေ့ညဘာကြောင်းလေးတွေကျွန်တော်တို့ဆွေးနွေးကြမလဲနော်ကျွန်တော်တို့ဟိုဒီကျွန်တော်တို့ဒီလုပ်ငန်းရှင်တွေကျွန်တော်တို့ဘာ value လေးတွေကျွန်တော်တို့ပေးလို့ရမလဲโอเคပါဆရာညာဟုတ်ကျွန်တော်အဓိကပါတော့ကျွန်တော်ဒီ solution လဲကျွန်တော်ဒီ unlock your future မှာ solution လဲကျွန်တော်ဒီရဲ့ဘိုင်းနေအဓိကဆရာညာတို့ကျွန်တော်တို့ဆရာမမဝေတော့ဒီကျွန်တော်တို့ team နေတော့အဓိကလုပ်ဖြစ်တာပေါ့ဒီ2024 plan ပေါ့အခုချိန်မှာတော့ကျွန်တော်တို့နေ့တစ်နေ့ကုန်ပြီဆိုလို့ရှိရင်နောက်တစ်နေ့အတွက် plan ကျွန်တော်တို့ကတော့ဒီ unlock your future တော့ကျွန်တော်တို့ကဒီ Google Run လဲကျွန်တော် run နေဒီ business ကကျွန်တော်တို့တွေကဟိုသူများတွေကိုလည်းကျွန်တော်တို့ business consulting တွေလုပ်ပေးနေတယ် planning လုပ်ပေးနေ training တွေပေးနေတယ် need to ပဲကိုယ့်ရဲ့စီးပွားရေးကိုလည်းကျွန်တော်တို့က plan စနစ်တကျသွားနေအချိန်မှာကျွန်တော်တို့ November လောက်ခရီးရကျွန်တော်တို့2024အတွက် plan တွေစတင်စားခဲ့တယ်ဒီ account တွေစောက်ဖို့ခဲ့တယ်ဒီဇင်ဘာမှာဆိုအခုကျွန်တော်တို့စနစ်တကျဒီ budget တွေဆွဲတယ်သွားတယ်ပေါ့နော်အဲ့သွားနေနေကျွန်တော်တို့ဒီအဓိကဒီနေ့ live view မှာတော့ကျွန်တော်တို့ဒီကျွန်တော်ဒီလုပ်ငန်းရှင်တွေကိုဒီညွှန်ပြခြင်းတဲ့အကြောင်းအရာကကျွန်တော်တို့သွားနေတယ်လို့မျိုးပဲကျွန်တော်ဆိုလို့ရှိရင်ပြင်ဆင်ပြီးသွားတယ်ပေါ့ဒီ Unlock Your Future 2024ဆိုကျွန်တော်တို့အများကြီးပြင်ဆင်ပြီးသွားနေတယ်ပြင်ဆင်တာလည်းဘာတွေပြင်ဆင်လဲဆိုတော့ကျွန်တော်တို့ပြောပြပြပါမယ်ဒီ live stream မှာပြီးရင်ကျွန်တော်လုပ်ငန်းရှင်တွေလည်းဘ ഹു ဒုတရရစီခြင်းနဲ့ပြီးလို့ရှိရင်ဘာတွေ live လို့ရမလဲဆိုတော့လည်းဒီရက်တစ်ထိုင်နဲ့စဉ်းစားသွားကြည့်နေတာပါဆရာညာအားလေးအဓိကပေါ့နော်ကျွန်တော်ဒီမှာပြင်ဆင်တဲ့အပိုင်းလေးလည်းတို့ညဝေပေးနေတာပါဆရာညာဟုတ်ဟုတ်โอเคเนาะကျွန်တော်အရင်ကောင်းပါတယ်အဲကျွန်တော်တို့အကြောင်းလည်းကျွန်တော်ပြောရမှာပေါ့နော်ကျွန်တော်တို့အကြောင်းလည်းကျွန်တော်ပြောရမယ်ဟာဒါဆရာပြတဲ့တောင်ကျွန်တော်တို့ဒီနေ့ကပြောပြသေးတယ်เนาะကျွန်တော်တို့ဒီကျွန်တော်တို့အခုသွားနေတဲ့ပုံစံကပေါ့เนาะကျွန်တော်တို့ဒီ unlock future သွားနေတဲ့ပုံစံကကျွန်တော်တို့ကအရင်ကျွန်တော်တို့ကလုပ်ကြည့်တာเนาะအဲ့တော့ကျွန်တော်တို့ကအရင်လုပ်ကြည့်တယ်ကျွန်တော်တို့ company မှာအရင်ဆုံးဟလာ account တွေပေါ်ကြည့်တယ်တကယ်အာဖြစ်လာတဲ့အရာတွေတကယ်လက်တွေ့ကျတဲ့အရာတွေကိုကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ဒီပြန်ပြီးတော့မှညှောက်ဝေတာပေါ့เนาะအဲ့တော့တချို့တွေကျွန်တော်တို့ပြောတယ်ဟာဆရာညာတို့ကသင်တန်းတွေပေးတာလားကျွန်တော်တို့ကသင်တန်းရောင်းတာမဟုတ်ဘူးသင်တန်းပေးတာမဟုတ်ဘူးကျွန်တော်တို့က landing community လို့ခေါ်တဲ့ဆိုတော့လေ့လာမှုလုပ်တဲ့အတိုင်းအဝိုင်းလေးတခုကျွန်တော်တို့ကဟိုဒါတိစောက်နေတာပေါ့နော်ကျွန်တော်တို့ရဲ့ category က landing community ကိုကျွန်တော်တို့ကတိစောက်နေတာအဲ့တော့သင်တန်းလာတက်ပါလားသင်တန်းကိုကျွန်တော်တို့ကလာတက်သင်တန်းထဲမှာနော်ဓာတ်တွေယူသွားဆိုပြီးတော့မှအဲ့လိုပြောတာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကအတူတူလေ့လာကြတာပေါ့နော်အဲ့တော့ကျွန်တော်တို့အခုဆိုလို့ရှိရင်လူ6လောက်ရောက်တယ်နော်ကျေးဇူးများတင်ပါတယ်အဲ့တော့ like လုပ်ပေးပါဦး share လုပ်ပေးပါဦးနော်လုပ်ငန်းရှင်တွေဆိုလို့ရှိရင်ကျွန်တော်တို့အချင်းချင်းကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ဒီ live ပြီးသွားပြီဆိုလို့ရှိရင်အချင်းချင်းလည်းကျွန်တော်တိုင်ပင်လို့ရတယ်ဆွေးနွေးလို့ရတယ်အဲ့ဒါဟုတ်ပြီအဲ့တော့ကျွန်တော်တို့ unlock your future ဒီခုနပြောသလိုပဲကျွန်တော်တို့ကဒီကိုကိုယ်တိုင်ကျွန်တော်တို့လုပ်ကြည့်တယ်လုပ်ကြည့်ပြီးတော့မှတကယ်အလုပ်ဖြစ်တဲ့အရာတွေကိုကျွန်တော်တို့ပြန်ပြီးတော့မှပြန်လည်မျှဝေတာအားပါတော့ကျွန်တော်တို့ marketing သင်တန်းပေးတယ်เนาะအဲ့တော့ marketing သင်တန်းကျွန်တော်တို့သုံးတဲ့အဲ့ marketing tools တွေ strategies တွေကိုကျွန်တော်တို့ကပြန်မျှဝေတာ textbook marketing မဟုတ်စာအုပ်တန်းတွေဖတ်လာပြီးတော့မှကျွန်တော်တို့မျှဝေတာမဟုတ်မှ sales အဲ့တော့ sales ဆိုလို့ရှိရင်ကျွန်တော်တို့က sales နဲ့ပတ်သက်ပြီးတော့မှလာစာအုပ်ဖတ်ပြီးတော့မှစေးစာအုပ်ဖတ်ပြီးလာတဲ့တော့မဟုတ်ဘူး။ကျွန်တော်တို့ဆိုရင်လာစဉ်တလားတလားဒါဆရာဗီတာတို့လည်းဥစည်းပြီးတော့လုပ်နေတဲ့ထဲမှာပါတယ်။ကျွန်တော်တို့လာစဉ်တလားတလားကိုចောင်းသားပေါင်းကကျွန်တော်တို့ထောင်ကနန်းလောက်ရှိတယ်။ထောင်ကနန်းသွားတယ်ဆို။ထောင်ကနန်းသွားမှာပဲ။အဲ့တော့ဒါတောင်မှကျွန်တော်တို့က free seminar တွေပါလို့ဆိုလို့ရှိရင်တစ်ခါလုပ်ရင်400 500တစ်ခါလေ600အဲ့တော့ free seminar တွေဆိုလို့ရှိရင်လည်းဒါတလားတလားကိုကျွန်တော်အများကြီးပဲပေါ့နော်။ဆိုတော့ကျွန်တော်ထင်တယ်ထောင်ကနန်း
3-4 လောက်တော့သွားမှာပေါ့ပြောချင်တာကဘာလဲဆိုဆေးဆိုလို့ရှိရင်ကျွန်တော်တို့အယောင်ပိုင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကိုယ်တိုင်တကယ်လုပ်ကြည့်တယ်တကယ်လက်တွေ့ကျတဲ့ sales strategy တွေကျွန်တော်တို့ချပြတယ်နော်ဆိုတော့ခုနဆရာပီတာပြောသလိုပဲကျွန်တော်တို့ဆိုလို့ရှိရင်2024အတွက်ကျွန်တော်တို့ဟိုအများကြီးကျွန်တော်တို့ပြင်ဆင်ထားတယ်အခုပြင်ဆင်နေရတယ်ပေါ့နော်ပြင်ဆင်နေရတယ်ဘာကြောင့်လဲဆိုတော့နော်ကျွန်တော်တို့ကဒါလုပ်ငန်းရှင်တွေအားလုံးသိတယ်ကျွန်တော်တို့စီးပွားရေးလုပ်ငန်းတစ်ခုလုပ်ပြီဆိုလို့ရှိရင်ကျွန်တော်တို့မှာ3ခု site ထုတ်ရတယ်ပေါ့နော်နံပါတ်1ကျွန်တော်တို့အချိန်တွေ site ထုတ်ရတယ်နံပါတ်1နော်နံပါတ်2ဒီကျွန်တော်တို့ဘာလို့လဲဆိုတော့ငွေတွေကျွန်တော်တို့ site ထုတ်ရတယ်နံပါတ်3ကျွန်တော်တို့ရဲ့ imagination လို့ခေါ်တဲ့စိတ်ကူးစိတ်တန်းတွေကျွန်တော်တို့ site ပြီးတော့မှထုတ်ရတယ်နောက်တစ်ခုကထပ်တိုးရမယ်ဆိုလို့ရှိရင် energy လို့ခေါ်တဲ့ကျွန်တော်တို့ရဲ့စွမ်းအင်တွေကိုကျွန်တော်တို့က site ထုတ်ပြီးတော့မှအသုံးပြုရတာအဲ့တော့အဲ့ဒီအကြောင်းအရာတွေအသုံးပြုပြီးတော့မှကျွန်တော်တို့လုပ်ငန်းက fail ဖြစ်သွားတယ်ကျွန်တော်တို့လုပ်ငန်းကအမြတ်ငွေမရဘူးဟဲ့ဆိုလို့ရှိရင်ဒါဒီကျွန်တော်တို့ကပြောရင်ဆုံးရှုံးမှုပေါ့ဒါကြောင့်မို့လို့ကျွန်တော်တို့ကဟိုအရင်ဆုံးဟိုကျွန်တော်ကြိုတင်ပြီးတော့မှကျွန်တော်တို့ပြင်ဆင်ရတယ်နော်အဲ့တော့တစ်နှစ်လုံးမှရှိရဖြစ်ခဲ့တဲ့အမှားတွေတစ်နှစ်လုံးမှကျွန်တော်တို့ကြုံတွေ့ခဲ့ရတာတွေတစ်နှစ်လုံးမှဖြစ်ခဲ့တဲ့အရာတွေကိုကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ဒါ recap ပြန်လုပ်တယ် reflect ပြန်လုပ်တယ်လို့ပြောလို့ရတာပေါ့နော်ပြန်လဲသုံးသပ်ပြီးတော့မှ2024မှာဘာတွေလုပ်ကြမလဲဆိုတော့ကျွန်တော်တို့အခုဒါပြောရမယ်ဆိုရင်အကြီးအကျယ်ကျွန်တော်တို့ပြင်ဆင်နေတယ်အဲ့တော့ဒီမှာရှိတဲ့ကျွန်တော်ရဲ့လုပ်ငန်းရှင်တွေရောမိတ်ဆွေတွေရောကျွန်တော်ကတော့2024အတွက်ဟိုပြင်ဆင်စေချင်တယ်เนาะပြင်ဆင်စေချင်တယ်ပြင်ဆင်စေချင်လို့လဲကျွန်တော်တို့ဘာလုပ်လဲဆိုတော့ live တွေ talk show လွှင့်ပြီးတော့မှကျွန်တော်တို့ပြောနေတာပေါ့เนาะဆိုတော့ကိုပြင်ဆင်မထားလို့ဒါတို့เนี่ย servitor ပြောတယ်ကျွန်တော်တို့ဒီကုတ်လေးတောင်သွားတတိရတယ်ပေါ့เนาะအဲ့တော့ဟို an area with plan ကเนาะအဲ့တော့ plan ရှိပြီးတော့မှယူကြောင်ကြောင်လူတယောက်က plan မရှိတဲ့ကျွန်တော်ဉာဏ်ကြီးရှင်ကိုတောင်မှကြော်တက်သွားလို့ရတယ်ဆိုတာမျိုးကိုကျွန်တော်တို့ကဒါအဲ့တော့ကျွန်တော် plan นี่ကိုချမယ်ပေါ့နော်ဒါကျွန်တော်ခဏခဏပြောတဲ့စကားလေးရှိပါလေကျွန်တော်ဒါဆိုရိုးရရပါပဲဟောဒီခေတ်ကြီးကကျွန်တော်တို့ကခွန်အားကြီးတာငယ်တာမဟုတ်ပဲနဲ့เนาะဘသူမြန်တယ်လဲဘသူစနစ်တကျလုံးနိုင်တယ်လဲဆိုတာပေါ်မှာမူတည်ပြီးတော့မှတိုးတက်ကြီးထွားမှုတွေကျွန်တော်တို့တောင်ဖြစ်သွားတာပေါ့နော်အဲ့တော့ဆရာပီတာကိုကျွန်တော်တို့ဒီညပြောမယ့်ထဲကကျွန်တော်တို့ဗာလေးမြန်ပြောเนาะโอเคပါဆရာတင်ရဟုတ်ကဲ့ပါဗျာကျွန်တော်တို့ဗောနော်ဒီ unlock your future မှာဒီအဓိကတော့ကျွန်တော်တို့မျှဝေသွားပြီးမှာတော့ကျွန်တော် unlock your future မှာလုပ်နေတဲ့အပိုင်းလေးတွေကိုလည်းဘာတွေပြင်ဆင်နေပြီလဲဗောနော်တေချာတဲ့ကျွန်တော် unlock your future ဆိုကျွန်တော်တို့ဒီ2022 23မှာလည်းကျွန်တော် business growth တွေကိုလုပ်ခဲ့တယ်နောက်လျှောက်လည်းလုပ်တယ်24မှာလည်းကျွန်တော်တို့ဒီအများကြီး business growth ချက်လုပ်ဖို့ရှိတယ်အဲ့မှာကျွန်တော်တို့သွားနေတဲ့အကြောင်းလေးတွေအဓိကမျှဝေစေချင်တာဗောကျွန်တော်တို့ဒီ team နေနဲ့ကျွန်တော်တို့ဇွဲလာတယ်ကျွန်တော်တို့ဒီ team နဲ့2023ကျွန်တော်တို့ reflect လုပ်တဲ့ဆန်ညာရောဆန်မမဝေရောပါကျွန်တော်တို့ team members တယောက်ချင်းစီပေါ့ကျွန်တော်ဒီ unlock your future မှာပါတယ် team members တယောက်ချင်းစီနဲ့ကျွန်တော်တို့2023ပေါ်မှာကျွန်တော်တို့ reflection ပေါ့ပြန်လုပ်တယ်အဲကျွန်တော်ဒီ live လေးကိုကြည့်နေစီးပွားရေးလုပ်ငန်းရှင်တွေကိုလည်းကျွန်တော်ဘာလုပ်စေချင်လဲဆိုရင်ကို team members နဲ့တစ်နှစ်တာကို reflect တယ်လုပ်စေချင်တယ်ပေါ့နော်2023မှာကိုဘာတွေကောင်းခဲ့လဲဘာတွေအဆင်ပြေခဲ့လဲဘယ်အရာတွေခက်ခဲခဲ့လဲဆိုတာကိုပြန်ပြီးတော့ကျွန်တော်ပြန်ပြီးတော့လုပ်စေချင်တယ်ပေါ့နော်ကျွန်တော်တို့ကတော့အကောင်းဆုံးမေးဖို့ပေါ့နော်ဒီ live မှာကြီးတဲ့လူတွေကျွန်တော်ပြောချင်တာတော့ကျွန်တော် team members တွေလည်းမေးတယ်ကျွန်တော်တို့ဒီလက်ရှိဆိုတဲ့ဒီ Hello your future ni service ပေးနေတဲ့ business coaching client တွေကိုလည်းကျွန်တော်တို့အများဆုံးမေးတဲ့ဒီအချိန်မှာအများဆုံးမေးတဲ့မေးခွန်းလေးတစ်ခုရှိပါတယ်အဲ့ဒါကတော့ဒီ live ကိုကြည့်နေစီးပွားရေးလုပ်ငန်းရှင်တွေအားလုံးအဲ့မေးခွန်းလေးကိုဖြေရှိပါအကယ်၍ဒါကိုကလုပ်ငန်းရှင်တစ်ယောက်အနေနဲ့2023ကိုနောင်တစ်ချိန်ပြန်ဖြတ်တန်းခွင့်ရမယ်ဆိုရင်ဘယ်အရာတွေပြင်ချင်တာလဲဒီမေးခွန်းကတော့ကျွန်တော်တို့အမြဲတမ်းမေးတယ်တကယ်ကိုလုပ်ငန်းရှင်တွေအတွက်လည်းတကယ်ကိုကျွန်တော်တို့ unlock your future ကိုလည်းကျွန်တော်တို့ team အနေနဲ့ကျွန်တော်တို့ဆရာညာတို့ဒီဆရာမမတို့ကျွန်တော်တို့ team အနေနဲ့2023ကိုနောက်တစ်ခေါက်ဖြတ်တန်းခွင့်ရမယ်ဆိုရင်ကျွန်တော်တို့ပြင်ချင်တဲ့အရာတွေအများကြီးပဲကျွန်တော်2023မှာအမားတွေအများကြီးရှိခဲ့တယ် failure တွေရှိခဲ့တယ်ဒါပေမဲ့ကျွန်တော်တို့တော့ failure လို့မယူဘူး feedback တွေသွားတယ်ပေါ့နော်ဒါကကျွန်တော်တို့တကယ်ဆရာညာကိုလည်းကျွန်တော်တို့အကုန်လုံးပြောထားပြီးသား there is no failure only feedback ပေါ့ကျွန်တော်တို့ October ထဲမှာကျွန်တော် fail ဖြစ်ခဲ့တဲ့အရာတွေရှိတယ် fail ဖြစ်တယ်ဆိုတော့ဟိုလိုစိုးစိုးဝါ fail ဖြစ်သွားမှာမဟုတ်ဘူးပေါ့ကျွန်တော်လိုချင်တဲ့ target ကိုပုံမှန်ဆိုကျွန်တော်ဒီ unlock your future မှာကျွန်တော်ချတဲ့ target ကို achievement ကအမြဲတမ်း100%ကအမြဲတမ်းကို100% achieve ဖြစ်တယ်ပေါ့အောက်တိုဘာမှာကျွန်တော်တချို့ဟာလေးကျွန်တော်တို့ဒါကျွန်တော်ပြောတာလေကျွန်တော်တို့ဆရာညာတို့ကဒီ business coaching တွေလုပ်တယ် business နဲ့ပတ်သက်ပြီးသင်နေပြီးတော့မှကျွန်တော်တို့ကလုံးဝ never fail မဟုတ်ဘူးကျွန်တော်လည်း failure တွေရှိတယ်ကျွန်တော်မှလည်းအမားတွေရှိတယ်အဲ့အမားတွေကြောင့်သင်ငန်းစာယူတယ်သင်ငန်းစာယူပြီးကျွန်တော်တို့ပြန်ပြီးတော့ပြန်ပြင်တယ်သင်ငန်းစာယူတယ်ပြန်ပြင်တယ်ကျွန်တော်ဒီတိုင်းမျိုးပေါ့အမြဲတမ်းကျွန်တော်တို့အမြဲတမ်းပြောတယ်ကျွန်တော် team members တွေအမြဲတမ်းပြောတဲ့စကားတစ်ခုကတော့ဘာအမားမှမရှိဘာပြဿနာမှမရှိတော့ကျွန်တော်လုပ်ငန်းကြီးကရက်သွားပြီလားဘာအမားမှလည်းမရှိတော့ဘာပြဿနာမှလည်းမရှိတော့ဆိုတော့ကျွန်တော်လုပ်ငန်းကြီးရက်သွားပြီပေါ့နော်ရက်ပြီဆိုတော့အဲ့လိုမျိုးကြီးလုံးဝပြီးပြက်ပြီးရက်သွားတာမဟုတ်ဘူး grow ရက်သွားပြီပေါ့နော်ကျွန်တော်ဒီစိန်ခေါ်မှုတွေ challenge တွေတော့ရှိနေဦးမှာပဲဆိုတော့ကျွန်တော်တော့ခုနပြောတဲ့မေးခွန်းလေးကိုကျွန်တော်လုပ်ငန်းရှင်အားလုံးကိုကြည်ကြည့်စေချင်ပါတယ်ကို team member တွေလည်းအတူတူကြည်ကြည့်ပါ2023ကိုဒါနောက်တစ်ချိန်ပြန်ဖြတ်တန်းခွင့်ရမယ်ဆိုလို့ရှင်
ဘယ်အချက်တွေပြင်နေတာလဲအဲ့ထွက်လာပါလိမ့်မယ်အဲ့အချက်တွေကကျွန်တော်တကယ်2024မှာဦးစားပေးပြီးပြင်ရမယ့်အချက်တွေဘာကြောင့်လဲဆိုကျွန်တော်တို့ကြံကြံဆိုလို့ရှိရင်လည်းဒီ coaching တွေတောက်လျှောက်တင်လာတယ် coaching တွေတင်လာတယ်အခုဆိုကျွန်တော် batch 18လောက်တော့ရောက်လာပြီပေါ့နော်တကယ်ကို coach တွေလည်းမွေးထုတ်ပြီးသွားပြီအဲ့ဒီမှာမှကျွန်တော်တို့ဒီဒါတော့ကျွန်တော်တကယ်ကို powerful ဖြစ်တဲ့ coaching question တွေတခုပေါ့တကယ်ကိုကျွန်တော်တို့ဘယ်လိုမှကျွန်တော်တို့ဘာလို့ပါဘာလို့ပါပြောနေရဆက်ကိုယ့်ကို reflect လုပ်ပြီးတည်သွားတာဒီပိုကောင်းတယ်ပေါ့နော်ဒါတွေကျွန်တော်ဆိုလို့ရှိရင်လည်းအတူတူပဲကျွန်တော် reflect လုပ်ပြီးတည်လာလေးကိုကျွန်တော်တို့ပြန်ပြီးပြင်တယ်ဒီပါပေါ့ကျွန်တော်တို့ဒီကျွန်တော်နည်းနည်းလေးရှင်းပြလိုက်မယ်ဆန်ကျွန်တော်တို့ဒီ unlock your future မှာဘာလေးလုပ်လဲဆိုတာဒီ unlock your future မှာဆိုကျွန်တော်တို့ဘာစလုပ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီပြန်ပြီးတော့ပထမဆုံးခုနဆန်ညာပြောတော့ပေါ့ကျွန်တော်တို့ဒီ site ထုတ်ရတဲ့ဟာတွေအများကြီးရှိတယ်ကျွန်တော်တို့ဒီ business နဲ့ပတ်သက်ပြီးလုပ်ရတဲ့အပိုင်းတွေပေါ့အဲ့ဒီအပိုင်းတွေမှာကျွန်တော်တို့ဆိုလို့ရှိရင်အခုဆိုရင်ဒါပထမဆုံးစလုပ်တာပေါ့ခိုင်နေဆန်ညာလည်းအသေးစိတ်ရှင်းပြပါလိမ့်မယ်ကျွန်တော်နည်းနည်းလေးပြောပြတာကကျွန်တော်တို့ဆိုဘာစလုပ်လိုက်ဆို2024အတွက် business development business development ကျွန်တော်တို့2022 23မှာအများကြီးဆေးပဲဖြစ်လာ2023တော့ကျွန်တော်တော်တော်ကြီးကို foundation လေးကအခိုင်သွားပြီ team လည်းလုံးဝတို့ဘောနော perfect လို့ကိုပြောလို့ရရပေါ့100%မဟုတ်ဆိုတော့ကျွန်တော် perfect team တစ်ခုကျွန်တော်ရနိုင်ပြီအဲ့ team နဲ့သွားမယ်ဆိုတော့2024ဒီကျွန်တော်တို့က grow ကိုသွားမယ် skill ကိုသွားမယ် niche ဆိုတော့ကျွန်တော်တို့အများကြီးပေါ့ plan ထားနေရှိတယ်အဲ့အချိန်မှာကျွန်တော်တို့တွေဘာဖြစ်လာလဲဆိုရင်ကျွန်တော်တို့ဒီ resource နဲ့ပတ်သက်တဲ့အပိုင်းတွေကိုကျွန်တော်တို့တွေစပြီးတော့ကျွန်တော်တို့ manage လုပ်ရတယ်ပေါ့နော်ဒါကျွန်တော်တို့ခိုင်တော်ဆန်ညာကျွန်တော်တို့ပြောပြမှာ business မှာတုံးနေရတကယ် resource တွေအကြောင်းရှိရပါတော့ဆန်ကျင်အဲ့ကျွန်တော်တခါတည်းဒီကျွန်တော် live ကြည့်နေတဲ့မိတ်ဆွေတို့အောင် business တွေတည်အောင်ပြောပြပေးပါလားဆန်ကျင် resources တွေပေါ့နော် business မှာတကယ်တုံးရ resource ဟုတ်ကဲ့ပါအခုဆက်ဗီတာပြောရလေကျွန်တော်တို့ဟိုအရန်ကောင်းပါတယ်နော်အဲ့တော့ကျွန်တော်တို့2023ကိုဆိုကျွန်တော်တို့ဒီပြန်လဲဖြတ်တန်းခွင့်ရမယ်ဆိုရင်ကျွန်တော်တို့ဘာတွေဟိုပြင်ညင်တယ်လဲပေါ့ကိုယ့်ရဲ့လုပ်ငန်းမှာပေါ့နော်ကိုယ့်ရဲ့လုပ်ငန်းမှာဘာတွေပြင်ညင်တယ်လဲဘာတွေကိုကျွန်တော်တို့ပိုကောင်းအောင်လုပ်နိုင်မလဲဆိုတော့မိကုံးလေးကျွန်တော်တို့အရန်ကောင်းတယ်အဲ့တော့ဟိုကျွန်တော်တို့ဆိုလို့ရှိရင်လည်းဒီဟာကို reflect ပြန်လုပ်ရတယ်တစ်နှစ်လုံးမှာကျွန်တော်တို့လုပ်ခဲ့တဲ့ဥပမာ marketing strategy တွေမှန်ခဲ့သလားပေါ့နော်အဲ့တော့ marketing strategy တွေမှန်ခဲ့သလားနောက်ကျွန်တော်တို့ရဲ့ sales strategy တွေမှန်ခဲ့သလားနော်အဲ့တော့ကျွန်တော်တို့ရဲ့ဒီလုပ်ခဲ့တဲ့အရာတွေအလုပ်ဖြစ်ခဲ့တဲ့အရာတွေလုပ်မဖြစ်ခဲ့တဲ့အရာတွေကိုကျွန်တော်တို့ကမလုပ်ရမှာလို့ဆိုပြန်သုံးသပ်အဲ့တော့ခုနဆက်ပေးတာပြောတယ်ကျွန်တော်ပြောတဲ့အချိန်မှာကျွန်တော်ဗာလေးသွားသတိရတယ်ဆိုတော့ကျွန်တော်ခုနပြောခဲ့တယ်လို့ပဲအဲ့တော့စီးပွားရေးလုပ်ငန်းတွေကျွန်တော်တို့လုပ်ပြီး business နော်အဲ့တော့ business ဆိုတာကျွန်တော်တို့ဒါခဏခဏပြောပါတယ် what is business စီးပွားရေးလုပ်ငန်းဆိုတာဘာလဲဆိုတော့တဲ့ကျွန်တော်တို့ရဲ့နော်ကျွန်တော်တို့ရဲ့ဒီ 5M လို့ခေါ်တာပေါ့နော် 5M နံပါတ်1ဒီကျွန်တော်တို့ money ပေါ့ငွေကြေးတွေပေါ့နော်ငွေကြေးတွေနံပါတ်2ဒီကျွန်တော်တို့ဘာလဲဆိုတော့ man နော်လူအင်အားတွေကျွန်တော်တို့သုံးရတယ်အဲ့တော့နံပါတ်3ကတော့ကျွန်တော်တို့ဘာလဲဆိုတော့ method တွေပေါ့နော်နီးစနစ်တွေကျွန်တော်တို့သုံးရတယ်နောက်တစ်ခုကတော့ကျွန်တော်တို့ဘာလဲဆိုတော့ materials တွေပေါ့နော် materials တွေကျွန်တော်တို့သွားရတယ် materials ဆိုတော့ကျွန်တော်တို့အခုသုံးနေတဲ့ဟိုကျွန်တော်တို့အခု live လုပ်နေတဲ့ computer တွေရှိမယ် phone တွေရှိမယ်နော်ကျွန်တော်တို့ mic တွေရှိမယ် computer ဒါတွေဒီကျွန်တော်တို့လုပ်ငန်းမှာ materials တွေပေါ့နော်ဒါကျွန်တော်တို့ရှိမယ်ပြီးရင်ကျွန်တော်တို့ management system တွေကျွန်တော်တို့ရှိမယ်စီမံခန့်ခွဲတဲ့ system တွေကျွန်တော်တို့ရှိမယ်အဲ့ဒီ 5M လို့ခေါ်တဲ့ဒီ၅ခုကိုကျွန်တော်တို့က resource လို့ခေါ်တာပေါ့အရင်းအမြစ်တွေပေါ့နော်အဲ့ဒီအရင်းအမြစ်တွေကိုအသုံးချပြီးတော့မှကျွန်တော်တို့ကဘာလုပ်ကြတာလဲဆိုတော့ထုတ်ကုန်တွေဝန်ဆောင်မှုတွေထုတ်တာအဲ့တော့အဲ့ဒီထုတ်ကုန်တွေဝန်ဆောင်မှုတွေကဘယ်သူတွေရဲ့ပြဿနာကိုဖြေရှင်းပေးတာလဲဆိုတော့ကျွန်တော်တို့က customer တွေရဲ့ဒါမှမဟုတ် customer ဖြစ်ဖို့အလားအလာရှိတဲ့သူတွေရဲ့ပြဿနာကိုဖြေရှင်းပေးမဲ့ထုတ်ကုန်တွေဝန်ဆောင်မှုတွေထုတ်တာနော်အဲ့လိုလဲထုတ်လိုက်တယ်ထုတ်လိုက်တဲ့အချိန်မှာကျွန်တော်တို့ဘာဖြစ်လဲဆိုတော့ကျွန်တော်တို့က customer တွေကိုထုတ်ကုန်တွေထုတ်ပေးတယ် product service တွေထုတ်ပေးတယ်အဲ့မှာ customer တွေကဘာပြန်ပေးလဲဆိုတော့ကျွန်တော်တို့ money လို့ခေါ်တယ်ငွေတွေပြန်ပေးတယ်နံပါတ်1အသေးတွေပြန်ပေးတယ်နော်ကျွန်တော်ပြောအသေးတွေဆိုတာကဟာဆန်ညာတို့စီမှာတန်တန်းသွားတန်တန်းနေရမ်းကောင်းတာပဲနော်အာဆန်ညာအခုလိုမျိုးတန်တန်းဆန်ညာတို့ဆရာ filter တို့တန်တန်းနေပေးတာအရန်ဂျေဆုတင်ပါလေနောက်ထပ်လူတွေပါခေါ်လာတယ်ဟာဒီတန်တန်းကတက်မင်းဒီတန်တန်းတအားကောင်းတာမင်းတို့ဆိုတော့အဲ့ဒါအသေးတွေပေါ့နော်ကျွန်တော်ကပတ်စံတွေကျွန်တော်တို့ပေးတယ်အသေးလေးပေးတယ်အဲ့လိုပြန်ပေးတယ်ကျွန်တော်တို့ဘာရလဲဆိုတော့ငွေတွေအသေးတွေရတာဘာလို့ကျွန်တော်တို့ကဟို business လို့ခေါ်တယ်စီးပွားရေးတွေဒါကျွန်တော်တို့ခုမှရှိတဲ့လုပ်ငန်းရှင်တွေဒါအားလုံးတည်ပြီးသားပါเนาะအဲ့တော့ကိုယ့်ရဲ့ fire ကိုအသုံးချတယ်ထုတ်ကုန်တွေထုတ်တယ်အဲ့ဒီထုတ်ကုန်တွေဝန်ဆောင်မှုတွေက customer တွေရဲ့เนาะကျွန်တော်တို့ needs တွေ wants တွေလိုချင်တာတွေလိုအပ်တာတွေသူတို့ရဲ့ပြဿနာတွေကိုဖြေရှင်းပေးတာနဲ့ထုတ်ကုန်ဒါဒီကျွန်တော်တို့ဘာခေါ်လဲဆိုတော့ business ပဲเนาะအဲ့တော့ဒီလုပ်ငန်းဒီ live ကိုကြည့်နေတဲ့လုပ်ငန်းရှင်များအနေနဲ့လည်းကျွန်တော်စဉ်းစားပါကိုယ့်ရဲ့ထုတ်ကုန်တွေကိုယ့်ရဲ့ဝန်ဆောင်မှုတွေက customer တွေရဲ့ပြဿနာတွေကိုဖြေရှင်းပေးနိုင်တဲ့ထုတ်ကုန်တွေဟုတ်ရဲ့လားဝန်ဆောင်မှုတွေဟုတ်ရဲ့လားငါတို့များထုတ်လို့သာထုတ်လိုက်တာသူများရောင်းလို့သာရောင်းလိုက်တာဆိုတာမျိုးကျွန်တော်ဖြစ်နေပါဘူးဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရပြီအဲ့တော့
ဆိုတော့ခုနပြောတဲ့ဆရာဖီတာပြောတော့ resources ဆိုတာအဲ့ဒါတွေပဲเนาะနံပါတ်1ဒီကျွန်တော်တို့လူတွေเนาะကျွန်တော်တို့မှာ man power လူတွေလိုအပ်တယ်เนาะပြီးရင် money ငွေကြေးအုပ်ငွေကြေးတွေပေါ့เนาะငွေကြေးတွေကျွန်တော်တို့သုံးလိုက်ရတယ် money เนาะပြီးရင်ကျွန်တော်တို့ဘာလဲဆိုတော့ materials တွေเนาะ materials လို့ခေါ်တယ်ကျွန်တော်တို့ဒီထုတ်ကုန်တွေထုတ်ဖို့အတွက်ဒါတွေဟိုပြောရမယ်ဆိုလို့ရှိရင်ဒါဒီ materials တွေပေါ့အဲ့တော့ကျွန်တော်ဒီနေ့တော့ဒီ3ခုကိုကျွန်တော်တို့ဘလို့ manage လုပ်ကြမလဲ2024မှာเนาะအဲ့တော့ဒါလေးကျွန်တော်မြင်တယ်ပေါ့เนาะကျွန်တော်တို့စီမှာလည်းအခုလုံနေပြီเนาะလုံနေပြီပေါ့တော့ဟိုကျွန်တော်ဒါဒီဘလို့ခေါ်မလဲတခြားเจ้าကြောင့်ကျွန်တော်ပြောတာမဟုတ်ကျွန်တော်တို့အခုလောလောဆယ်မှာဒါလုပ်ငန်းရှင်အနေနဲ့တချို့ခက်ခဲတွေ့နေတဲ့နေရာတွေကျွန်တော်တို့ရှိလိမ့်မယ်เนาะအာဆန်ညာတို့ကတော့ပြောနေတာเนาะကျွန်တော်တို့ဒီမှာလုပ်ငန်းတွေကဘာဖြစ်တယ်ညာဖြစ်တယ်เนาะခက်ခဲတွေတွေ့တယ်เนาะစီတွေဝဲမရဘူးဈေးတွေတက်နေတယ်ဒါမျိုးတွေကျွန်တော်တို့ဟိုကြားနေရတာပေါ့နော်အဲ့ဒီအတွက်ကိုကျွန်တော်တို့ကဘာလို့စေချင်တာလဲဆိုတော့ပို့ပြီးတော့ဟို manage လုပ်စေချင်တာခိုးတော့ကဟလာကျွန်တော်တို့ကတထောင်သုံးခဲ့တဲ့နေရာမှာတထောင်သုံးတဲ့နေရာမှာဒီချိန်မှာကျွန်တော်တို့ငွေကြေးကို300သုံးလို့500သုံးလို့မရဘူးလား900သုံးလို့မရဘူးလားဆိုတော့ကျွန်တော်တို့ကစီမံခန့်ခွဲစေချင်တာเนาะဒါဒီကျွန်တော်တို့ခုနဆက်ဗီတာကျွန်တော်ပြောရလीပြန်ဆက်တာပါအဲ့တော့ဆက်ဗီတာကိုကျွန်တော်တို့ဒီဘလို့ကျွန်တော်တို့ manage လုပ်ကြမလဲပေါ့နော် resource လို့ခေါ်တဲ့အရင်အမြင့်တွေကိုကျွန်တော်ဘလို့စီမံခန့်ခွဲကြမလဲဒါလေးကျွန်တော်ဟွာလေးလုပ်ပြီးပါအောင်ဆွေးပြီးပါဦး好，好，好，谢谢先生。可能先生聊话的一样，可能大家就 five M method 不？那 five M method 搞了这个，对吧？嘛，咱们都的，话不？咱们都的 business management 的这，diploma 的尼嘛，这个，这个点点的嘛，来把给的不？那大家 five M method 的也咯，明年 theory 也咯，明年 man 也不？哎，我可能先生就 resources 不？那 resources 里面嘛，把多少钱来是咯？咱们都的家里都。ဒီကျွန်တော်တို့ဒီ daily life လေးအဓိက key point ပြောမယ်ဆိုတော့ဒီ resource management ကိုကျွန်တော်တို့ကအဓိက highlight လုပ်ချင်တာပေါ့နော်အဓိက highlight လုပ်ချင်တယ်ဆိုဥပမာဆိုကြပါဆိုကျွန်တော်တို့ဒီလက်ရှိကျွန်တော်ဒီကျွန်တော်တို့ဒီ unlock your future နေ service ပေးနေတဲ့ဒီ business consulting နေဒီ business coaching နေတဲ့မှာလဲဒီရဲ့ပိုင်းနေမှာကျွန်တော်တို့အများဆုံးရင်ဆိုင်နေရတာကဒီ resources နဲ့ပတ်သက်တဲ့အခက်ခဲပေါ့ resources နဲ့ပတ်သက်တဲ့အခက်ခဲတော့အများကြီး resources ဆိုကျွန်တော်တို့ဟောပြောရမှာမဟုတ်ပါဘူးဒါပေမဲ့ကိုယ်မှာပစ္စည်းမှာ supply မရတာတို့အကြာတာတို့ဒီဝေစီတက်တာတို့အများကြီးဖြစ်နိုင်တယ်ပေါ့နော်ဒီအပိုင်းတွေကိုကျွန်တော်တို့ကဘာလို့စီစဉ်လဲဆိုတော့နောက်ဒီနေ့ရှင်းပြသွားမှာနှစ်ပိုင်းပေါ့နော်ကျွန်တော် unlock your future မှာဘာတွေလုပ်နေလဲဆိုတော့ကျွန်တော် unlock your future မှာလည်းခုနပြောကောနော်ဒီဟာဟာရုပ်တရက်ကြည့်မယ်ဆိုတော့ဒီ live ကိုကြည့်နေရကျွန်တော်ဒီလုပ်ငန်းရှင်းတွေကြည့်မှာပေါ့အာဒီမှာဒီ live မှာဆရာတို့ကစတင်တယ်ဒီ resources တွေကထလို့ပဲဆရာတို့တင်တာဘာမှလို့ import လည်းမလုပ်အောင်ပစ္စည်းလည်းမရှိဘူးဒီခုန materials လည်းမပါဘူးဘာလဲမပါဘူးဒါပေမဲ့ကျွန်တော်တို့ကြတော့ဘာလို့သွားပြီးအားကိုးရလဲကျွန်တော် unlock your future HR resources လို့ခေါ်တဲ့ဒီ man ပေါ့နော်ခုနဆက်နေတော့ find and ဆို man ပေါ့ men ဆိုပြီးတော့မှဒီမှာကျွန်တော်တို့အဓိကပေါ့ဒီမှာစဉ်းစားကြည့်အောင်ပေါ့နော်ကျွန်တော်ဒီ live ကိုကြည့်နေလုပ်ငန်းရှင်တွေစဉ်းစားကြည့်အောင်ဒီ unlock your future မှာဆန်ញံလဲစာမတင်တော့ဘူးကျွန်တော်ဒီမှာလာပြီးတော့ share မလုပ်တော့ဘူးကျွန်တော်ဆန်ញံစာကြီးလဲစက်မရေးတော့ဘူးဆိုလို့ရှိရင်အများကြီးကျွန်တော်ဝင်ငွေရဲ့80%လောက်ကဆန်ញံမှာမိခိုနေတယ်လေဒီ unlock your future ရဲ့ဝင်ငွေကဆန်ញံမှာမိခိုရရှိတယ်ပေါ့နော်အဲ့လိုမိခိုနေတဲ့အချိန်မှာကျွန်တော်ဒီ live ကိုကြည့်နေကျွန်တော်တို့မှာလဲဒီဟိုပေါ့ရင်ဆိုင်တဲ့ challenging တွေရှိတယ်အဲ့တော့ကျွန်တော်2024မှာမလုပ်လာဆိုတော့အခုချိန်မှာဆန်ညံကကျွန်တော်တို့လုပ်နိုင်သေးတယ်အများကြီးလုပ်အောင်မလုပ်ရရှိတယ်ဒါပေမဲ့ဆန်ညံတခြားလုပ်ဆင်နိုင်တယ်အများကြီးရှိသေးတယ်အဲ့တော့ကျွန်တော်တို့ဘာစလုပ်လာလဲဆိုဒီ2024မှာကျွန်တော်တို့ unlock your future အနေလို့မှာကျွန်တော်တို့စပြီးလုပ်လာတာက resource management ဒီမှာဒီခုနက man ခုနက၅ချက်မှာကျွန်တော်တို့ရဲ့ခုနကတော့ခုနဆန်ညံပြောရတယ်မှာဒီ3ချက်ကိုအဓိကသွားမယ်ဆိုဒီ material စီကျွန်တော်တို့ကသွားမယ် man တွေ money တွေသွားမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဒီ live ကိုကြည့်ရလုပ်ငန်းရှင်တွေကိုကျွန်တော်မေးကြည့်ရမှာအဲ့3ချက်မှာကိုယ့်ရဲ့ main resources ကဘာလဲဆိုတာကြည့်ဖို့လိုတယ် materials တွေလား man တွေလား money လားကျွန်တော်တို့ရဲ့ဒီ unlock your future နဲ့ပြောမှာဆို manpower ကြီးအဓိက main resource မှာပါတယ်ဒီမှာဆန်ညာကျွန်တော်တို့ဆက်မတင်တော့ဘယ်နဲ့လိုတရားယူမယ်ဆိုလို့ရှိရင်ကျွန်တော်ဒီလုပ်ငန်းမှာဝင်ငွေရဲ့80%လောက်ကကျသွားမှာအဲ့တော့ကျွန်တော်အဲ့ဒါကိုအခုပေါ့နော်ဒါဒီကျွန်တော်တို့ကဒီ long term plan နဲ့ချုပ်ပြီးမြင်ပြီးတော့ဒီ2024မှာကျွန်တော်တို့24မှာစဖို့အတွက်ကိုကျွန်တော်အခုမှအုံးဆိုပြီးစတာမဟုတ်ပါဘူးဒီ24မှာဒါဖြစ်လာဖို့အတွက်ကျွန်တော်2023မေကလေးကစခဲ့တာလား2023မေကဒီ2024မှာသွားဖို့အတွက်ကိုချုပ်ပြီးတော့ plan ခဲ့တယ်ကျွန်တော်တို့ plan ထားတဲ့အတိုင်းလည်းဖြစ်လာတယ်ပေါ့နော်ကျွန်တော် man ထားတဲ့အတိုင်းလည်းဖြစ်လာတယ်အဲ့တော့ကျွန်တော်ဘာဖြစ်လဲဆိုနောက်ပိုင်းဒါဒီ live ကိုကြည့်နေတဲ့ဒီကျွန်တော်ဒီ CY လုပ်ငန်းရှင်တို့ပြောချင်တာဒီ unlock your future မှာ2020 21မှာဆန်ញံစာတင်22မှာဆန်ញံတင်နေ23မှာကျွန်တော်ပါလာတယ်24မှာလည်းကျွန်တော်တို့ဘာတွေပါလာမလဲဆိုကျွန်တော်တို့ရဲ့ associate trainer တွေကျွန်တော် associate coach တွေပါလာမယ်အဲ့ trainer တွေ coach တွေရဖို့အတွက်လည်းဆန်ញံကလွန်ခဲ့တဲ့ဒီမေလကလေးကနေပြီးတော့မှ6လကျော်လောက်အချိန်ပေးပြီးတော့ train ထားပြီးသားခါကြီးလာမယ်ပေါ့နော်ဒါတွေကတော့ကျွန်တော်တို့ခုနကပြောသလိုပေါ့ရုပ်တရက်ကြည့်မယ်ဆိုတော့ခုနကပြောလိုပေါ့နော်ကျွန်တော်တို့
ချက်ချင်းမရဘူးကျွန်တော်တို့ဟိုပြောတဲ့ဟာဒီအရန်ကောင်းတွေပဲကျွန်တော်မိပြောတဲ့လူတော့မိသွားပြီအဲ့စကားလေးအရန်ကောင်းတယ်ဒီတရုတ်ပြည်ကသူကပညာရှိကြောက်ရှင်နဲ့ပြောတာသူကျွန်တော်ခေါင်းထဲခုပေါ်လာလို့ပါကလေးတယောက်မွေးဖို့ဆိုလို့ရှိရင်လည်းအချိန်ကိုးလာကြတယ်တဲ့မိန်းမတစ်ယောက်ချင်းစီကိုတစ်လစီအချိန်ပေးပြီးတော့မှတစ်ပြက်ကိုးယောက်အချိန်ပေးပြီးတော့မှကလေးတယောက်ဖြစ်အောင်လုပ်လို့မရဘူးဘာလို့လဲဆိုတော့သူ့ရဲ့ပေးရမယ့်အချိန်ကပေးဖို့ပေးရတယ်ဟုတ်တယ်ကလေးတယောက်မွေးဖို့အချိန်ကိုးလာကြတယ်ဆိုမိန်းမကိုးယောက်ကတစ်လစီပေးမယ်ဆိုမရဘူးတယောက်တည်းကိုးလာပေးမှရမှာအဲ့လိုလိုမျိုးပေါ့နော်ကျွန်တော်ဒီ24မှာကိုလုံးငါအခုချိန်ဒီ is okay ကိုနေသေးတယ်တစ်ခုရှိရမှာ next step ကိုပြန်ကြည့်ရမှာပေါ့နော်ကျွန်တော်လည်းအခုကောင်းနေတယ်နော်ကျွန်တော် unlock your future ဒီတကယ်ကိုကျွန်တော်တို့ successful ဖြစ်တဲ့ business တွေမှာဖြစ်နေတယ်တွားနေတယ်နောက်ရေရှည်ကိုပြန်ကြည့်ရချိန်မှာ2000ဒီကျွန်တော်23မေလောက်ကအရန်ကောင်းခဲ့တဲ့အချိန်ကြီးပဲကျွန်တော်စီးပွားရေးအရန်ကောင်းခဲ့တယ်တင်းတဲ့လည်းပုံမှန်ကို stable ဖြစ်ပြီးတွားနေတဲ့အချိန်ပဲဒါပေမဲ့ဘာလို့ရလဲဆိုလို့ရှိရင်ပုံမှန်ဖြစ်တာအတွက်ကျွန်တော်2024မှာ grow ဖြစ်ဖို့အတွက်ကိုဒါကိုချိုးပြီးတော့ဘာလို့ရလဲကျွန်တော်တို့ခုနကပြောလို့ပေါ့နော်ခုနှစ်လလောက်အချိန်ပေးခဲ့တဲ့ဟာကဒီ2024မှာလာပြီး impact ဖြစ်မှာပေါ့ဒါတွေကျွန်တော်တို့ပြောပြဆိုရင်ကျွန်တော်ဒီလုပ်ငန်းရှင်တွေကိုလည်းလှုပ်ထားတဲ့ဆိုရင်ကောင်းပါတယ်ကိုယ့်ရဲ့ resources တွေကိုချိုးပြီးတော့ manage လုပ်တာကောင်းပါတယ် manage မလုပ်ရသေးဘူးဆိုလို့ရှိရင်ခုနဆယ်ညပြောက 3M 3ချက်ပေါ့နော်ကျွန်တော်ဒီ manpower လား money လားနောက်တော့ကျွန်တော်တို့ material ဆရာပေါ့နော်ဒါပဲပြော material ဆိုတော့ကျွန်တော်ပါပြောမယ်ကုန်ကျန်းပေါ့ပြောမယ်ဆိုလို့ရှိရင်တော့ကုန်ကျန်းထုတ်ကုန်တွေအတွက်ကုန်ကျန်းလို့ပြောလို့ရပါเนาะအဲ့3ခုမှာဘယ်ဟာအရေးကြီးလဲဆိုတာကိုကျွန်တော်တို့စဉ်းစားပါစဉ်းစားပြီးအဲ့အတွက်ကိုဘာပလန်ထားပြီလဲဆိုတာကိုစဉ်းစားသိချင်ပါတယ်ဆက်ညံလဲဆက်ညံအမြင်လေးဒီ resource နဲ့ပတ်သက်ပြီးညှို့ပေးပါအောင်ဆက်ညံဟုတ် Okay, good, เนาะအဲ့တော့ကျွန်တော်တို့ဒီ server ပြောလေးကောင်းပါတယ်အဲ့တော့ကျွန်တော်တို့ဒီ unlock ဟို unlock your future ဒီမှာကျွန်တော်ပုံမှန်နေချက်တော့ခဏနေကျွန်တော်ဟိုဟာကိုမိုးကိုမိုးတိန်လာပြီးရေးထားတယ်ရန်ကောင်းတယ်เนาะကျွန်တော်ဒီ comment လေးကျွန်တော်ဖြည့်ပေးပါမယ်ဆိုတော့ကျွန်တော်တို့ဒီအခုဒါ unlock your future မှာကျွန်တော်တို့ရဲ့အဓိကကျွန်တော်တို့ရဲ့အဓိကဒီ resource လို့ခေါ်တဲ့အရင်းမြစ်ဒီပါလဲဆိုတော့ဟို man power ပေါ့လူသားအရင်းမြစ်ဒီပေါ့အဲ့တော့ကျွန်တော်ရုံးပါဆိုလို့ရှိရင်အခုစာသင်နေတာကျွန်တော်ရှိမယ်ဆက်ဖိတ်တာရှိမယ်နောက်တစ်ထပ်ကျွန်တော် coaching နေ consultation နေပေးနေတာเนาะအဲ့တော့ကျွန်တော်ရှိမယ် service တက်ရှိမယ်အဲ့တော့ဒီနှစ်ယောက်ကိုကျွန်တော်တို့က resource တွေပေါ့အဲ့ resource တွေကျွန်တော်တို့က okay အဲ့ဆိုလို့ရှိရင်2023မှာဒီနှစ်ယောက်ဟလာပေါင်းပြီးတော့မှကျွန်တော်တို့ lead trainer ပေါ့เนาะကျွန်တော်တို့ lead trainer service တာကတော့ဒီကျွန်တော်နဲ့တွဲပြီးတော့မှ associate trainer ပေါ့သွားလာခဲ့တာဆိုတော့ကျွန်တော်တို့ကဟုတ်ပြီအဲ့တော့စဉ်းစားတာကကျွန်တော်2024မှာကျွန်တော်တို့ကဟိုဒီနှစ်ယောက်တည်းပဲသွားရင်အဆင်ပြေမလားဒါပေမဲ့ servitor နေမကောင်းကျွန်တော်နေမကောင်းသင်လို့မရဘူးဆိုလို့ရှိရင်ရောကျွန်တော်တို့ဘယ်လိုလုပ်မလဲအဲ့တော့ဘာလုပ်ရလဲဆိုတော့ဒီလူသားအရင်းအမြစ်ကို resource ကိုတောင်းမှကျွန်တော်တို့က manage လုပ်ရမှာเนาะအခုဆိုလို့ရှိရင်ကျွန်တော်တို့မနစ်ဒီနစ်ကလေးကကျွန်တော်တို့ဘာလုပ်ခဲ့လဲဆိုတော့ကျွန်တော်စီမှာဒီဟိုဟာတွေပေါ့ professional coaches တွေပေါ့ကျွန်တော် professional coaches တွေကျွန်တော်တို့မွေးထုတ်တယ်မွေးထုတ်ပြီးမှ2024မှာတို့ကဘာတွေဖြစ်လာကြမလဲဆိုတော့ trainer တွေ coach တွေကျွန်တော်တို့ unlock ရဲ့ future မှာဖြစ်လာမှာတကယ်ဟိုဖြစ်နိုင်တဲ့သူတွေလည်းကျွန်တော်တို့ဒီ appointed လုပ်ထားပြီးသားပေါ့ဆိုတော့ဒါဒီဘာလဲဆိုတော့ကျွန်တော်တို့ကဒီ manage လုပ်ထားအဲ့တော့ဒီ line ထဲမှာရှိနေတဲ့ဒီလုပ်ငန်းရှင်တွေလည်းကျွန်တော်တို့ဘာလုပ်ရမှာလဲဆိုတော့ကိုယ့်ကိုဝင်ငွေရှာပေးနေတဲ့เนาะဝင်ငွေရှာပေးနေတဲ့ resources တွေကဘာတွေလဲပေါ့ဟုတ်ပါလားအဲ့ဝင်ငွေရှာပေးတယ်เนาะအဲ့ဒါသုံးလိုက်လို့ရှိရင်အဲ့ဒီအရင်းမြစ်ကိုသုံးလိုက်လို့ရှိရင်ဝင်ငွေပြန်ရတာအဲ့ဒီ resources တွေကကျွန်တော်တို့ကဘာတွေလဲဆိုတာကိုပြန်ပြီးတော့မှသုံးသပ်ရမှာအဲ့ကျွန်တော်တို့အခုဝင်ငွေရှာပေးနေရဆိုလို့ရှိရင်သိကြတယ်အဲ့ဒါကျွန်တော်တို့ဒီဆရာတွေ trainer တွေပေါ့เนาะကျွန်တော် trainer တွေဒီကျွန်တော်တို့ဝင်ငွေရှာပေးနေတယ်နောက် coaches တွေကျွန်တော်တို့ဝင်ငွေတွေရှာပေးနေတယ်เนาะအဲ့ကျွန်တော်တို့ဆိုလို့စာတွေလည်းရေးတယ်ပေါ့ဆိုတော့ဒီဒါတွေကျွန်တော်တို့ main sources တွေဝင်ငွေရှာဖို့အတွက်ရှာပေးဖို့အတွက်ဆိုတော့အဲ့ကျွန်တော်တို့ဘာလုပ်ရလဲဆိုဒီဟာတွေကိုပြန်ပြီးတော့ဟို manage လုပ်ရတယ်เนาะ manage လုပ်ရတယ်အဲ့တော့ခုဒီ live coaching နဲ့လူငယ်တွေ main source တွေဒီလည်းဒီလုပ်ငန်းရှင်တွေဒီလည်းဘာလုပ်ရမှာလဲဆိုတော့ကိုငွေရှာပေးနေတဲ့ resources တွေကို manage လုပ်စေချင်တယ်ဥပမာထားပါတော့ကိုကထုတ်ကုန်ထုတ်တယ်เนาะထုတ်ကုန်ထုတ်ရဆိုလို့ရှိရင်ဒါထုတ်ကုန်ကနေကိုငွေရှာပေးနေတာဟုတ်အဲ့ဒီထုတ်ကုန်တစ်ခုထွက်လာဖို့ကကျွန်တော်တို့ကဘာတွေလိုလဲဆိုတော့သိကြတယ်လူတွေလိုမယ်ငွေအရင်းနှီးတွေလိုငွေကြေးအရင်းနှီးတွေလိုမယ်စက်ပစ္စည်းကိရိယာတွေလိုမယ်ဆိုတော့အဲ့ဒီဟာတွေကိုကျွန်တော်တို့ဘယ်လိုမျိုး manage လုပ်ရမလဲဆိုတာအရေးကြီးတာပေါ့เนาะဆိုတော့ဒီမှာကျွန်တော်ကိုမိုးတိန်ပြည်ရည်ဆရာရဲ့အရင်ကတစ်ထောင်300အခု300သုံးလို့မရဘူးလား900သုံးလို့မရဘူးဆိုတော့ဈေးကုန်စည်တော့ထက်ဝက်ချိုးနေအောင်မဟုတ်ဘူးတဲ့300တက်နေတာအရင်ကျုပ်လုံဝယ်စားတဲ့သူကဟိုဆန်ညံပြောဆိုချွေးတာခြင်းလို့အရင်ဟလာချွေးတာခြင်းလို့အရင်တရာတန်ချွေးဒီကျုပ်တချမ်းလောက်ရောင်းလာပေးမယ်ဆိုပြီးတော့မှဘယ်သူရောင်းပေးမလဲပေါ့နော်ပန်းတီတချမ်းပန်းတီလုံလေးအောင်ဖြစ်နေပြီဆိုတော့ဒါကျွန်တော်တို့ရန်ကောင်းပါတယ်ဆိုတော့
ဒါလေးကျွန်တော်ပြောတာလက်ခံပါလေအဲ့တော့ကျွန်တော်ပြောချင်တဲ့သဘောတရားကပါလဲဆိုတော့ကျွန်တော်တို့ကဒီထုတ်ကုန်တွေခုနပြောတဲ့ဝန်ဆောင်မှုတွေထုတ်တဲ့အခါမှာအရင်တုန်းကဘလောက်ကုန်ခဲ့တယ်လဲအရင်ကဘလောက်ကျခဲ့တယ်လဲအဲ့တော့ကျတာကိုကျွန်တော်တို့ကဒီဘယ်လိုခေါ်မလဲ waste မဖြစ်တဲ့စနစ်နဲ့ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဘယ်လိုခေါ်မလဲ waste မဖြစ်သွားဘဲနဲ့ဘယ်လိုမျိုးจิ๊จิ๊ลิ่ลิ่နဲ့ကျွန်တော်တို့လုပ်လို့ရမလဲဆိုတော့ဒါကျွန်တော်ပြောပြတာပေါ့နော်ထားပါတော့ဟိုဆိုကြပါစို့ကျွန်တော်တို့က project ကြီးတစ်ခုစမယ်เนาะကျွန်တော်ဆိုရင် application project ကြီးတစ်ခုစမယ်အဲ့ဒီ application project ကြီးတို့အကုန်လုံးတော့လူတွေအများကြီးခေါ်လိုက်တာမဟုတ်ဘဲနဲ့ကိုယ့်ရဲ့ဝန်ထမ်းထဲမှာရှိတဲ့သူတွေတည်းကနေပြီး okay မင်းရဲ့ဒီဟာကျွမ်းတယ်မင်းဒီဒီတောင်းအောင်ယူတပိုင်းတောင်းအောင်ယူမင်းရဲ့ဒီဟာကျွမ်းတယ်မင်းဒီတပိုင်းတောင်းအောင်ယူဆိုတော့အလုံးစုပြီးတော့မှကျွန်တော် product တစ်ခုထုတ်တာ application တစ်ခုထုတ်တာဒါမျိုးကိုကျွန်တော်ပြောတာအဲ့တော့ပြောချင်တာကပါလို့ဆိုတော့ကျွန်တော်နားလည်ပါတယ်ကျွန်တော်တို့ဒီခုဆိုလို့ရှိရင်ကုန်စည်နှုန်းတွေတက်နေတယ်ကျွန်တော်သိတယ်ဒေါ်လာဈေးတွေလည်းကျွန်တော်တို့တက်နေတယ်အဲ့တော့ကျွန်တော်ပြောချင်တာကပါလို့ဆိုတော့ waste မဖြစ်ဖို့အတွက်ပေါ့နော်ဟိုတုန်းကဟိုသုံးခဲ့တဲ့ဟာကိုကျွန်တော်တို့ကအခုဒီချိန်မှာဘလို့ CC စစ်စစ်နဲ့သုံးလို့ရမလဲဘလို့ management လုပ်ရမလဲဆိုတာကိုကျွန်တော်ကဟိုပြောတာပါเนาะတကယ်လို့ကျွန်တော်ဒီမြေပြင်ချင်းချင်းနဲ့ကျွန်တော်ဟိုဝေးกว่าနေရလို့ထင်တယ်ဆိုလို့ပါကျွန်တော်တို့လည်းသိနေရပါလေ Okay ဟုတ်ပါပြီအဲ့တော့ Savita ကျွန်တော်တို့အာကျွန်တော်လုပ်ပါအောင်ပြကျွန်တော်တို့ဘယ်ဘလို့ list လုပ်တင်လဲအဓိကပေါ့ခုနကောင်းတယ်ခုနကကိုမိုးတိမ်ဆိုတာပြောထားလို့လည်းကောင်းတော့ဒါတကယ်လက်ရှိဖြစ်နေရတာတော့ realistic ပေါ့ဒီမှာဖြစ်နေခုနဆက်ညာပြောလို့ဆက်လည်းကောင်းတယ်ကျွန်တော်တို့ကအဓိကတော့ခုနပြောသူမျိုးချော့သုံးမှဆိုတော့ကျွန်တော်တို့ကလူတွေရဲ့အသုံးစရိတ်ကိုချော့သုံးခိုင်းတာမဟုတ်ပါဘူးဗျာကျွန်တော်တို့က resource management လုပ်ခိုင်းတာပါ resource management ဆိုတော့ဥမာဒါကျွန်တော်တို့အရှင်းဆုံးပြောပြပါဦးကျွန်တော်ယုံမှဆိုတော့ကျွန်တော်တို့ ਨੇ လုံးနေတယ်ကျွန်တော်တို့ဒီဟိုပေါ့ကျွန်တော်တို့ကလုတ်ဖို့ကိုင်ပတ်တွေအများကြီးရှိတယ်ကျွန်တော်ယုံမှတရင် run ရဒီ analog feature မှာ run ရလုတ်ဖို့ကိုင်ပတ်တွေအများကြီးရှိတယ်တကယ်တမ်းကျွန်တော် Vietnam company မှာကျွန်တော်တို့ management လုပ်ခဲ့တဲ့ကောင်အကြောင်းအရာတစ်ခုပြောပြမယ်သူတို့ရဲ့ concept လေးပေါ့ဒါအားလုံးသိလို့ရအောင်သူကဘာပြောလဲဆိုတော့ Vietnam company ကပြောတော့ तू က HR resources ကိုသူတို့ဘယ်လိုလုပ်လဲဆိုလို့ရှင်သူတို့သွားတဲ့ပုံစံရှင်းရှင်းလေးပဲကျွန်တော်တို့သွားတယ်ဘာပြောလဲဆိုလို့ရှင်တရက်ကိုကျွန်တော်တို့အလုပ်ချိန်ကအစိုးရသတ်မှတ်တာ၈နာရီသတ်မှတ်ထားတယ်ပေါ့တရက်ကိုပေါ့နော်တစ်လကိုတစ်ပတ်ကို48နာရီသတ်မှတ်တယ်သူပြောထားပြီးသားသူတို့တွက်ပြီးသွားပြီလေသူတို့တွေသူ Vietnam နိုင်ငံမှာလည်းတိုင်းတာပြီးသွားပြီလူတစ်ယောက်က၈နာရီအလုပ်လုပ်တယ်ဆိုတာကားတယ်7နာရီအလုပ်လုပ်တာကလို့တကယ်တမ်းအာရုံစိုက်ပြီးအလုပ်လုပ်နေတာက2နာရီခွဲပဲရှိတာတဲ့အဲ့တယောက်က2နာရီခွဲတကယ်ထိုင်လို့သူတို့ကပြီးတယ်။ဟော GD ရပြောမှာဆိုလို့ရှင်ပေါ့နော်အဲ့ဒါကတော့သူတို့ကဗီယက်နမ်ရဲ့နောက်ပိုင်းပါလို့လာလဲဆိုလို့ရှင်သူတို့ကဒီခေါ်ပေါ့ခုနဆယ်ညံပြောသလိုပဲပေါ့ဒီ manpower ကိုကောင်းကောင်း control လုပ်တတ်လာတာဒီထားပါတော့ဒီလူ2ယောက်ကို3သိန်း2ယောက်6သိန်းခန့်မဲ့အစားသူကပေါ့ကျွန်တော်ဒီခေါ်ပေါ့ capacity building လုပ်ပြီးတော့မှတယောက်ကို4သိန်းခွဲပြီးလိုက်တော့အဲ့လူကလည်း7နာရီအာရုံစိုက်လာတယ်၄သိန်းခွဲရတာကိုသူကနှစ်ဝက်၃သိန်းရတယ်၄သိန်းခွဲရတာအလုတ်ကလည်းအရင်ထပ်ပို့ပြီးတယ်။နှစ်ယောက်ထားမယ်ညမသူတယောက်ဝယ်ထားလိုက်တဲ့အတွက်အဓိကကျွန်တော်ပြောချင်တာကအဲ့ဒါလေ resource management ဆိုတာအဲ့ဒါပေါ့ကိုယ့်စီမှာရှိတဲ့အရင်းအမြစ်တွေမှာခုနကကျွန်တော်တို့ပြန်တွတ်မှာခုနကကျွန်တော်မေးခဲ့သလိုပဲပြန်တွတ်မှာသုံးချက်ပေါ့နော်ကျွန်တော်တို့ကိုယ့်မှာရှိတဲ့ resource management မှာဘယ် resource ကအရေးကြီးနေရလဲအခုဆိုသိကြတယ်ကျွန်တော်ဒီစီစေးတွေတက်တဲ့အတွက်ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့ကုန်စည်နှုန်းတွေတက်တယ်။နောက်တော့ဒီတေဘုဆောင်ကြီးခက်ခဲဖြစ်တဲ့နေရာမှာကျွန်တော်တို့ကုန်ကြမ်းပြတ်လည်မှုပြဿနာကြီးရှိတယ်။ဒါတွေကျွန်တော်တို့ကိုယ့်အဓိကပေးနေတဲ့ resource ကအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အများအန်းပြောရဒီနေ့ပြောမယ့်အကြောင်းမှာနှစ်ပိုင်းဆိုတာပေါ့။နံပါတ်1က resource management လုပ်မှာလား။နံပါတ်2က diversify လုပ်မှာလားပေါ့။ diversify လုပ်မှာလားဆို resource management လုပ်မှာလား diversify လုပ်မှာလားဆိုတော့ကျွန်တော်တို့အများအန်းစဉ်းစားတော့မှာဒီချိန်မှာ။ဟုတ်ပါတော့ကိုကမိခွန်နေရတယ်ဥမာဆိုကြပါစို့ပြာကျွန်တော်တို့ကဒါမျက်စိလည်းမြင်အောင်ပြပြမယ်နော်ကျွန်တော်အညာမှာနေတယ်ကျွန်တော်တို့ကအညာမှာနေပြီးကျွန်တော်ဘာလို့ကျွန်တော်ရေတွင်းတူးပြီးတော့မှကျွန်တော်ကဒီရောင်းတဲ့အလုပ်လုပ်နေတယ်အဲ့ဒီခံသွားပါပြီလေဘာလို့ကြမလဲကျွန်တော်တို့ကျွန်တော်ဘယ်လိုပြောပြအောင်မလို့ကျွန်တော်ထားပါတော့ပွဲပေးတာတို့ဘာလို့လုပ်တာတော့ဒီရိုးရရလုပ်တာလုပ်ပေါ့နော်ကျွန်တော်မပြောဒါပေမဲ့ရေကုန်သွားပါပြီဆိုကျွန်တော်ဘာလို့လုပ်မလဲကိုယ့်ရဲ့ resource ဘာဖြစ်သွားလဲလုံးဝ100%ပြက်လက်သွားတာဒါမှမဟုတ်ဆိုကျွန်တော်နှစ်ပိုင်းစဉ်းစားမှာကတခြားနေရာနဲ့ရည်သွယ်လို့ရမှာလားဆိုတာပါလေကျွန်တော်တို့ resource manage လုပ်တာအဲ့လိုမှမဟုတ်ဘူးဆိုလို့ရှင်ကျွန်တော်တို့ငွေရဖို့အတွက်ကိုတခြားဘာကို diversify လုပ်မှာလဲပေါ့အဲ့ဒါကိုကျွန်တော်တို့ကဒီရေကုန်သွားမှလုပ်ရမှာမဟုတ်ဘူးလေရေကုန်သွားမှလုပ်ကျွန်တော်ပြဿနာအများကြီးရှိတာပေါ့အဲ့တော့ရေမကုန်ခင်ကလေးကကျွန်တော်ဘာလုပ်မှာလဲဒီရေရောင်းတဲ့အနေနဲ့စပြီးတော့ဘေးထဲမှာတဲလေးထိုးပြီးကျွန်တော်တို့လက်ဖေးဆိုင်လေးစောက်ဖွင့်ထားမယ်ဥပမာဆိုကြပါစို့ဒါတွေပါလဲဆိုတော့ diversify အဲ့တော့တို့တွေကရေကုန်သွားတဲ့ကံတော့မှကျွန်တော်တို့ဘာဖြစ်သွားလဲ။အော် okay ဒီ resource ကလုံးဝငါတို့မရနိုင်တော့ဘူးဆိုလို့ရှင်ဘာဖြစ်သွားလဲ။ကျွန်တော်ဒီဘက်မှာနောက်ထပ်တစ်ခုနောက်တလန်လန်ထားပြီးသားဖြစ်နေမှာ။ကျွန်တော်တို့ကဒီဟာပေါ့နော်ဒီနေ့ live မှာပြောပြချင်တာလေ။အဲ့ဒါကကိုယ့်ရဲ့လုပ်ငန်းကိုပြန်သုံးသပ်ဖို့လိုတယ်ပေါ့နော်။ကျွန်တော်ဆိုလည်း analog ရဲ့ future ကိုကျွန်တော်အများကြီးသုံးသပ်ထားတယ်။ကျွန်တော်တို့တွေလည်းလက်ရှိကျွန်တော်တို့တွေကအဆင်ပြေ2024 25ပြည်နေဦးမှာပဲ analog ရဲ့ future
2026ဆိုတဲ့ပြည်နေဦးမှာကျွန်တော်လက်ရှိက3နှစ်စာလောက်ကြီးတော့ကျွန်တော်ကမြင်ထားပြီးသားပြည်နေဦးမှာပဲဒါပေမဲ့ဘာလို့နေလဲကျွန်တော်အဲ့တော့ပြောချင်မှာလဲအခုတော့မတိကြသေးဘူးနောက်မကြခင်ဒီအချိန်မှာတိလာလိမ့်မယ်ကျွန်တော် diversify နေအများကြီးသွားနေပြီ diversify နေသွားနေတယ်တခါလေးချင်းနဲ့ကျွန်တော်တို့ပြောသလိုပေါ့နော်ဒါကတော့အလူကြောင့်ပြောတာမဟုတ်ပါဘူးဒီ live ကိုကြည့်နေမှာကျွန်တော်တို့တွေ trainer တွေစာပဲတင်နေကျွန်တော်စာပဲတင်နေမှာပေါ့ကျွန်တော်မှလည်းချာ business တွေအများကြီး run နေပါတယ်ဒါပေမဲ့ဟောပေါ့နော် public မှာမထွက်လာသေးရတချို့အားတွေကြတော့ခုနကပြောလို့ချက်ချင်း on time မဖြစ်လာဘူးပေါ့အဲ့ဒီဘိုင်းနေရှိတယ်ကျွန်တော်တို့ resource management ကျွန်တော်တို့ကနှစ်ပိုင်းပေါ့ဒီ live ကိုကြည့်နေလုပ်ငန်းရှင်တွေပြောကြတာနှစ်ပိုင်းနံပါတ်1က resource management ဆိုတာခုနဆရာညပြောလိုမျိုးပဲလက်ရှိကို resource ကိုထားပါတော့ကိုကကုန်ကျန်းဝယ်ရတယ်ကိုကကုန်ကျန်းကိုထားပါတော့ import ကုန်ကျန်းကို import လုပ်နေရဆိုလို့ရှိရင်တစ်ချိန်ချိန်ကျွန်တော်ဒီ import ကဒေါ်လာဈေးတက်လာတယ်အခုချိန်မှာကျွန်တော်ကုန်စည်လုံးတက်တာရှိမယ်နောက်ဒီ logistics issue ရှိလို့ကျွန်တော်တို့ကသေယူပို့ဆောင်ရေးအခက်အခဲရှိလို့ကျွန်တော်တို့ဒီကုန်ကျန်းမရတော့ဘူးဆိုကျွန်တော်ဘာဆက်လုပ်ကြမှာလဲအဲ့တော့စပြီးစဉ်းစားတော့အခုတော့ loss တွေတော့မပြတ်လက်သေးဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ဖြစ်လာနိုင်ခြေရှိတဲ့ဟာ potential ကျွန်တော်အမြဲတမ်းပြောပါတယ် business မှာကျွန်တော်တို့ဆိုရှင်အမြဲတမ်းတွေးရောက်စာက PP ပေါ့ကျွန်တော်ဆိုအမြဲတမ်းပြော PP ဆိုပါလဲ potential problem ဖြစ်လာနိုင်ခြေရှိတဲ့ပြဿနာ potential problem တွေကိုတွေးထားတယ်အခုကျွန်တော်တို့ resource နဲ့ပတ်သက်ပြီးကျွန်တော်ဖြစ်လာနိုင်တဲ့တော့ဆန်ညာကထားပါတော့ကျွန်တော်ဆိုရှင်ဒီ Android ရဲ့ feature မှာကျွန်တော်လဲခုနပြောလို့နေမကောင်းလို့စာမတင်တော့ရတယ်ဖြစ်မယ်ဆန်ညာလဲထားပါတော့တစ်ခုချောင်း vacation သွားခြင်းလို့စာမတင်တော့ဖြစ်မယ်အဲ့ဒီအချိန်ကျွန်တော်တို့ဘာလုပ်ကြမှာလဲအများကြီးစဉ်းစားရဆိုလို့ရှင်ဖြစ်တော့မဖြစ်သေးဘူးဒါပေမဲ့ဖြစ်လာနိုင်ခြေရှိတဲ့ပြဿနာပေါ့အဲ့တော့ကိုယ့်လုပ်ငန်းမှာကြည့်ရကဘယ် resources ဒီကိုယ်မှာအခက်အခဲလာပေးနိုင်လဲဒီ2024မှာဘယ် resources ကကိုယ့်ကိုလာပြီးတော့တင်လာဖို့ကျွန်တော်ပြောတာပါအဲ့ resources ကိုကျွန်တော်တို့ကခုနက import လုပ်တဲ့ local နဲ့သွားမှာလားဒါမှမဟုတ်ရနိုင်မှာလဲဆိုတော့စပြီးစဉ်းစားကြည့်နေတာပါခုနကဆိုတော့ဆရာကျွန်တော်နားလေပါတယ်လုပ်ငန်းရှင်တွေပါကျွန်တော်တို့ဒီကျွန်တော်လည်းဒီပါပေါ့ဒီတခြားစီးပွားရေးလည်းအများကြီးလုပ်နေတဲ့နားလေပါတယ်ဖြစ်နေအခက်ကြောင့်နားလေတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကတော့ဒီ resource management လုပ်ပါမလုပ်လို့ရှိရင်ဘာလို့မှာလဲ diversify ပေါ့ diversify ဆိုလို့ရှိရင်ဘာလို့မှာကျွန်တော်တို့ Warren Buffett ပြောတဲ့စကားလိုပဲလေကျွန်တော်တို့ကျပ်စုတွေအားလုံးကို risk ရများပါတယ်အကြောင်းလုပ်နေတဲ့စီးပွားရေးတစ်ခုကဒီကြဖြစ်သွားလို့ရှင်တခြားအရာတွေမှာအများကြီး impact ဖြစ်လာနိုင်လို့ကျွန်တော်တို့ကသေးသည့်ဖြစ်ကြီးသည့်ဖြစ်စေပေါ့ကျွန်တော်တို့ဒီနေ့အဓိကပြောချင်တဲ့အကြောင်းကလည်းအဲ့လိုပါပဲကျွန်တော်တို့ unlock your future ဒီကျွန်တော်ဒီ education ဆက်စပ်သွားတယ်တခြားတို့ဒါပုံမှန်လေး invest လို့ပါပေါ့ဆိုတဲ့အကြောင်းလည်းကျွန်တော်တို့လုပ်နေတဲ့ဟာကိုကျွန်တော်တို့ကဒီပြောပြโอเคကျွန်တော်ထင်တယ်ဆရာ CF data back ကကျွန်တော်ထင်တယ် line ကျသွားတယ်နော်အဲ့တော့ဒါလေးကျွန်တော်တို့ခုနပြပါနော်ကျွန်တော်သူ CF data ထပ်ပြီး join ပါလိမ့်မယ်နော်ထပ်ပြီး join ပါလိမ့်မယ်အဲ့တော့ခုန CF data ပြောသွားတာကျွန်တော်အပိုင်းနှစ်ပိုင်းပေါ့အခုဒီ live ကိုကြည့်နေတဲ့လုပ်ငန်းရှင်တွေဒီလေအဲ့ဒီအပိုင်းနှစ်ပိုင်းကိုကျွန်တော်စဉ်းစားဖို့လုပ်ပြီနံပါတ်1ဒီပါလဲဆိုတော့ resource management เนาะအဲ့တော့ကိုယ့်ရဲ့လုပ်ငန်းမှာကျွန်တော်အသုံးပြုနေတဲ့အရင်းအမြစ်တွေကိုကျွန်တော်ဘယ်လိုစီမံခန့်ခွဲကြမလဲဒါကျွန်တော်တို့ဒီဒါအရေးကြီးတယ်အဲ့တော့ server line ကျသွားတယ်เนาะ okay server အတန်လည်းပိတ်ထားတယ်အဲ့တော့ကျွန်တော်တို့ခုန server ပြောသွားတဲ့အပိုင်းကိုကျွန်တော်နှစ်ပိုင်းပေါ့နံပါတ်1တစ်ပိုင်းဒီပါလဲဆိုတော့ကျွန်တော်ကိုယ့်ရဲ့ resources တွေကိုဘယ်လိုစီမံခန့်ခွဲမလဲเนาะစီမံခန့်ခွဲမလဲအဲ့တော့အရေးကြီးတယ်နံပါတ်1တစ်ချက်ကတော့ diversify ပေါ့เนาะအဲ့တော့ဘယ်လိုခေါ်မလဲကိုယ့်လုပ်ငန်းကိုကျွန်တော်တို့ကကျွန်တော်ကမြန်မြန်စဉ်းစားပြီဆိုလို့ရှိရင်ဒီလုပ်ငန်းတစ်ခုကိုပဲကျွန်တော်တို့ကစဉ်းစားလိုက်တာ။အဲ့ဒီလုပ်ငန်းเนี่ยဆက်ဆက်တဲ့အရာဒါမှမဟုတ်အဲ့ဒီလုပ်ငန်းเนี่ยမဆိုင်တဲ့အရာတွေကျွန်တော်တို့ကဒီဘယ်လိုခွဲထုတ်လို့ရမလဲပေါ့။အဲ့တော့ကျွန်တော်ဆိုလို့ရှိရင်2000ကျွန်တော်2013မှာကျွန်တော်ဒီနိုင်ငံသားကီတော LM Travel မြန်မာဆိုတဲ့နိုင်ငံသားကီတော company ကိုကျွန်တော်ထောင်းတယ်။ထောင်းပြီးတော့မှကျွန်တော်ထောင်းနေတဲ့အချိန်မှာကျွန်တော်ဘာကိုအမြဲတမ်းဟိုစဉ်းစားမိလဲဆိုတော့ဘာကိုအမြဲတမ်းကျွန်တော်တွေးလဲဆိုတော့အဲ့တော့နံပါတ်1ဒီကျွန်တော်တို့ဒီကီတော့လုပ်ငန်းမှာကျွန်တော်တို့ဟလာ pandemic လို့ခေါ်တဲ့နော်ဟိုဒီခုနပြောတဲ့ကျွန်တော်တို့ဒီ pandemic ပေါ့နော်ဥပမာ covid လို့ဟာမျိုးတွေဖြစ်လာခဲ့လို့ရှိရင်နိုင်ငံသားတွေလာတော့မှာမဟုတ်ဘူးနော်အနောက်ထပ်ဟို plastic ပေါ့နိုင်ငံရေးအခြေအနေမကောင်းဘူးဆိုလို့ရှိရင်နိုင်ငံသားတွေလာမှာမဟုတ်ဘူးနော်ဒါမျိုးတွေကိုကျွန်တော်ကြိုတင်ပြီးတော့မှစဉ်းစားတယ်စဉ်းစားတော့ကျွန်တော် diversify လုပ်တယ်โอเคအဲ့တော့ဟုတ်ပြီခီးသွားလုပ်ငန်းအပြင်ကိုငါဘာလုပ်လို့ရနိုင်တာရှိသေးလဲကျွန်တော်အဲ့ဒီကိစ္စကျွန်တော်ဟိုလုပ်တယ်ပေါ့ diversify လုပ်တယ်ကိုယ့်ရဲ့လုပ်အဲ့မှာကျွန်တော်တွေ့တာဒီကျွန်တော်ဒီဟိုလူတွေနဲ့စကားပြောရတယ်ကြိုက်တယ်ကျွန်တော်ကိုယ်ရံနဲ့လေးလာသင်ယူမှုတွေတအားလုပ်တယ်ဆိုတော့ okay ဟုတ်ပြီငါသင်တန်းတွေပြန်ပေးတဲ့ coach and trainer တယောက်အနေနဲ့ငါရက်တည်မယ်ဆိုပြီးတော့မှကျွန်တော်ဘာလုပ်လဲဆိုတော့ဒီ LM Travel မြန်မာထဲမှာလည်းကျွန်တော်လုပ်ငန်းလုပ်တယ်ပြီးတော့ဒီ coaching and training ထဲမှာလည်းကျွန်တော်
ဘာလုပ်လဲဆိုတော့ရင်းနှီးမြှုပ်နှံမှုတွေအများကြီးလုပ်တယ်။နော်တင်တန်းမျိုးစုံကျွန်တော်ဈေးကြီးပါပြီဆိုတဲ့တင်တန်းတွေကျွန်တော်တက်တယ်။ပြည်တွင်းပြည်ပတင်တန်းတွေကျွန်တော်တက်တယ်။နောက်ပြီးတော့ coaching ပညာရေးတွေကျွန်တော်လေ့လာတယ်။ training နဲ့ပတ်သက်တဲ့ပညာရေးတွေကျွန်တော်လေ့လာတယ် certificate တွေယူတယ်။ဒါဒီဘာလို့ဆိုတော့ diversity find လုပ်ထားတာ။အဲ့တော့ okay အဲ့တော့အဲ့လိုလာလိုက်တာကျွန်တော်တို့2020လဲရောက်ရော covid လဲဖြစ်ရောဘာဖြစ်လဲဆိုတော့ကျွန်တော်ရဲ့နိုင်ငံသားခီးတော်ကုန်ပြီးလုံးဝဒိန်းနေရလာတဲ့အချိန်မှာဘာဖြစ်လဲကျွန်တော် diversity find လုပ်ထားတဲ့ကျွန်တော်ရဲ့ဒီတင်နန်းนี่တင်နန်းเจ้าကဘာဖြစ်သွားလဲဆိုတော့လုတ်ဖြစ်သွားတယ်ပြန်လုတ်ဖြစ်တယ်ပေါ့နော်အလုံးရက်တီလို့ရတယ်နော်အဲ့တော့ကျွန်တော်ပြောလို့ဆိုအဲ့တော့ offline တော့သွားလို့မရဘူးဒါပေမဲ့ online နေပြီးကျွန်တော်တင်နန်းနေပေးတယ် okay အခုပြီးကျွန်တော်တို့က allocate future မှာလည်းကျွန်တော်တို့ကအခုအဆင်ပြေတယ်ဒါပေမဲ့ကျွန်တော်တို့ကြံပြန်ပြီးတော့မှ season ဆွဲထားပြီးသားကျွန်တော်တို့ဟလာ real estate အင်ချမ်းပြီးကျွန်တော်တို့သွားမလားနော်နောက်ကျွန်တော်တို့လူတွေစားတောက်ဆိုင်တွေကျွန်တော်တို့သွားမလားမီနီမတ်တွေကျွန်တော်တို့သွားမလားဒါမျိုးကိုကျွန်တော်တို့ကပြန်ပြီးတော့မှဟို diversity find လုပ်ဖို့စီစဉ်ထားရတယ် planning လုပ်ထားရတယ်ပြင်ဆင်ထားရတယ်ဒါပေမဲ့တော့ကျွန်တော်တို့ဒီသင်တန်းတွေသင်ခွင့်မရတော့ဘူးဆိုရင်ရောကျွန်တော်တို့ဘာလုပ်ငန်းလုပ်မှာလဲအဲကျွန်တော်တို့ ready ဖြစ်နေပြီနော်အဲ့တော့ကျွန်တော်စားတောက်ဆိုင်တွေကျွန်တော် ready ဖြစ်နေပြီနော် HMB လုပ်ငန်းတွေ ready ဖြစ်နေပြီမီနီမတ်တွေကျွန်တော်တို့ဖြစ်နေပြီဒါဒီ diversity find လုပ်ထားတာအဲ့တော့ခုဒီ live ကိုကြည့်နေတဲ့လုပ်ငန်းရှင်တွေလည်းကျွန်တော်ဖြစ်စီချင်တာတော့ကျွန်တော်နားလေတယ်เนาะအနေထားတွေဖြစ်နေရတယ်ကျွန်တော်နားလေတယ်ဟာဆန်ညင်ဒီချိန်မှာစီးပွားရေးတက်တခုစားလို့ဖြစ်ပါမလားဒါလောက်ဈေးတွေကြီးနေတာဒါလောက်ခက်ခဲတွေတွေ့နေဖြစ်ပါမလားဒါမျိုးကျွန်တော်တို့ပြောနိုင်ကြီးရှိရယ်အဲ့တော့ဟိုကျွန်တော်ခဏခဏပြောတဲ့အရာလို့ပေါ့ကျွန်တော်တို့လုပ်ငန်းရှင်တွေဆိုတာကဟို solution focus ကိုပဲကျွန်တော်တို့ကစဉ်းစားမှာအဲ့တော့ဖြည့်ရှင်းချက်ပေါ်မှာပဲကျွန်တော်တို့ကအာရုံစိုက်ပြီးလုပ်လို့ရမှာပေါ့เนาะ program focus ကိုသွားလို့မရဘူးပြဿနာပေါ်မှာအာရုံစိုက်ပြီးတော့မှပြဿနာပေါ်မှာအာရုံစိုက်ပြီးပြဿနာထက်ရှာနေလို့မရဘူးအဲ့တော့ဖြည့်ရှင်းချက်ကိုအပေါ်မှာအာရုံစိုက်ပြီးတော့မှကျွန်တော်တို့ကဖြည့်ရှင်းချက်တွေကျွန်တော်တို့ကရှာကြရအောင်အဲ့တော့ကိုကဘလို industry ထဲမှာပဲရှိရှိလားကိုကဘလို business မျိုးထဲမှာပဲရှိရှိအဲ့တော့ဒီလုပ်ငန်းနဲ့ကျွန်တော်တို့ဆက်လုပ်နေမယ်ပြီးရင်နောက်ထပ်ခြိမ်းလှမ်းတွေကျွန်တော်တို့လှမ်းထားရမယ်နောက်ခုနကတို့ဒီ servitor ပြောတဲ့ဒါကဘာကျော်တဲ့ဒီဟိုပါပဲအဲ့တော့ကျွန်တော်တို့ရဲ့ကြက်ဥတွေအားလုံးကိုကျွန်တော်ချင်းထဲမှာချင်းတစ်ခုထဲမှာထည့်ထားလို့မရအောင်အဲ့တော့ထည့်ထားလိုက်လို့ရှိရင်ဘာဖြစ်မလဲဆိုတော့ကွဲရင်အကုန်ကွဲမှာပေါ့အဲ့တော့ကျွန်တော်တို့တချင်းစီမှာလိုက်ထည့်ဖို့လိုတယ်ဆိုတော့ဒါလေးတော့ကျွန်တော်တို့အကြံပြုချင်တာပေါ့နော်အဲ့တော့ခုနကကျွန်တော်ပြန်ပြီးပြောရမယ်ဆိုလို့ရှိရင်နံပါတ်1 resource management လုပ်ပါနော်အဲ့တော့ resource management ဘယ်လိုလုပ်မလဲဥမာထားပါတော့ကျွန်တော်တို့ရုံးမှာနော်အဲ့တော့တရက်တရက်ဒီတလားတလားကိုစ A4 ဘယ်လောက်သုံးလဲဘာလား A4 size ဘယ်လောက်သုံးလဲအဲ့တော့ ball pen ဘယ်နှချောင်းသုံးလဲအဲ့တော့မီးယားလေးရက်စစ်မီးယားတွေဆိုလို့ရှိရင်လည်းအဲ့တော့ဟိုမလိုအပ်တဲ့နေရာတွေမှာကျွန်တော်တို့မီးယားတွေဖွင့်ထားဒီမီးတွေဖွင့်ထားသလားမတော့အတုံးမပြုတ်မဲ့နေရာတွေမှာကျွန်တော်တို့ဒီလျှက်စစ်မီးတွေတုံးနေသလားအဲ့မှာရေတုံးတယ်ဆိုလို့ရှိရင်ရေတွေတအားတုံးနေသလားပြောနေတာပါလေဆိုတော့ကျွန်တော်တို့ကဒါကိုစစ်ဆေးရတော့မှာနော်အဲ့တော့ okay စာရွက်ဒီတလာလုံး A4 ပနေမြတုံးတာလေဆို okay အဲ့ဆိုလို့ရှိရင်တကယ်အတုံးဒီအတုံးဝင်တဲ့နေရာတွေမှာတုံးတာလားဒါမှမဟုတ်ကျွန်တော်တို့ waste တွေဖြစ်နေသလားဥပမာဘောပင်ဆိုလို့ရှိရင်လည်းဘယ်နှချောင်းကုန်လဲတစ်ခါမှာအဲ့တော့ဝန်ထမ်းတစ်ယောက်ဒီအဲ့တော့ဟိုဒါကျွန်တော် servitor ပြောမှုတဲ့ဒီတို့ဒီ international မှာဆိုလို့ရှိရင်တို့သွားတဲ့ဒီ management ဆိုလို့ရှိရင်ဘောပင်တချောင်းအစ်စ်ထုတ်ခြင်းအဟောင်းဝင်လာပြဒါမျိုးပေါ့နော်အဟောင်းဝင်လာပြမှာသူကအစ်စ်ထုတ်ပြီးမှာပေါ့ဆိုတော့ပြောနေတာကတို့ဘာလို့ဖို့လို့လဲဆိုတော့ manage လုပ်နော် manage လုပ်ပြီးရင် diversify လုပ်ထားကိုကအခုကျွန်တော်တို့လည်းသွားနေတဲ့လုပ်ငန်းရှင်တွေဆိုလို့ရှိရင်နော်အဲ့တော့တချို့လုပ်ငန်းရှင်တွေဆိုလို့ရှိရင်ပစ္စည်းပြတ်ပြီးခုလောလောဆယ်မှာဖြစ်နေတဲ့အနေထားအရအဲ့တော့သူတို့ကျွန်တော်ဘာလို့ခိုင်းထားရလဲဆိုတော့ဒုတိယခြေလမ်းဒါမှမဟုတ်တတိယခြေလမ်းကိုလှမ်းခိုင်းထားရတယ် diversity find ပေါ့ဆိုကြပါစို့တော့ဒီ minimum sorry minimum ဖွင့်ထားတဲ့လုပ်ငန်းရှင်ကလည်းနောက်ထပ်ကျွန်တော်တို့ဘာလုပ်ငန်းလှမ်းထားမလဲလုပ်ပြီးစမ်းထားမလဲဒါမျိုးကျွန်တော်တို့ကပြောတာပေါ့နော်အဲ့တော့ manage လုပ် diversity find လုပ်ဒါကိုကျွန်တော်အရေးကြီးတာနော် servitor ကိုကျွန်တော်ပါလိမ့်မယ်ပြောမှာနော်ကျွန်တော်okay အဲ့တော့ကျွန်တော်ခုနဆယ်ညပြောရလေကောင်းလို့ပါအဓိကတော့ကျွန်တော်ဒီဟုတ်တယ်ကျွန်တော်နားလဲတယ်ဒီလက်ရှိဖြစ်နေတဲ့ condition ကိုကျွန်တော်အခြေအနေကျွန်တော်နားလဲတယ်ပြောမယ်ကျွန်တော်တို့ဆိုဒီ business consulting လုပ်နေတဲ့လုပ်ငန်းတွေအများကြီးပေါ့နော်ကျွန်တော်တို့ဆိုလုပ်လာတယ်လည်းများတယ်လက်ရှိလည်းလက်တွေပြုလုပ်နေတဲ့ဒီ business တွေအများကြီးပဲ business consulting လုပ်တကယ်မြန်မာနိုင်ငံလုပ်ငန်းကြီးတွေအများကြီးပေါ့ဒီတချို့လည်းပြောတယ်ဒီချိန်မှာလုပ်ငန်းအသစ်စားဖို့တော့ခက်ခဲတယ်ဘယ်လို diversify လုပ်မလဲပေါ့နော်ဟုတ်တယ်ခက်ခဲတာကိုကျွန်တော်နားလဲတယ်ကျွန်တော်ပြောချင်တာတခုပဲကျွန်တော်အများကြီးပြောစကားတခုရှိတယ်ကျွန်တော်ဒီအချိန်ပေါ့နော်ဒီနေ့26နှစ်ဒီ Christmas ဒီ26နှစ်ဒီနေ့ညမှာတချို့လူငယ်တွေကပေါင်းပြီးတော့မှစာတောက်ဆိုင်အသစ်ဖွင့်ဖို့ meeting လုပ်နေလာတယ်ဒီအချိန်မှာတချို့လုပ်ငန်းရှင်ကြီးတွေကဒီအချိန်မှာငါတို့ဆိုင်တော့အခြေအနေမကောင်းဖြုတ်ကြမလားဆိုဆွေးနွေးလာတယ်တချို့ကျတော့ငါတို့လုပ်ငန်းအတားအကောင်းတယ်ဆိုင်ခွဲဖွင့်မလားဆိုပြီးတော့မှဆွေးနွေးနေကြတယ်တချို့ကကျတော့ငါတို့ဆိုင်ကအခြေအနေမကောင်းဘူးဝန်ထမ်းလေးလျှော့ပြီးတော့မှ
ကြည်ကြည်လေးလေးလုံမလားဆိုဆွေးနွေးနေကြတယ်တစ်ချိန်ထဲမှာ condition 4မျိုးဖွင့်နေတာပိတ်သွားမဲ့လူရဲ့အစ်စ်ဖွင့်မဲ့လူရဲ့ဆိုင်ကိုဖွင့်မဲ့လူရဲ့ဆိုင်ကိုချုံလိုက်မဲ့လူ4မျိုးရှိတယ်ဘာကွာသွားလဲဆိုချင်း idea business idea တွေကွာသွားတယ်အကောင့်တွေ forward ပုံတွေကွာသွားတယ်ကြည့်လိုက်ကျွန်တော်တို့ဒီအများစုဆိုကြည့်လိုက်ကျွန်တော်အနီးဆက်ဆုံးမှကြည့်လိုက်သမင်းဆိုင်တွေပိတ်သွားတယ်သမင်းဆိုင်ပြန်ဖွင့်နေတာပဲလက်ဖေးဆိုင်တွေပိတ်သွားတယ်လက်ဖေးဆိုင်တွေပြန်ဖွင့်နေတာပဲပိတ်လိုက်ဖွင့်လိုက်လက်ဖေးဆိုင်တွေအများကြီးရှိပေမဲ့တခုပြန်စဉ်းစားမှ stable ဖြစ်နေတဲ့လက်ဖေးဆိုင်တွေရောကျွန်တော်တို့နာမည်ပြောလိုက်တာနဲ့ချက်ချင်းလူတွေပြီးသွားလက်ဖေးဆိုင်တွေအခုမှမဟုတ်ဘူးသူတို့တွေဆိုကောင်းကောင်းကို manage လုပ်ခဲ့တယ်ပေါ့နော်ဆိုင်ဝဲတွေလည်းဖွင့်နေအခုချိန်မှာကျွန်တော်တို့သွားကြည့်လိုက်ပါတချို့ကပြောမယ်ဒီချိန်မှာစီဝဲအတူတူကောင်းတယ်မကောင်းဘူးဆိုရင်အခုအဆောက်အဦတွေပဲကျွန်တော်တို့အားလို့ရှိရင်ကိုမျိုးကိုပတ်ပြီးကြည့်ကြည့်ပါဆိုင်အသစ်ဖွင့်ဖို့အတွက်ဆိုင်အသစ်ဖွင့်ဖို့အတွက်အဆောက်အဦပြင်နေတာလေ decoration လုပ်နေတယ်အများကြီးမြင်ရလိမ့်မယ်အများကြီးမြင်ရလိမ့်မယ်အဲ့ဒါဒီခုနကပြောတဲ့အစင်းစင်း diversify လုပ်လာကြတာပေါ့နော်အဲ့လိုမျိုးဆိုကျွန်တော်ကတော့ခုနဆရာညပြောလေအရန်ကောင်းပါတယ်ကျွန်တော်တို့ဘာလုပ်ချင်ဆို cost controlling တဘောမျိုး resource management လုပ်ပါနောက်တစ်ချက်ကကိုယ့်လုပ်ငန်းကိုပြန်ပြီးစီစစ်ပါပြီးတော့နောက်တစ်ခုဒီနေ့နောက်ထပ်တစ်ခုလည်းကျွန်တော်ဟောပေါ့နော်ပြောထည့်ပြီးတော့ပြောချင်တာပေါ့နော်ဆရာညကျွန်တော်ခဏလေးပြောလိုက်ပါနော်ဆရာညပြောပအါဲ့ပြောချင်တာကဘာလို့ဆိုကျွန်တော်တို့ဒီဟောပေါ့နော်ဒီကျွန်တော်တို့ဒီဟောမှာသွားတဲ့ဒီ unlock your future ကြီးသွားတယ်ကျွန်တော်တို့ခုနပြောလိုပေါ့ဒီ covid ကာလမှာ covid မတိုင်ခင်မှာရောရှိခဲ့တယ် covid ကာလမှာရောကျွန်တော်ဒီအခုကာလမှာကျွန်တော်ဖြတ်တန်းခဲ့တယ်ပေါ့နော်ဖြတ်တန်းခဲ့တဲ့အချိန်မှာတချို့တွေဆိုလို့ရှိရင်ကျွန်တော်တို့ဘာဖြစ်သွားလဲဆိုရင်အဆင်ပြေလို့သွားကြတယ်အဆင်မပြေနေရတဲ့အခုကြောင့်ယောက်ျားရက်ကြတယ်အဲ့ဒါကဘာကွာလာလဲဆိုကျွန်တော်တို့ကဘာကွာဒီလုပ်ငန်းတစ်ခုပေါ့နော်လုပ်ငန်းတစ်ခုရဲ့ vision mission ကိုကွာလာတယ်ကျွန်တော်ဒီ unlock your future မှာဆို vision ကြီး clear ဖြစ်နေတယ် mission ကြီး clear ဖြစ်နေတယ်ကျွန်တော်တို့မှမဟုတ်ပါဘူးကျွန်တော်တို့ဒီဟိုမှာကျွန်တော်တို့လုပ်နေတဲ့လုပ်ဖို့ကင်ပတ်တွေအကုန်လုံးကကျွန်တော်တို့ရဲ့ vision mission ကြီးတယ်ကျွန်တော်တို့ရဲ့ vision mission ကိုတည်တဲ့အတွက်ဘာဖြစ်လဲဆိုကျွန်တော်တို့ကဘယ်တော့မှလမ်းကြောင်းတွေဟိုပေါ့တွေ့ပြီးမသွားဘူးပေါ့အဲ့တော့ကိုဘာလုပ်ရမလဲဆိုတာကောင်းကောင်းလေးနားလည်လာတယ်ကိုဘယ်လိုသွားမလဲဆိုတာသိတယ်ကျွန်တော်တို့က solution focus သွားတယ်ဖြစ်တဲ့အခက်အခဲတော့အမြဲတမ်းရှိနေပါပဲကျွန်တော်ပြောပြအခက်အခဲလုံးဝအမြဲတမ်းရှိနေပါပဲပြဿနာမရှိနေရဆိုတာမရှိဘူးလို့ကျွန်တော်ဆိုအမြဲတမ်းကြည့်ကြပြောရစသည်တော့မပြောရဲပြဿနာမရှိဆိုတာမရှိဘူးလို့ကျွန်တော်တို့တချို့ကပြောပြဿနာရများလိုက်တာတည်လိုက်ခြင်းတယ်တည်ရင်လည်းမပြီးသွားဘူးပြဿနာကြီးอ่ะအဲ့ပြဿနာကနောက်ဘာလို့မှလဲ legacy လို့ခေါ်တယ်အမွေအနေနဲ့ကျန်ခဲ့မှာကောင်းမွေစိုးမွေဘာလို့မှလဲတည်သွားတော့မှနောက်သားသမီးလက်ထက်မှာကျန်ခဲ့မှာပဲနောက်ဆိုကျွန်တော်တည်သွားတော့ဒီပြဿနာဒီခန္ဓာကိုယ်ကြီးကနောက်တူပြဿနာတက်အောင်မှာဒါကြီးမြေချဖို့တော့ဥမာပြောပြပါတော့အဲ့တော့ကျွန်တော်တို့ကအခက်အခဲရှိမှာပဲအဲ့တော့ကျွန်တော်တို့ဒီအခက်အခဲကိုမတွေ့ဖြီသွားဘူးကဘာလို့လဲဆိုတော့ကျွန်တော်တို့တန်ဋိဌာန်တော်မျိုးပေါ့နော်ဒီခိုင်မာတဲ့ vision mission ကိုလိုလာတယ်လုပ်ငန်းမှာကျွန်တော်တို့ဒီ vision mission clear ဖြစ်တဲ့အတွက်ကျွန်တော်နဲ့အတူတူဒီ2018လောက်ကကျွန်တော်နဲ့ learning through လုပ်လာကြတဲ့ဆရာတွေရှိတယ်ကျွန်တော်တို့ညီကိုမောင်နှမလို့ partner တွေရှိတယ်တချို့တွေဆိုရင်ကျွန်တော်ဒီ training coaching ဒီဟောပေါ့ဒီ learning လုပ်တဲ့ဟာတွေလုပ်လုပ်ခဲ့ကြပြီမဲ့ဒီအချိန်မှာမလုပ်ကြတော့ဘူးအများကြီးပဲရှိပါတယ်ကျွန်တော်တို့ကဘာလို့ design မဆက်သွားနေကြလဲဆို vision mission တွေ clear ဖြစ်လာလို့အဲ့တော့ကျွန်တော်ဒီလုပ်ငန်းရှင်တွေဟောမေးကြည့်ချင်တာက2024မှာသွားဖို့အတွက်ကိုယ့်ရဲ့ vision က clear ဖြစ်ပြီလားကျွန်တော်တို့ဒီ unlock your future ရဲ့2024 vision က clear ဖြစ်နေပြီမျက်စိထဲမှာပုံပေါ်နေပြီ2000 March လမှာဘာဖြစ်သွားမလဲ May မှာဘာဖြစ်သွားမလဲ July မှာဘာဖြစ်သွားမလဲ October မှာဘာဖြစ်သွားမလဲနှစ်ကုန်ဘယ်လိုကုန်မလဲဆိုတာကျွန်တော်က vision ကို clear ချထားတယ်အဲ့တော့အဲ့ဒါတွေကကျွန်တော်တို့လုပ်ငန်းကိုရှေ့ဆက်ဖို့အတွက်မနေ့နိုးလာတိုင်းကျွန်တော်တို့ဘယ်လိုပြောမလဲအတိအပယ်ရှိတယ်ညာမနေ့ဒီမနေ့နိုးလာဘာလို့ကမသိဘူးဆိုတော့နေ့နိုးလာတယ်ရဲ့ကျွန်တော်တို့မှမရှိဘူးဘာလို့လဲဆိုလို့ရှိရင်နိုးလာတယ်လှုပ်เสียရင်ကျွန်တော်တန်းစီပြီးစောင့်တယ်နိုးလာတန်းစီပြီးစောင့်တယ်ဒါဒီကျွန်တော်တို့ကပေါ့နော်ကျွန်တော်ဒီ live ကိုကြီးနေလုပ်ငန်းရှင်တွေကိုလည်းဖြစ်စေချင်တာတော့အဲ့လိုမျိုးပေါ့နော်ကိုယ့်လုပ်ငန်းရဲ့ vision mission တွေကိုလည်း clear ထားစေချင်တယ်2024မှာဘယ် road map နဲ့သွားမလဲဘယ် target ကိုသွားမလဲဘယ်လိုသွားမလဲပေါ့ဘယ်လို plan နဲ့သွားကြမလဲပေါ့အဲ့ဒါလေးပဲကျွန်တော်တို့နည်းနည်းလေးတို့ပေါ့ detail လေးလုပ်စေချင်ပါတယ်ကျွန်တော်တစ်ခါလေးကျွန်တော်မိတ်ဆက်ပြပါမယ်ကျွန်တော်တို့ဟောပေါ့ကျွန်တော်ကတော့ဒါအတင်းနှန်းဖွင့်မှာမလားဒါကျွန်တော်တို့ကဒီတင်းနှန်းမျိုးကကျွန်တော်တို့ကဖွင့်လဲဖွင့်နောက်ဖွင့်ခဲ့ပါဟုတ်နှစ်ဆမှာလေတင်နန်းလေးတွေဖွင့်မှုရှိသေးလားဆရာတို့ရေးတဲ့တစ်ချက်လေးပြေးပြေးမလားတို့နှစ်ဆမရွှေဤမီရွှေဤမီမီကမေးထားတော့ဟုတ်ခုနကျွန်တော်နည်းနည်းလေးပြပါဆက်နေဆရာပြတာဘက line နည်းနည်းထစ်နေတယ်သူဒီကျွန်တော်ထင်တယ်ကျွန်တော်ဘက်က line ထစ်သလားဆရာပြတာဘက်က line ထစ်တာဟိုဖြစ်ဖို့များတယ်ပေါ့နော်ဆိုတော့ခုနဆရာပြတာပြောသွားတာမှန်ပါတယ်ကျွန်တော်တို့အခုဒီ live မှာကြည့်နေတဲ့လုပ်ငန်းရှင်တွေအနေနဲ့တို့2024မှာကိုယ့်ရဲ့ဒီ vision နဲ့ mission တွေက clear ဖြစ်ပြီလားပေါ့နော်အဲ့တော့ vision ဆိုတာအားလုံးသိတဲ့အတိုင်းပဲကျွန်တော်ခဏခဏပြောကိုယ့်ရဲ့လုပ်ငန်းကကျွန်တော်တို့ဘာဖြစ်ချင်တာလဲပေါ့နော်ကိုယ့်ရဲ့လုပ်ငန်းကဘာဖြစ်ချင်တာလဲဒါဒီကျွန်တော်တို့အရေးကြီးတယ်
အဲ့တော့ကျွန်တော်ဗီဒီယိုလေးရိုက်ပြီးပြီအဲ့တော့ကျွန်တော်ရဲ့ unlock your future ဆိုလို့ရှိရင်မြန်မာနိုင်ငံမှာအကောင်းဆုံး intensive business training ဖြစ်ရမယ် training school ဖြစ်ရမယ်အဲ့တော့ဘယ်သူတွေအတွက်လဲကျွန်တော်စီးပွားရေးလုပ်ငန်းရှင်တွေအသေးစားလက်စားစီးပွားရေးလုပ်ငန်းရှင်တွေအတွက်ကိုကျွန်တော်တို့ကဒီအကောင်းဆုံး intensive training school ဖြစ်ရမယ်အဲ့တော့အကိုရဲ့ vision ကြီးဖို့လိုတာပေါ့နော်ကြီးဖို့လိုတယ်အခုဒီ line မှာရှိတဲ့ဒီလုပ်ငန်းရှင်တွေကလည်းဘာလို့ခုလိုလဲဆိုတော့ကိုယ့်ရဲ့ vision ကိုကျွန်တော်ချရေးဖို့လိုတယ်နော်အဲ့တော့ vision ကျွန်တော်လူတွေလုတ်တဲ့အချိန်နှစ်ချိန်ရှိတယ်တဲ့ဒါကျွန်တော်တို့အဲ့တော့လူတွေအသေးအံလုတ်တဲ့အချိန်နှစ်ချိန်ရှိတယ်နံပါတ်1ချစ်ဒီ vision လို့ခေါ်တဲ့နော်အဲ့တော့ vision လို့ခေါ်တဲ့ကိုဖြစ်ချင်တာကိုရှင်းရှင်းလင်းလင်းသိသွားတဲ့အချိန်မှာလူတွေလုတ်ကြတယ်တဲ့နံပါတ်2ဒီအဲ့တော့အဲ့ထက်မှပတ်စံတပြားမှမရှိတော့တဲ့အချိန်မှာအသေးလေးလုတ်ကြလိမ့်မယ်ဆိုတော့ကျွန်တော်က vision clear ဖြစ်ဖို့လိုတယ်အဲ့တော့ခုဒီ live coaching နေတဲ့လုပ်ငန်းရှင်တွေဒီလေခုက930လောက်ရှိတယ်အဲ့တော့ဟို vision ကိုကျွန်တော်တို့ clear ဖြစ်အောင်လုပ်ပါကိုလုပ်ငန်းကဘာဖြစ်ချင်တာကြီးကြီးမားမားကျွန်တော်တို့တွေးဖို့လိုတယ်နော်အဲ့တော့ vision ပြီး mission ကိုယ့် company ကဘာကြောင့်မလို့ယက်တည်နေတာလဲကျွန်တော်တို့က why our company exists လို့ခေါ်တယ်ကျွန်တော်တို့ company ကဘာကြောင့်ယက်တည်နေတာလဲကျွန်တော်တို့အလုပ်ကဘာအတွက်ယက်တည်နေတာလဲဒါကိုရှင်းရှင်းလင်းလင်းကျွန်တော်တို့သိဖို့လိုတယ်ပြီးရင်ကိုယ့်လုပ်ငန်းရဲ့တံမိုးထားတဲ့အရာတွေကဘာတွေလဲဒါကိုကျွန်တော်ရှင်းရှင်းလင်းလင်းသိရတယ်အဲ့တော့ခုနပြောတဲ့ vision လို့ mission လို့ core value လို့ clear ဖြစ်သွားပြီဆိုလို့ရှိရင် strategy လို့ခေါ်တဲ့ module တွေချရတာကျွန်တော်တို့ကရှင်းသွားလိမ့်မယ်နော်အဲ့တော့ခုနဆက်ပြတာဟုတ်ဆက်ပါအောင်ဆက်ပြတာကျွန်တော်တို့ခုနပြလိုက်ကြသွားလို့ Okay sorry line ကဒီနေ့ပါဖြစ်နေတယ်မသိဘူးနောက်ခါလောက်ရှိကြတယ်โอเคပါကျွန်တော် line တော့ချိန်လိုက်တယ်ခုနဆန်ညာပြောလေကောင်းတယ်ပေါ့နော်ကျွန်တော်တို့အမြဲတမ်းဒါတော့တီးရမှာပေါ့နော်ကျွန်တော်တို့ဒီ vision mission ဆို clear ဖြစ်လေလေကျွန်တော်တို့ရဲ့ဒီ roadmap ကျွန်တော်ဆိုဒါပုံမှန်လင်းပြောပြပါတော့ဒီ live ကိုကြည့်နေလို့ပဲဆက် mission တွေပဲကျွန်တော်ပုံမှန်လင်းပြောကျွန်တော်တို့2016 17လောက်ပေါ့နော်16လောက်မှာကျွန်တော်ဒီလောက်ကလည်းဒီ training ကို coaching ပေါ့နော်ကျွန်တော်အဲ့ vision mission ကိုကျွန်တော်တို့ကိုယ်တိုင်ကလည်းကျွန်တော်ကိုယ်တိုင်ကလည်းဖြစ်ခဲ့ဘူးပဲကျွန်တော်ဝန်ခံပါတယ်ဘာလို့ဆိုတော့ဒီလောက်ထိအရေးမကြီးလို့ကျွန်တော်ထင်ခဲ့ဘူးတယ်2016 19လောက်မှာတော့ကဘာလို့ဆိုတော့ vision mission ဆိုတာ SME တွေကမလို့ဒီရဲ့ organization အကြီးပေါ့နော်ဒီတကယ်နိုင်ငံကျော် company ဖြစ်သွားချိန်မှာမှာတခမ်းတနားရေးကြတာလို့ပဲကျွန်တော်တို့ကသင်ထားခဲ့ဘူးလားတကယ်တမ်းကျတော့မဟုတ်ဘူးကျွန်တော်တို့တကယ်တမ်းကျတော့ SME တွေမှာက vision mission ပိုအရေးကြီးတယ်ဘာကြောင့်ပိုအရေးကြီးလဲဆိုကျွန်တော်တို့ SME တွေကစိန်ခေါ်မှု challenge ကြီးပိုများတယ်ပေါ့နော်ပြောမယ်ဆိုလို့ရှိရင်စိန်ခေါ်မှုတွေပုံများတယ်ရင်ဆိုင်ရတယ်ပြပြော tight condition လို့ခေါ်တယ် tight condition ဥမာထားပါတော့လုပ်ငန်းကြီးအနေနဲ့တို့ရုတ်တရက်ထားပါတော့ဒီ crisis တစ်ခုဖြစ်ခဲ့လို့ဒီ crisis ဆိုဒီငွေကြီးကြောင့်ပတ်သက်ပြီးတော့မှတစ်ခုဖြစ်ခဲ့တော့မှတို့လုပ်ငန်းကြီးအတွက်လုပ်ငန်းစုတွေအများကြီးရှိရလေတစ်ခုပြိုသွားတော့မှကျွန်တော်ခုနပြောသလိုပဲကျပ်ဥတွေကိုချင်းပေါင်းစုံခွဲထည်ကြတယ်တစ်ခုကျသွားတော့မှတို့နောက်တစ်ခုကကြားကန်ထားပြီးထောက်ပံ့ထားရတော့တို့လုပ်ငန်းစုကြီးပြိုလဲသွားဖို့အရန်ခက်တယ်ဒါပေမဲ့ SME ကျတော့ဘာဖြစ်တယ်ဆိုတော့တူတဲ့ stand alone လုပ်ရတဲ့အချိန်မှာကျွန်တော် tight condition ပေါ့အရန်ကျက်တယ်လို့ပြောရတာဘောင်နေပါတအားဖရိတ်များတယ်အဲ့လိုအခြေအနေမျိုးမှာကျွန်တော်က vision ကလီးယားမဖြစ်ဘူးဆိုရင်ကျွန်တော်တို့လက်လျှော့ခြင်းစရာတွေစိတ်ချောခြင်းစရာတွေအခြေအနေတွေအများကြီးကြုံတာပေါ့နော်အဲ့မို့ကျွန်တော်ဒီလုပ်ငန်းရှင်တွေအားလုံးကတော့ကျွန်တော်တို့ကဒီ vision mission ပေါ့90%ပြောရရင်အရင်ကောင်းတယ် vision mission တွေကလီးယားဖြစ်လာပြီကိုယ့်ရဲ့ core value တွေကလီးယားဖြစ်ကိုတန်ဖိုးထားတဲ့အရာတွေတည်လာဆို strategy ဆွဲရတွေလွယ်လာတယ် monthly strategy ထွက်လာတလလာစဉ်ဘလို့ account ထဲပေါ်မလဲဆို planning တွေလွယ်လာမယ်အဲ့မှာ sales plan တွေ marketing plan တွေဘလို့သွားမလဲဒီခုန cost နဲ့ပတ်သက်ပြီး control ဘလို့လုပ်မလဲဆိုတဲ့အပိုင်းကြီးအကုန်လုံးသွားလို့ရလာမှာပေါ့နော်အဲ့တော့ကျွန်တော်ကတော့ခုန sorry ပါ line ကြောက်ကျွန်တော်နည်းနည်းလေးပြောချင်တာကျွန်တော်တို့ဆန်ညာကျွန်တော်တို့အဲ့တော့ timing ဘူးတဲ့ဒီ December ပေါ့ကျွန်တော်တို့ကတော့2000ဟောပေါ့ဒီ December မှာကျွန်တော်တို့ဒီ2024တော့ plan သွား plan သွားနေနေကျွန်တော်တို့တင်တဲ့တစ်ခုဖွင့်ကြမလားဆိုပြီးကျွန်တော်စီစဉ်မှုတယ်တင်တဲ့တစ်ခုဖွင့်မယ်ဆိုโอเคဘာမှဒီဖွင့်မဲ့တင်နိုင်တဲ့ကောင်လာမယ်အခုဒီစဉ်မှာ mission နှစ်ကိုမှဖွင့်မှာပါเนาะအဲ့တင်တဲ့ကတော့ကျွန်တော်တို့က business check up လို့ခေါ်တာပေါ့ business check up ဆိုတော့ဘာလဲကျွန်တော်တို့ကိုယ့်လုပ်ငန်းတစ်ခုလုံးပြန်လဲစစ်ဆေးမယ်ပြီးလို့ရှိရင်ကိုယ့်ရဲ့ vision mission တွေဘာတွေလဲကိုယ့်ရဲ့ vision mission ပြန်သွားမယ်ကိုယ့်ရဲ့ strategy ပြန်ဆွဲထုတ်မယ် marketing plan တွေဆွဲမယ် sales plan တွေဆွဲမယ်ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီး financial နဲ့ပတ်သက်ပြီးတော့သွားမယ် customer service ဘိုင်းတွေဘယ်လိုသွားမလဲနောက်ပြီးတော့ကိုယ်ဝန်ထမ်းအနေနဲ့ပတ်သက်ပြီး HR နဲ့ပတ်သက်ပြီးဘယ်လိုသွားမလဲဆိုတာကျွန်တော်တို့နှစ်ရက်တာတင်တယ်လို့ခါပြပါတယ်ကျွန်တော်တို့အဲ့ဒါလေးကိုကျွန်တော်တို့ဖွင့်ဖို့ရှိရပါတော့အဲ့တော့ကျွန်တော်တို့ကဒီရလုပ်ငန်းရှင်တွေအားလုံးကိုဒီမှာကြည့်လုပ်ငန်းရှင်ကျွန်တော်တို့ဒီ live view ကြည့်နေအသုံးချပါကောင်းပါတယ်အကယ်၍ထပ်ပြီးပို့ပြီးလေ့လာခြင်းလဲဆိုတော့တင်တန်းကို join ပါအဲ့တင်တန်းမှာကျွန်တော်တို့ပါမယ့်အကြောင်းအရာတွေကနှစ်ရက်တာမှာကျွန်တော်ဒီပါလာမယ့် strategy အကြောင်းပါ vision mission core value တွေပါလာမယ့် strategy တွေပါမယ် sales and marketing ပါမယ် customer service ဆိုတော့ HR ကို finance ဆိုတော့ကျွန်တော်တို့ check up အကုန်လုံးမယ်နောက်လောက်ရမယ့် plan ကိုကျွန်တော်ဆွဲထုတ်ပြီးမှာပါတော့အဲ့တော့ကျွန်တော်ကလာခဲ့ဖို့ဖိတ်ခေါ်ပါတယ်အဲ့တော့ဒီတင်တန်းလေးကိုခုနလေးဒီမှာတယောက်မေးနေပါတော့ဒီနစ်ဆန်ပိုင်းမှာဖွင့်ဖို့ရှိမှာလားဆိုတာ၄ကျွန်တော်ဒီနစ်ကုန်ပိုင်းမှာဖွင့်ပေးပါမယ်။ဘာကြောင့်နစ်ကုန်ပိုင်းမှာခုနဒါဒီကျွန်တော်ဒီနစ်နောက်ဆုံးပါပြီးလေပြီးတော့နောက်ထပ်ဒီလိုတင်တန်းမျိုးကျွန်တော်ဖွင့်ခဲ့ရတယ်။ဘာလို့ဖွင့်လဲကျွန်တော်တို့က high end တင်တန်းဖွင့်တာများပါတယ်။ပုံမှန်ပြောလို့ high end ဆိုတော့ဘယ်လိုကြောင့်ပြောရမှာမဟုတ်ပါဘူး။ကျွန်တော်တို့ဒီအခြေအနေအများကြီးပြီးတော့ကျွန်တော်ဈေးကြီးပါတယ်။ဒီတင်တန်းတော့ကျွန်တော်တို့ဒီမှာ
အားလုံးရွှေရွှေမှာဈေးသက်သာဆုံးတင်တဲ့နေရာမှာပါပါတယ်အဲ့တော့လာခဲ့ဖို့ဖိတ်ပါတယ်အဲ့တော့ကျွန်တော်လေဒီ live ကြည့်နေတဲ့ညီကောင်မတို့တွေအားလုံးဒီမိတ်ဆွေတွေအားလုံးရောဘာလို့စိတ်ချင်လဲဆိုတော့အကယ်၍တင်တန်းကိုစိတ်ဝင်စားလဲဆိုရင်ကျွန်တော်တို့ကို comment မှာ BCU ဆိုပြီးရေးခဲ့တယ်ပါ business system check up ဆိုပြီးတော့မှာပါ business check up ပေါ့နော် BCU BCU ဆိုပြီး comment ရေးခဲ့တယ်ပါအဲ့ comment ရင်ကျွန်တော်တို့ team ကနေပြီးတော့မှာဆက်သွယ်ပေးပါမယ်နော်ဟုတ်အားလေးမိတ်ဆက်ပေးချင်တာပါဆရာညဟုတ်ကျဇင်းလုံးပြောမလားစာပြတာအကယ်၍ဟုတ်တို့မြေသူမြေဟုပတ်ြောပြောဒမီပြတောော့ကတော့ပေါ့နော်ဟုတ်ဒီတော့ကတော့ခုနကပြောလို့ပေါ့နော်ဒီရေးကြပြီး comment တွေစတက်လိုက်တကယ်ကိုကျေးဇူးတင်ပါတယ်ဒီဟောတကယ်တော့ပေါ့နော်တင်တဲ့စိတ်ဝင်စားလူတွေရှိရဆိုတော့လေကျွန်တော်ဈေးနှုန်းအနေနဲ့ကတော့ခုနကကျွန်တော်ပြောလို့ပုံမှန်ဆိုကျွန်တော်တို့က၂ရက်တင်တဲ့ဆိုကျွန်တော်တို့ပုံမှန်အနေနဲ့ကျွန်တော်တို့ကဈေးနှုန်းရကျွန်တော်တို့3သိန်းခွဲလောက်ယူပါတယ်ဒီမှာတော့ကျွန်တော်တို့ကဒီ society ကိုပြန်ပေးတဲ့ဥစ္စာလည်းဖြစ်တဲ့အတွက်ကျွန်တော်တို့ဒီဟောပေါ့တယောက်ကိုလုပ်ငန်းရှင်တယောက်ကိုကျွန်တော်5,000နဲ့2ရက် training ကိုကျွန်တော်5,000ဒါဒီကျွန်တော်စီမှာဟောပေါ့နော်တကယ်ကိုတတိယအဖြစ်ဆုံးနဲ့ကျွန်တော်ခုနပြောသလိုပေါ့နော်နှစ်ယောက်ဆန်ညာတော့ကျွန်တော်နှစ်ယောက်လုံးကျွန်တော်တို့တည်တည်မြအကုန်လုံးအန်လော့ယူရဖီချာရန်နေတဲ့နောက်က behind ပေါ့ behind ဆိုနောက်ကွယ် behind the scene ပေါ့ဒီနောက်ကွယ်မှာလုပ်နေရတဲ့အရာတွေအားလုံးကဒီအရာတွေပဲကျွန်တော်တို့ကတော့လုံးဝအယူအဆဆုံးအာမခံတာတစ်ခုရှိတယ်ကျွန်တော်တို့တင်နေတဲ့အားလုံးကကျွန်တော်တို့လုပ်နေတဲ့အရာတွေပဲကျွန်တော်တင်နေတဲ့အရာလုံးကကျွန်တော်တို့အကုန်လုံး account ထဲပုံနေတဲ့အရာအားလုံးပါပဲအဲ့တော့လာခဲ့ပါကျွန်တော်တို့လုပ်နေတဲ့ business plan နဲ့အကြောင်းလည်းသိရပါလိမ့်မယ်ပြီးတော့ခါတော့ကျွန်တော်တို့အဲ့အနေနဲ့တစ်ဆင့်ပေါ့နော်နောက်2024ရဲ့ကိုယ့်ရဲ့ plan ကြီးကိုကင်ပြီးတော့ Easy Happy New Year လောက်ပါပြီးလို့ရှိရင်နောက်နှစ်မှာတစ်နှစ်လုံးအကောင့်တွေပို့ဖို့မယ်အဲ့ဒါကျွန်တော်တို့ကဒီဂျားရဲ့ဒီမှာစီစဉ်လိုက်တာပါဆင်ညာဟုတ်ဒီကျွန်တော်တို့ဒီဟာလေးကျွန်တော်ဒီ BCU ပေါ့နော် business check up ကိုကျွန်တော်တို့လုပ်ငန်းရှင်တွေဟိုလုပ်စီခြင်းနေပေါ့နော်အဲ့တော့ကျွန်တော်ခဏခဏပြောတယ်လုပ်ငန်းတစ်ခုမှာကျွန်တော်တို့ area 9ခုရှိတာနော် area 9ခုရှိတယ်နံပါတ်1 area ဒီ strategic နော် strategy ကိုယ့်ရဲ့လုပ်ငန်းကိုမဟာဗျူဟာချချဘယ်လိုသွားမလဲဆိုတာကျွန်တော်တို့အရေးကြီးတယ်နံပါတ်2ဒီကျွန်တော်တို့ပါတယ်ဆိုတော့ sales နော်ကိုယ့်ရဲ့လုပ်ငန်းကိုကျွန်တော်တို့ကဒီရောင်းအားကောင်းအောင်ဘာတွေပြင်ဆင်ရမလဲ sales ကျွန်တော်တို့အရေးကြီးတယ်ဒါ area တွေပေါ့နော်နောက်တစ်ခုကတော့ marketing ကိုယ့်ရဲ့လုပ်ငန်းကိုယ့်ရဲ့ထုတ်ကုန်ကိုယ့်ရဲ့ဝန်ဆောင်မှုတွေကိုလူတွေသိအောင်နော်ဒါမှမဟုတ်လူတွေစိတ်ဝင်စားအောင်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတဲ့ area ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ customer service နော်အဲ့တော့ကိုယ့်ရဲ့လုပ်ငန်းကိုလူတွေသိပြီး core strategy ကြာကြာသွားနေပြီးကိုယ့်ရဲ့လုပ်ငန်းကိုလူတွေသိပြီးကိုယ့်ရဲ့လုပ်ငန်းကိုလူတွေကလာဝယ်ပြီးဝယ်တဲ့အချိန်မှာကျွန်တော်တို့က customer service เนาะအဲ့တော့ customer service ဘယ်လိုကောင်းအောင်ပေးရမလဲဒါကျွန်တော်ရှိမယ်နောက်တစ်ခုတော့ကျွန်တော် system ပေါ့เนาะ system ဒီပါလဲဆိုတော့ကိုယ့်ရဲ့လုပ်ငန်းကိုစနစ်တကျတဲ့ system ဘိုင်းကျွန်တော်တို့ပါမယ်ပြီးရင် HR လို့ခေါ်တဲ့ဝန်ထမ်းတွေเนาะအဲ့တော့ဝန်ထမ်းတွေကိုကျွန်တော်တို့ကဟိုဘယ်လိုဒီကိုယ့်စီမှာပျော်အောင်ဝန်ထမ်းတွေကိုဘယ်လို motivation အပြည့်နဲ့အလုပ်လုပ်အောင်ကျွန်တော်တို့ဆိုရဲ HR အရေးကြီးတယ်နောက်တစ်ခုတော့ကျွန်တော် finance ပေါ့နော် finance ဒါအားလုံးသိတယ်အဲ့တော့ကျွန်တော်တို့ကဟလာရှုံးမျက်စိရင်းနေเนาะနောက်ပြီးတော့မှကျွန်တော်တို့ဟလာပေးရန်ရှိတယ်ရရန်ရှိတယ်เนาะတစ်နှစ်ကိုကျွန်တော်တို့ကဟလာဒီတစ်လောက်ဘယ်လောက်ဖို့ရောင်းမယ်ဘယ်လောက်ဒီ budget သုံးမယ်ဆိုတဲ့ဟာတွေကကျွန်တော်တို့ကဒါ finance ပေါ့အဲ့တော့ဒီ area 9ခုလုံးကိုကျွန်တော်တို့ကသိထားမှလုပ်ငန်းရှင်အနေနဲ့ကကိုယ့်လုပ်ငန်းတစ်ခု run လုပ်ရမှာเนาะအဲ့တော့ကျွန်တော်တို့ဆိုလို့ရှိရင်လည်းဟိုတော့မသိဘူးနော်အဲ့တော့ကျွန်တော် CY တစ်ခုစလို့ပြောကျွန်တော်ခဏခဏပြောတယ်ဟာဘာလို့လဲဆိုင်ငန်းငားလိုက်တယ်နော်ဆိုင်ငန်းကျွန်တော်တို့တနစ်စာငားလိုက်တယ်ပြီးတော့ရောင်းမဲ့ထုတ်ကုန်ကျွန်တော်တို့ဝယ်လိုက်တယ်ဝယ်ပြီးဆိုင်ငန်းတွေကိုကျွန်တော်တို့ထုတ်ကုန်တွေထည့်လိုက်တယ်ပြီးတော့ဝန်ထမ်းခေါ်ပြီးရောင်းခိုင်းလိုက်တယ်ဟောရောင်းကကျွန်တော်ဘယ်လိုခေါ်မလဲရောင်းရလားမသိမရောင်းတစ်လရောင်းရတယ်နှစ်လရောင်းရတယ်နောက်ပိုင်း6လနောက်ပိုင်းတနစ်နေတော့ကျွန်တော်တို့ပေးလိုက်ရတယ်ဆိုတော့အဲ့လိုမလို့ဖြစ်နေကျွန်တော်လုပ်ငန်းတစ်ခုလုပ်ပြီးဆိုရင်ခုန area 9ခုလုံးကိုကျွန်တော်တို့ကစဉ်းစားမိဖို့လိုတယ်အဲ့တော့လုပ်ငန်းကြီးကြီးသေးသေးပေါ့နော်ကျွန်တော်ခဏခဏပြောပါတယ်တချို့စဉ်းစားတာကျွန်တော်တို့လုပ်ငန်းသေးသေးလေးပါဆက်ညံရဲ့ဒီနေ့ဆိုလို့ရှိရင်ကျွန်တော်တို့တင်ထားမှာဒီကျွန်တော်ထင် business plan တင်တယ်လားသူဆိုလို့ရှိရင်ဘာလုပ်လဲဆိုတော့သူကကျွန်တော်တို့ဒီ down bound တို့ဘာလို့ညာတို့သူကဒီ site တွဲနဲ့နော် site တွဲနဲ့သူကရောင်းတာဒါပေမဲ့ site တွဲနဲ့ရောင်းတယ်ခုံလေးတွေချပြီးရောင်းတယ်ဘလို့ဖြစ်တယ်လို့ဖြစ်သူကမေးတယ်ဆညာနဲ့ကျွန်တော်ဒီဟာတွေလိုလား vision mission တွေလိုလားကျွန်တော်တို့လုပ်ငန်းလိုတာပေါ့เนาะအခုရဲ့ downbound ဆိုင်ကဘလို့ downbound ဆိုင်မျိုးဖြစ်ချင်တာလဲကျွန်တော်ပြောတယ်ဆညာနဲ့ကျွန်တော်ရဲ့ downbound ဆိုင်ကဒီလို downbound ဆိုင်ဖြစ်ချင်တယ် okay target vision လို့ကျွန်တော်ပြောတာ okay အဲ့တော့အခုရဲ့ downbound ဆိုင်ကเนาะအဲ့တော့ဘာကြောင့်မလို့ဆိုင်ဖွင့်ထားတာလဲအာလူတွေကိုတန်တန်ရှင်းရှင်းစားစေချင်တယ်เนาะအရသာရှိရှိစားစေချင်တယ်ဈေးနှုန်းနည်းနည်းနဲ့စားစေချင်တဲ့ဆန္ဒနဲ့ဖွင့်တာဒါဒီ mission ပေါ့ကျွန်တော်ပြောတာဆိုတော့အဆက်ပြေဆန်ရဲ့ဒီ area 9ခုကရေးချင်တာရှိတာပေါ့ကျွန်တော်ပြောတာအဲ့တော့ဈေးရောင်းရပြီငွေကြေးစီကျွန်တော်တို့ရလာပြီအဲ့ငွေကြေးကိုဘယ်လိုစီမံခန့်ခွဲမှာလဲ customer တွေလာပြီ customer တွေကျွန်တော်တို့ကိုဆိုင်ရှင်ပဲကျွန်တော်တို့ manage ပဲလုပ်လို့เนาะအဲ့တော့
ဘလို့လုံးမှာလဲဒီဒီကစားမ service ကို sales ဘလို့ရောင်းမှာလဲတပွဲနေနှစ်ပွဲဝင်ချင်အောင်ဘလို့ရောင်းမှာလဲနှစ်ပွဲနေသုံးပွဲဝင်ချင်အောင် order တွေအများကြီးရအောင်ဘလို့ရောင်းအောင်မှာလဲအရေးကြီးတယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီမှာရှိနေတဲ့လုပ်ငန်းရှင်ကိုဆိုလို့ရှိရင်ဒါကျွန်တော်ထင်တယ်900လောက်ရှိတယ်အဲ့တော့ဘာလို့ဆိုချင်လဲဆိုဒီနှစ်ကျွန်တော်ဒီ BC business checkup ပေါ့နော် business checkup ကိုကျွန်တော်တို့တက်ပါအဲ့တော့ကျွန်တော်တို့က2ရက်အတွင်းတော့အကုန်လုံးစီးပွားရေးတစ်ခုလုံးကိုအကုန်လုံး area 9ခုလုံးကိုစနစ်ကျသွားဖို့ကျွန်တော်လုပ်ပေးမယ်လို့ပြောတာမဟုတ်ဘူးနော်အဲဘာလို့လဲဆိုတော့ကျွန်တော်တို့ကစစ်ဆေးကြည့်အောင်နော်ကိုယ့်ရဲ့လုပ်ငန်းမှာဘယ် area တွေမှာကိုကကျွန်တော်တို့ညော့နေလဲနော်ဘယ်နေရာတွေမှာကျွန်တော်တို့ညော့နေလဲအဲ့တော့ကျွန်တော်တို့အဲ့ဒီဒီဒီ check up ကိုကျွန်တော်တို့ကစစ်ဆေးလိုက်ပြီဆိုလို့ရှိရင်ကိုကစီးပွားရေးလုပ်ငန်း၄မျိုးထွက်လာတာနော်၄မျိုးထွက်လာနံပါတ်1ဒီအနီရောင်အဆင့်ပေါ့အမှတ်40အောက်အနီရောင်အဆင့်တေးကြတယ်မကြခင်မှာကျွန်တော်တို့ပေးရအောင်မယ်အဲ့ဒီလုပ်ငန်းက40အဆင့်နော်အဲ့တော့နောက်တစ်ခုကကျွန်တော်တို့40အထက်လေမော်ရောင်အဆင့်နော်စစ်မှတ်တိမှာတော့ဒါလေမော်ရောင်အဆင့်ဆိုရင်ကျွန်တော်ပြောလဲဆိုတော့ survival လို့ခေါ်တဲ့ယက်တီနိုင်လို့ယက်တီကောင်ရနိုင်တယ်ဒါပေမဲ့လေပြိုသွားနိုင်တယ်နော်နောက်တစ်ဆင့်ကကျွန်တော်တို့အဝါရောင်ပေါ့နော်အဝါရောင်ကတော့ပြောလဲဆိုတော့ကျွန်တော်တို့ stable ဖြစ်တယ်ဒီလုပ်ငန်းကနည်းနည်းလေးတည်ငြိမ်စားပြုနေပြီဆိုတာကျွန်တော်တို့ပေါ်လာတယ်နောက်ဆုံးအဆင့်ရောင် green ကတော့လုံးဝ growth ပဲဝုန်းနေတက်တော့မှာဒီလုပ်ငန်းကအဲ့တော့ကျွန်တော်တို့ဆိုလို့ရှိရင်ဘယ်ထဲမှာပါလဲဆိုတော့ကျွန်တော်တို့လုပ်ငန်းဆိုလို့ရှိရင်အခု stable ထဲမှာဟုတ်ကဲ့နော် server ထဲကျွန်တော်တို့လုပ်ငန်းဆို ဟုတ stable ်ထဲကိုထည့်ထားတယ်ဒီပေါ့ကျွန်တော် stable အမြင့်ဆုံးအခြေအနေပေါ့နော် green zone နဲ့ stable ဂျားလေးတွေသွားနေနောက်နေရပေါ့အဲ့တော့အခုဒီ line ဒီမ line အဲ့တော့40ကိုအမှတ်က40အောက်ရောက်နေပြီဆိုရင်ကျွန်တော်တို့ဒီလုပ်ငန်းကြီးကမကြခင်ကျွန်တော်ရရအောင်အဲ့တော့ဒါကိုကျွန်တော်စစ်ဆေးဖို့လိုတယ်ဒီဟာကိုစစ်ပြီးတော့မှကျွန်တော်တို့ကကိုယ့်လုပ်ငန်းကိုဘယ်လိုဟိုလာကြောင်းလဲမလဲဘာတွေလုပ်မလဲဟုတ်ပါတော့ကျွန်တော်တို့ customer service ထဲမှာဆိုလို့ရှိရင်ဟိုကျွန်တော်တင်တဲ့ touch point ဆိုတော့ပါ touch point เนาะအဲ့တော့ customer တွေနဲ့ကိုယ့်လုပ်ငန်းနဲ့ထိတွေ့တဲ့နေရာတိုင်းကိုကျွန်တော်တို့ဘယ်လိုအကောင်းဆုံးပြင်ဆင်ထားမလဲဒါ customer service မှာပါတယ်။အဲ့တော့ပြောချင်တာပါလို့ဆိုတော့ကျွန်တော်ကိုယ့်ရဲ့လုပ်ငန်းကို business checkup လုပ်เนาะအဲ့တော့ကျွန်တော်ခုနဟို server ပြောလို့ကျွန်တော်တို့9000ဆိုတဲ့ data တစ်ရက်ကို2000ကျွဲကြမှာပေါ့2000ကျွဲကြမယ်ဆိုတော့ကျွန်တော်တချို့ကပြောတယ်ဆန်ချန်နဲ့အဲ့လိုဟိုဘယ်လိုခေါ်မလဲဆန်ချန်ကြီးတို့စာတင်ရတာပေါ့မလဲညက်ကျွန်တော်က9နာရီနေ10နာရီထူဆိုပေမဲ့ညတနိုင်တနိုင်ထိအောင်ရောက်တာလုပ်ငန်းရှင်တွေကျွန်တော်မေးကြတယ်ဘယ်လောက်ပင်မနဲ့ဆန်ချန်ရဲ့ဘယ်လောက်ဈေးနဲ့ဘယ်လိုလုပ်မလဲပေါ့အဲ့တော့ကျွန်တော်ကလို့ဆင်ချင်တယ်ဆိုဒါသည့်ကျွန်တော်တို့က contribution လုပ်ချင်တယ်เนาะလုပ်ငန်းရှင်တွေကိုကျွန်တော်ကတခြားနေရာမှာသွားတိုင်ဒီဟာတွေသိန်း90လည်းဖြစ်နိုင်တယ်သိန်း30လည်းဖြစ်နိုင်သိန်း20လည်းဖြစ်နိုင်ဒါပေမဲ့ကျွန်တော်တို့စီမှာ9000လောက်နဲ့လုပ်တာတစ်ရက်မှာ2000ကျွဲအဲ့တော့လုပ်ငန်းရှင်တွေအတွက်ထမင်းဘယ်လိုခေါ်ထမင်းတနက်စာကျွန်တော်တို့ရှိမှာပေါ့နော်အဲ့တော့ပြောချင်တာဒီမှာကျွန်တော်တို့ကမြုပ်နှံပြီးတော့မှဘာလို့ကြာမလဲဆိုတော့ကိုယ့်ရဲ့လုပ်ငန်းမှာပြန်အသုံးချရင်ခရနည်းကကျွန်တော်ဒီကောမန်နေဂျာတွေ့တဲ့တဘောကြချလေးတကောင်ကြောင့်ကျွန်တော်အိမ်ကြီးလုံးမပြည့်စည်စေချင်ဘူးပေါ့အဲ့တော့ကျွန်တော်ဒီမှာဒီ line မှာရှိတဲ့လုပ်ငန်းရှင်တွေတော်တော်နဲ့လာခဲ့ပါအဲ့တော့ lamina session 29မှာ business checkup တင်နှန်းရှိတယ်တင်နှန်းကြီးရဲ့နှစ်ရလုံးမှာကျွန်တော်တို့9000ပဲရှိတယ်ဆိုတော့ကျွန်တော်တို့တက်စီချင်တယ်အဲ့တော့လာတက်ပါအခုတက်ချင်တဲ့သူအခုမှ live ကိုကြည့်ပြတဲ့သူဆိုရင် BCU လို့ရိုက်ခဲ့နော် BCU လို့ရိုက်မယ်ဆိုလို့ရှင်ကျွန်တော်ဘာလို့လို့ရအောင်လဲဆိုတော့ကျွန်တော်တို့ဒီတင်နှန်းကိုတက်ခွင့်ရပြီတော့မှာကျွန်တော်တို့ဒီလို zoom နဲ့မှာပေါ့နော် zoom နဲ့မှာအားရကျွန်တော်တို့ဆွေးနွေးလို့ရမယ်အဲ့တော့ zoom ဆိုတော့အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ဟိုလာတင်နှန်းကို cycle နဲ့သွားတက်ဆရာလည်းမလို့ကားနဲ့သွားတက်ဆရာလည်းမလို့ကို့အိမ်မှာကို ACC ဖုန်းလေးထဲမှာကျွန်တော်တို့ဖွင့်ပြီးတော့မှာကျွန်တော်တို့ ਨੇ တိုက်ရိုက်ပြောလို့ရပြီအခုဆိုရင်ကျွန်တော်ထင်တယ်အာလူပေါင်း100ကျွန်တော်တို့သတ်မှတ်ထားတာ200ပတ်ချလေကျွန်တော်တို့200ပေါ့နော်200လက်ခံလို့ဆိုအခုကျွန်တော်ထင်တယ်ပြည့်ကနီးနေပြီနော်150 85ရာခိုင်နှုန်းတော့ရှိသွားခင်ဗျာပါပြီဆိုတော့ကျွန်တော်ဒီမှာတက်ပါလာတက်ပါ BCU အကယ်၍ကိုကလုပ်ငန်းမရှိဘူးဆိုလို့ရှိရင်တော့ just for knowledge ပေါ့နော်ကျွန်တော်တို့ဒီ knowledge ရကျင်နေဆိုလို့ရှိရင်လာခဲ့ဆိုတော့အဲ့တော့ကိုကလုပ်ငန်းစတော့မယ်ဆိုလို့ရှိရင် okay ဒီ area 9ခုရှိတာပဲဒါတွေရှိတာပဲဒါတွေငါပြင်ဆင်ထားမယ်ဆိုပြီးတော့မှလုပ်မယ်ဆိုလို့ရှိရင်လည်းရတယ်မဟုတ်ဘူးကျွန်တော်ကလုပ်ငန်းရှိပြီးသားဆိုလို့ရှိရင်လည်းဒီဟာတွေစစ်လိုက်စစ်ပြီးလိုအပ်တဲ့နေရာကိုကျွန်တော်တို့ကနော်လိုအပ်တဲ့နေရာကိုကျွန်တော်တို့ကဖြည့်ဆွတ်သွားလို့ရတယ်နော်အဲ့ထက်မှာကျွန်တော်တို့အကောင်းဆုံးလုပ်ပေးထားတာတစ်ခုရှိတယ်ဒါဆက်ဗီတာနဲ့ကျွန်တော်ပေါင်းပြီးလုပ်တာတစ်ခုရှိတယ်အဲ့ဒါဘာလို့ဆိုတော့ revenue hacking ပေါ့အဲ့ထက်မှာကျွန်တော်တို့ပါလာမယ်ကိုယ့်ရဲ့ဝင်ငွေပေါ့ဒါမှမဟုတ်ရောင်းအားကိုကျွန်တော်တို့ဘယ်နှစမြင့်လဲမြင့်လို့ရမယ်နီးစနစ်တစ်ခုပါလာတယ်အဲ့ကောင်ကတော့ကျွန်တော်တို့လုပ်ငန်းတိုင်းလုပ်ငန်းရှင်တိုင်းမသိမနေဖြစ်သိထားမယ့်အရာကိုယ့်ရဲ့လုပ်ငန်းကိုကျွန်တော်တို့ခေါ်တာ revenue hacking ပေါ့ဝင်ငွေဘယ်လိုဆွတ်တင်လဲအဲ့ဒါပါလာမယ်အဲ့ဒီအကြောင်းအရာတစ်ခုနဲ့တင်ကိုဒီတင်တန်းချင်း9000ကလုံးဝဟိုဘယ်လိုခေါ်မလဲမတန်စရာအကြောင်းမရှိတော့ဘူးเนาะအဲ့တော့ဒီ BCU လို့ကျွန်တော်တို့ရိုက်ပါအဲ့ဘယ်နေ့လေးတင်တယ်ကျွန်တော်တို့ဆင်ကျွန်တော်လည်းပြောပြပေးလိမ့်မယ်ဆင်ဟုတ်
အချို့ main နေရာလေးပေါ့နော်ဒီမှာ comment မှာပဲကျွန်တော်တို့ဟောပါတော့ဒီတင်နှန်းမှာနေရာတင်နှန်း business ပတ်သက်ခုနဆယ်ညပြောတဲ့အကြောင်းအရာတွေပါမယ်နောက်ပြီးတော့ဒီကျွန်တော်တို့ revenue hacking ကတော့ကျွန်တော်တို့ instant เนาะဘာမှပြောင်းလဲစရာမလိုခုနပြောလို့ပေါ့ whole system ထဲမှာတော့ဒီ system ထဲမှာဟိုကပြင်အောင်ဒီကပြင်အောင်မဟုတ်ပဲねလက်ရှိရှိတဲ့ဟာကိုပဲ instant ဆိုချက်ချင်းလိုက်လို့ရမယ့်အကြောင်းအရာတွေခုပါပါလိမ့်မယ်အဲ့ဒါတော့လုံးဝ bonus အနေနဲ့အရန်ကောင်းပါလိမ့်မယ်ခုနဒီမှာ main comment လေးကျွန်တော်နည်းနည်းဖြည့်ပေးပါမယ်အဲ့ဒါပါလဲဆိုတော့ကျွန်တော်တို့ဟောပါတော့ဒီဟာပဲနေလေဆိုနေ့ရတော့အခုလာမယ်ဒီဇင်ဘာ29 28ပါကြာလာပြီလာမယ့်ကြာလာပြီတောက်ကြာနေရပါအဲ့ဆနက်ေ့ကမှာတင်ပါလိမ့်မယ်ဆက်ရှိရဆက်ကိုဖြစ်မယ်နော်ဆက်ကအော်ဆိုနေ့28 29ပါကြာလာပြီတောက်ကြာပေါ့နော်28 29ကြာလာပြီတောက်ကြာနေရဖြစ်ပါလိမ့်မယ်အဲ့ Nation ကိုမှကျွန်တော်တင်မယ်တင်မယ့်အချိန်တော့ဒီလိုမျိုးမဟုတ်ပါဘူး live နဲ့မဟုတ်ပါဘူးကျွန်တော်ဗီဒီယိုဖိုင်ကြည့်ရမှာလည်းမဟုတ်ပါဘူးကျွန်တော်တို့နဲ့ဆက်ရတဲ့နေရတာကိုကျွန်တော်တို့က Zoom နဲ့ပါ Zoom ID ပေးပါမယ်အဲ့ဒါကိုဝင်ခဲ့ရပါလိမ့်မယ်အဲ့ဒီမှာကျွန်တော်တို့ Q&A လေးသွားမယ်ကျွန်တော်တို့အချိန်ကတော့9နာရီည9နာရီ10နာရီတင်ပါမယ်10နာရီနောက်ပိုင်းမှာကျွန်တော်တို့ရဲ့တင်နန်းသားတွေအကြိုက်ဆုံး section ဖြစ်တဲ့ Q&A session ပါ Q&A session ကျွန်တော်တို့ကတင်တဲ့တင်ပြီးရပြီးတော့ဒါလုပ်ကြပါစို့သွားတာမဟုတ်ပါဘူးအဲ့တင်ကန်းစာနဲ့ပတ်သက်ပြီးမေးချင်တာတွေကို့လုပ်ငန်းမှာရှိနေတဲ့အခက်အခဲတွေပေါ့တချို့ဆိုရှိတယ်ကျွန်တော်တို့တင်နန်းနိုင်လိုက်တဲ့ကျွန်တော် business owner တွေကြီးဘာလို့လိုက်တက်တာလဲဆိုကျွန်တော်တို့ ਨੇ business consulting ယူလို့ရှိရင်ဟောပေါ့ one contract ကိုကျွန်တော်တို့က55သိန်းလောက်ယူပါတယ်ဒါတော့ခုနပြောပေါ့နော်ဒါ one contract နောက်ဆုံးတက် session ပဲယူမယ်ဆိုတော့မှအနည်းဆုံး5သိန်းလောက်ကျပါတယ်ဒါတွေကျွန်တော်တို့ဟောပေါ့1 on 1ဆွေးနွေးရတဲ့စာအုပ်သူတို့ကဘာလို့ဆိုတင်နန်းတက်လိုက်တယ်တင်နန်းနှစ်ရက်တာတင်နန်းသုံးရက်တာတင်နန်းတက်လိုက်တယ်5,000တသိန်းတသိန်းခွဲလောက်တက်တယ်ပြီးအဲ့ညလို့တညလုံးထိုင်နေတယ်ကျွန်တော်တို့ကလည်းမေးပါချဲတဲ့လောက်မေးကျွန်တော်တို့တိရမတ်ညမချင်းမချန်အကုန်ဖြေပြီးပါတယ်အဲ့ session တချို့ဆိုတချို့ရက်တွေဆိုမေးနဲ့ညတနာရီထိုးရက်တွေလည်းရှိပါတယ်အဲ့တော့လာခဲ့ဖို့လို့ကျွန်တော်ဖိတ်ပါတယ်ရက်လေးမှတ်ထားပြီးပါရက်ကတော့ကျွန်တော် 28, အခုလာမယ့် 28, 29ကျလာပြီးတောက်ကြတဲ့ရက်ပါ9နိုင်နေ10နိုင် Zoom နဲ့သွားပါမယ်တချို့ကမေးထားတယ်မတိလိုက်တဲ့လူတွေရောတဲ့မတိလိုက်တဲ့ဟောပါတင်တဲ့ပတ်သက်ပြီးတော့ကိုအဲ့ဒီအပြင်သွားစရာရှိလို့မမေးလိုက်ကျွန်တော် video record တစ်လတည်းတည်ထားပေးပါတယ်အဲ့တစ်လအပြင်တင်ကြည့်လို့ရပါတယ်အဲ့တော့အခုမှ live ဖို့ဝင်လာတဲ့လူတွေရောကြည့်နေတဲ့လူတွေရောကျွန်တော်ဒီတင်တဲ့လေးကိုစိတ်ဝင်စားကျွန်တော်တို့လုပ်ငန်းရှိခုလို့150လောက်ရောက်နေပါပြီလက်ရှိလည်းရှိထားပြီးတယ်နော်အပ်ထားပြီးသားပါကျွန်တော်ဒီ live view မှာလည်းကျွန်တော်နောက်ဆုံးနေကျွန်တော်တို့ဟာရောင်းပေးခြင်းလို့ပါအဲ့တော့လာခဲ့ကြပါအဲ့တော့ဒီတင်တန်းကိုစိတ်ဝင်စားကြပြီအားလုံးကျွန်တော်တို့ comment မှာ BCU လို့ခုနကပြောတင်တန်းဘာလဲမသိ BCU လို့ရိုက်ခဲ့လိုက်ပြီးကျွန်တော်စီးစင်းမှာ subscribe ကြီးအသေးစိတ်ရှင်းပြပေးလိမ့်မယ်နော်အဲ့တော့ comment လေးမှာကျွန်တော် BCU လို့ရိုက်ခဲ့ပြီးပါဟုတ်โอเคအဲ့တော့ကျွန်တော်တို့ကတော့ဒီလုံနိုင်တဲ့အနေအထားပေါ့နော်အဲ့တော့ခုနပြောကြတဲ့ဒီအချိန်မှာကျွန်တော်ခဏခဏပြောတယ် view ထဲမှာလည်းပြောတယ်အဲ့ဒီမှာကျွန်တော်ဆန်ញံရေးတဲ့ဆန်ញံရောက်ဖန်ပါတဲ့သိသိလေးတွေတင်ပြပါဗျာ knowledge လေးတွေကြိုက်ပါတယ်တဲ့โอเคကျေးဇူးများတင်ပါတယ်เนาะဆိုတော့ကျွန်တော်တို့ကလည်းလုတ်ဒီကိုလုံးနိုင်တာလေးတွေပေါ့နော်ကျွန်တော်တကယ်တမ်းဆိုလို့ရှိရင်ကျွန်တော်တို့အလောက်ကဖြူချမှာဆိုလို့ရှိရင်ဒါတစ်ရက်ကိုကျွန်တော်ဗီဒီယို၄ဘုတ်ကျွန်တော်တင်ပေးတယ်စာရေးလည်းရေးတယ်လွယ်တာတော့မလွယ်ဘူးဒါပေမဲ့ကျွန်တော်တို့လုတ်ရတာပေါ့နော်ကျွန်တော်ဒီအချိန်မှာလုပ်ငန်းရှင်တွေရောကျွန်တော်လူငယ်တွေမိတ်ဆွေတွေစိတ်ခွန်အားတွေအပြည့်နဲ့ကျွန်တော်တို့သွားနိုင်ဘူးလို့လေဒီချိန်ကကျွန်တော်တို့စာမွေးဆင်နေတဲ့အချိန်เนาะစာမွေးဆင်နေတဲ့အချိန်ကျွန်တော်တို့ဟလာခက်ခဲတွေကြော်လွှားနေရတဲ့အချိန်ပေါ့အဲ့တော့ဒီအချိန်မျိုးကျွန်တော်တို့ကကြော်ဖြတ်သွားနိုင်ပြီဆိုလို့ရှိရင်ကျွန်တော်တို့အများကြီးဒီဘယ်ခေါ်မလဲကောင်းသွားလိမ့်မယ်เนาะကျွန်တော်တို့ကဒီတစ်ရက်နှစ်ရက်တွဲမှာမစဉ်းစားနဲ့ဒီနေ့တောင်မှကျွန်တော်ဗီဒီယိုရိုက်လိုက်သေးတယ်အဲ့တော့ကျွန်တော်တို့အရေးကြီးတာတွေပါဆိုအောင်မြင်နေတဲ့သူတွေနဲ့မအောင်မြင်နေတဲ့သူတွေကြားထဲမှာကွာခြားချက်ကတစ်ခုပဲရှိတယ်အဲ့ဒါကျွန်တော်တို့ဘာလဲဆိုတော့ mindset ပေါ့เนาะ mindset ဆိုတာကကျွန်တော်တို့ဖြစ်နေတဲ့ပြဿနာတွေအပေါ်မှာမြင်ထားတဲ့အမြင်တွေလူတွေအပေါ်မှာမြင်တဲ့အမြင်တွေလောကကြီးအပေါ်မှာမြင်တဲ့အမြင်တွေကိုကိုကိုအပေါ်မှာမြင်တဲ့အမြင်တွေအဲ့ဒီ mindset တွေကျွန်တော်တို့အရေးကြီးတာပေါ့နော်အဲ့တော့မအောင်မြင်တဲ့သူတွေကြတော့တဲ့ fixed mindset လို့ခေါ်တယ်သူ့ရဲ့ mindset ကဘာလို့ဆိုအသေးပဲတတ်မှတ်ထားလိုက်တာဒီထက်ဒီမတိုးတက်နိုင်တော့ဘူးဒီထက်ဒီမဖြစ်နိုင်တော့ဘူးမလုပ်နိုင်တော့ဘူးဆိုပြီးတော့မှဘာလေးလာသင်ယူမှုမှမလုပ်တော့ဘူး fixed mindset တတ်မှတ်လိုက်တာအဲ့တော့အောင်မြင်တဲ့သူကြတော့ growth mindset လို့ခေါ်တဲ့တိုးတက်နေတဲ့ mindset ကိုကျွန်တော်တို့လုပ်ထားတာ။အမေကြာရှုံးမှုတစ်ခုဖြစ်ပြီးအဲ့ဒီကြာရှုံးမှုတွေကိုဘာလို့စဉ်းစားလဲဆိုတော့ all that ဒီကအောင်မြင်ဖို့အတွက် opportunity အခွင့်အလမ်းဆိုပြီးတော့မှစဉ်းစားလိုက်တာ။နော်အဲ့တော့လဲကျသွားတယ် okay failure တစ်ခုဖြစ်သွားတာ။အာဒါ failure ဒီထက်နေကသင်ခန်းစာယူရမယ်။သင်ခန်းစာယူပြီးတော့မှနောက်တစ်ခါမလဲကျအောင်ငါလုပ်ရမယ်ဆိုတဲ့ဒီ mindset ကျွန်တော်တို့ဒါဒီကျွန်တော် growth mindset လို့ခေါ်တယ်။နော်အဲ့တော့နောက်ဆုတ်သွားမှာမဟုတ်ဘူး။သင်ခန်းစာတွေယူမှာ။ကြာရှုံးမှုတွေနော်အခက်ခဲတွေကနေအခက်ခဲတွေကိုအခွင့်အလမ်းလို့မြင်မယ်ကြာရှုံးမှုတွေကို lesson learn လို့ခေါ်တဲ့နော်ကျွန်တော်တို့ကဒီလေ့လာသင်ယူမှုလို့တစ်ခုမြင်ပြီးတော့မှနောက်တစ်ခါထပ်ပြီးတော့မမားတော့အောင်ကျွန်တော်စူးစမ်းတာရှောင်းမှုကျွန်တော်အရေးကြီးတယ်ဒီချိန်မှာကျွန်တော်ဒီ live ကိုကြည့်နေတဲ့လုပ်ငန်းရှင်တွေကျွန်တော်လူငယ်တွေမိတ်ဆွေတွေဒီ mindset တွေကျွန်တော်တို့ကောင်းဖို့လိုတယ်နော်ကျွန်တော်တော့ဒီနေ့ကပြောပြသေးတယ်နော်ဒီချိန်မှာဟို business ဆရာကြီးတွေဘာတွေပြောကြမလဲနော် motivational speaker ကြီးတွေဘာတွေပြောမလဲလုပ်ပါအောင်ဆိုပြီးတော့မှကျွန်တော်တို့
ကျွန်တော်တို့ motivational speaker မဟုတ်ဆရာပြတဲ့ motivational speaker မဟုတ်အဲ့တော့ကျွန်တော်တို့ကဒီချိန်မှာကျွန်တော်တို့ဟာနော်ဒီချိန်မှာကျွန်တော်ဟာစိတ်ညစ်ကြကွာစိတ်တက်ကြကြကွာဘာလုပ်မှမလုပ်နဲ့ကွာထိုင်ပြီးတော့မှငိုနေကွာထိုင်ပြီးတော့မှအိတ်နေကွာလို့ကျွန်တော်တို့ပြောလို့ကျွန်တော်တို့ပြောရင်ကြိုက်မလားပေါ့ကြိုက်ကြမလားကျွန်တော်ထင်တယ်ကြိုက်ကောင်းကြိုက်တဲ့သူရှိကောင်းရှိနေတယ်ဒါပေမဲ့အဲ့လိုလုပ်လိုက်တော့ရောကျွန်တော်တို့ကဒီခက်ခဲရကျော်ဖြတ်သွားမှာလားကျော်ဖြတ်သွားမှာမဟုတ်ဘူးအဲ့တော့ဘာလုပ်ရမလဲကျွန်တော်ကမျိုးစုံစဉ်းစားရမှာ solution focus လို့ခေါ်တဲ့ဖြည့်ရှင်းချက်ကိုဦးစားပေးပြီးဖြည့်ရှင်းချက်ကိုအာရုံစိုက်ပြီးတော့မှကျွန်တော်မျိုးစုံစူးစမ်းရမှာပဲလုပ်ရမှာပဲခုနကျွန်တော်ပြောခဲ့တဲ့မှာဆိုလို့ရှိရင်စီးပွားရေးလုပ်ငန်းရှင်တွေ2024မှာဒီအရေးကြီးတာဒီ resource management เนาะကိုယ်မှာရှိတဲ့အရင်းအမြစ်တွေကိုဘယ်လိုစီမံခန့်ခွဲမလဲเนาะဘယ်လိုစီမံခန့်ခွဲရမလဲအခုငွေကြေးတွေကိုသုံးနေတဲ့အဘောတော့ကျွန်တော်တို့ဆိုလို့ရှိရင်ရုံးခန်းတွေကျွန်တော်တို့ဟုတ်လားကိုတို့ကတစ်လောက်ကိုသိန်း20သုံးရဆိုပါဆိုခုရုံးခန်းကိုကျွန်တော်ကြစ်လစ်လစ်လေးနဲ့ဘယ်လိုဒီဈေးနည်းနည်းနဲ့ပြန်ပြီးတော့မှရုံးခန်းဈေးကိုပြောနော်ငါးကောင်ပြောတာအဲ့တော့ကျွန်တော်တို့ဘယ်လိုလုပ်မလဲเนาะအဲ့တော့ဒါဒီကျွန်တော်အရေးကြီးတယ်နံပါတ်1နံပါတ်2ဒီခေါ်ရပါ diversity fine စီးပွားရေးလုပ်ငန်းတွေကျွန်တော်တို့ကဒီလုပ်ငန်းတစ်ခုကိုတဲပဲတောက်လျှောက်ခေါင်းစိုက်ပြီးလုပ်နေတာကောင်းတယ်ဒါပေမဲ့အကယ်၍တစ်ခုဖြစ်ခဲ့ရင်နောက်ထပ်ကျွန်တော်တို့လုပ်ငန်းတစ်ခုကိုလည်းရှင်းလန်းလန်းထားဖို့လိုတယ်ဖြစ်နိုင်စထားဖို့လိုတယ်เนาะဒါကြောင့်ပြောနေတာကဘာလဲဆိုတော့ကျွန်တော်တို့ကဒါတွေကျွန်တော်တို့လုပ်အောင်အခုကျွန်တော်တို့ပြောနေတဲ့အရာတွေကဟာ motivation တွေတက်ပြီးသွားချဟာပြုတ်ဟာလို့ကျွန်တော်ပြောတာမဟုတ်စနစ်တကျကျွန်တော်တို့သွားနိုင်လို့ပြောတာဆိုတော့အဲ့ကျွန်တော်ဗာပြစ်စင်နေတယ်ဆိုတော့ဒီအခုဒီ live coaching နဲ့လုပ်ငန်းရှင်တွေလူငယ်တွေမိတ်ဆွေတွေကျွန်တော်တို့လက်ဒီ growth mindset ရှိဖို့လိုတယ်เนาะ growth mindset เนาะ fix mindset လုပ်မထားနဲ့ငါတို့ဒီလောက်နဲ့ရက်သွားပြီเนาะနောက်ထပ်ကဘာမှပိုတိုးတက်လာမှာမဟုတ်ဘာမှဖြစ်လာမှာမဟုတ်ဘူးအာချာရှုံးနေဆိုတာတော်တော်စိတ်ညစ်စရာကောင်းတယ်ချာရှုံးမှုကနေငါပြန်ထားနိုင်မှာမဟုတ်တော့ဘူးခက်ခဲတွေကြုံတွေ့လာပြီဆိုလို့ရှိရင်သွားပါပြီဒုက္ခရောက်ပါပြီဆိုတာတည်းဆောက်လို့ရှိရင်ဟုတ်လား growth mindset နဲ့โอเคအဲ့တော့လေ့လာသင်ယူမှုတွေလုပ်မယ်เนาะအဲ့လုပ်ပါကျွန်တော်တင်တန်းနေတက်ပါအဲ့တော့ကျွန်တော်တို့ဒီအခမ်းအမဲမျှဝေနေတဲ့ဗီဒီယိုတွေကောင်းတယ်အဲ့ထက်မှလည်းကျွန်တော်တို့ကိုသုံးနိုင်တဲ့ tools တွေဒီ techniques တွေပါတယ်ဒါပေမဲ့တင်တန်းတက်လိုက်တဲ့အခါကျကျွန်တော်တို့ဘာဖြစ်လဲအကုန်လုံးကိုချုပ်မိတယ်ပါပေါ့လုံးမိသွားတာပေါ့အစလည်းဆုံးကျွန်တော်တို့ကအကုန်ပါသွားတာပေါ့ကျွန်တော်တို့အနေနဲ့ကြတဲ့ဗီဒီယိုရိုက်တဲ့အခါမှာလည်း3မိနစ်ဆာ5မိနစ်ဆာဗီဒီယိုရိုက်တယ်အကုန်လုံးကိုကျွန်တော်တို့ကတင်တန်းကြီးတစ်ခုကိုရိုက်လို့မမရဘူးဆိုတော့ကျွန်တော်တို့ကျွန်တော်တင်တန်းတက်ပါအဲ့တော့ကိုယ့်ရဲ့ mindset တွေကျွန်တော်တို့ change ပါနော်အဲ့တော့ကျွန်တော်ခဏခဏပြောသလိုပဲဟုတ်လားအာဟိုဘယ်လိုခေါ်မလဲကိုတခြားသူတွေကိုမင်းဟုတ်လားဒီချိန်နေကွာဘာမှလုပ်မနေနဲ့ဘာမှဖြစ်လာမှာမဟုတ်ဘူးဆိုပြီးကိုကိုပြောလိုက်လို့ကိုကဘာမှမလုပ်ဘူးဘာဒီတိုင်းမနေလိုက်တယ်ဆိုလို့ရှိရင်အဲ့တော့ကိုရဲ့အနာဂတ်တစ်ခုမကောင်းလာဘူးဆိုရင်သူထောင်ယူပါလားနော်ဒါကျွန်တော်စဉ်းစားဖို့ကိုဘဝကိုကိုပဲကိုတောင်းယူပါမှာကိုဘဝကိုကိုပဲဖြတ်တန်းရမှာဒါမှမဟုတ်ကျွန်တော်ဘာလို့ဖို့ဆိုတာအမြဲတမ်းလမ်းနှင်းလုပ်နေဖို့လိုတယ်နော်လေ့လာသင်ယူနေဖို့လိုတယ်သင်တန်းတွေတက်ဖို့လိုတယ်အဲ့တော့ကျွန်တော်တို့သင်တန်းเนี่ยခုနကကျွန်တော်ပြောသင်တန်းမဟုတ်ဘူးကျွန်တော် learning community ကျွန်တော်တို့ ਨੇ အတူတူအတိုင်းအဝိုင်းတစ်ခုကျွန်တော်ဖွဲ့တာအတူတူလေ့လာကြတာအတူတူဒီလောက်ကြတာပေါ့နော်အတူတူလေ့လာမှုလောက်ကြတာအဲ့တော့လာခဲ့ပါကျွန်တော် ਨੇ တွေ့ရှင်နေเนาะဒီမှာရှိတဲ့ live မှာရှိတဲ့ဒီလူငယ်တွေမိတ်ဆွေတွေ session 29မှာကျွန်တော် business check up သင်တန်းရှိတဲ့ Zoom ကနေတွားမယ်အဲ့တော့ကိုယ့်ရဲ့လုပ်ငန်းတစ်ခုလုံးမျိုးကျွန်တော်စစ်ချပြန်ပါဘယ်နေရာတွေမှာမှားနေတယ်ဘယ်နေရာအကုန်လုံးစစ်ချမယ်ပြီးရင်ဝင်ငွေတိုးတက်ဖို့နည်းလမ်းတွေ vision mission ဘယ်လိုချမှတ်မလဲဆိုတာကျွန်တော်တို့ပါလာမယ်ဒါတွေကျွန်တော်အကုန်လုံးကိုအဲ့ထဲမှာပါလာမှာသင်တန်းကြီးရတယ်ကျွန်တော်ပြောတယ်9000ပဲဘာမှမဟုတ်ဘူးเนาะအဲ့တော့ချို့ရတဲ့ကတော့ဟာဆန်9000များတယ်မှန်တယ်ဒါပေမဲ့လုပ်ငန်းတစ်ခုလုပ်ပြီဆိုလို့ရှိရင်တော့ကျွန်တော်ထင်တယ်ကိုဒီရင်းနှီးမြှုပ်နှံမှုကသိကြပါမယ့်ဆိုတာရှိတယ်ဒါတော့ဒီရင်းနှီးမြှုပ်နှံမှုလုပ်ပလိုက်เนาะကျွန်တော်တို့เนี่ยလာပြီးလေ့လာပလိုက်အဲ့ဆိုရင်အများကြီးစေပေးလိုက်မယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ကျွန်တော်တို့ live ထွက်လာတယ်တင်တန်း app ပြီเนาะကိုမင်းတက်တော်ကိုမင်းတက်တော်ကျေးဇူးများတင်ပါတယ်တင်တန်း app ပြီเนาะဆက်မျှော်နေပါတယ်တဲ့အဲ့တော့ကျွန်တော်တို့ကဒီတင်တန်းကကျွန်တော်200ပြည့်သွားရင်ဈေးကကျောင်းသွားမှာကျောင်းသွားမှာဆိုတော့ဟိုကျွန်တော်အခုချက်ချင်းအပ်ထားရင်အဆင်ပြေတယ်အဲ့တော့ကျွန်တော်တို့ဒီ Messenger မှာသွားပါ CV မှာသွားပြီးတော့မှကျွန်တော်တို့ဒီ admin တွေကိုကူညီတောင်းမယ်ဆိုလို့ရှိရင် admin တွေကတင်တန်းတက်ဖို့ကူညီပေးပါလိမ့်မယ်โอเคအဲ့တော့ကျွန်တော်တို့ချိန်နဲ့နည်းနည်းနည်းလာပြီဆိုတော့အခုချိန်ထိကျွန်တော်လူဘာလောက်ရှိသေးလဲ900အနာီးရပါပါရှိအဲ့တော့ကျွန်တော်တို့အခုဒါလူ900လောက်ရှိသေးဆိုကျေးဇူးအများကြီးတင်တယ်အဲ့တော့ကျွန်တော်တို့ Q&A တော့ကျွန်တော်မတော်တော့ဘူးအဲ့တော့ကျွန်တော်တို့ဒီနေ့ကျွန်တော်ပြန်ပြီးတော့အနှစ်ချုပ်မယ်နော်လုပ်ငန်းရှင်များအတွက်ရောလုပ်ငန်းလုပ်တဲ့လူများအတွက်ကျွန်တော်အနှစ်ချုပ်မယ်အဲ့တော့ကျွန်တော်ဆက်ပြောကျွန်တော်နည်းနည်းကျွန်တော်ပြောလိုက်โอအเคရတယ်ဆက်ပြောပါဒီခုနကျွန်တော်က diversity fine လုပ်တော့မယ်ပေါ့နော်ကိုယ့်ရဲ့လုပ်ငန်းကိုကျွန်တော် diversity fine လုပ်တော့မယ်ဆိုလို့ရှိရင်အခုနော်အခုကျွန်တော်တို့ဒီခေတ်မှာကျွန်တော်ဘာလို့စီချင်လဲဆိုတော့နော်အဲ့တော့လုပ်ငန်းတစ်ခုစတော့မယ်ဆိုလို့ရှိရင်ချက်ချင်းချင်းတန်းမစနဲ့နံပါတ်1ကျွန်တော်နည်းနည်းတော့ပြောရရဲ့ idea တွေထုတ်နော်ငါဘာလုပ်ငန်းလုပ်ရင်ကောင်းမလဲနော်အဲ့ကျွန်တော်တော့ idea ထုတ်တဲ့နည်းတွေတော့ကျွန်တော်အများကြီးမသွားတော့ကျွန်တော်ဗီဒီယိုလေးအများကြီးရိုက်ပေးပြီး idea တွေထုတ်
နော်ကိုချစ်တဲ့လုပ်ငန်းကပါလေအဲ့တော့ကိုချစ်တဲ့လုပ်ငန်းကဒီဖောက်တယ်ရဲ့ဘလူးပြဿနာမျိုးတွေကိုဖြေရှင်းပေးနိုင်တာလေဒါကိုကျွန်တော်တို့ idea တွေထုတ်ဒီတိုင်းလုပ်ထဲမှာကောင်းဆိုင်မလို့ပဲ idea တွေထုတ်ပြီးသွားပြီဆိုလို့ရှိရင်ကိုယ့်ရဲ့ idea ကအလုတ်ဖြစ်မဖြစ်ကိုကျွန်တော်တို့က validate လုပ်ရတယ်စမ်းသပ်ရတယ်နော် test လုပ်တယ် validate လုပ်တယ်ကိုယ့်ရဲ့ဖောက်တယ်ဖြစ်လာမယ့်သူတွေကိုလိုက်မင်းနော်လိုက်မင်းနော်ဖောက်တယ်ဖြစ်လာမယ့်သူတွေကိုဒီလိုဟာမျိုးရောင်းမယ်ဆိုရင်ဝယ်မှာလားဝယ်ခြင်းလားအဲ့တော့ကျွန်တော် validate လုပ်တယ်လို့ခေါ်တယ်ပြီးရင်မလုပ်မလဲဆိုတော့အဲ့ဒီလုပ်ငန်းကိုနော်အဲ့ဒီလုပ်ငန်းကိုစတင်ဖို့အတွက်အရင်နေ့အနည်းဆုံးနော်နည်းနည်းလို့များများရတဲ့နည်းစနစ်ကိုကျွန်တော်တို့ကစဉ်းစားအောင်ပေါ့နော်ကုန်ကျစရိတ်နည်းမယ်နော်အဲ့တော့ဒီကျွန်တော်တို့ဘယ်လိုခေါ်မလဲနည်းနည်းလို့များများရတဲ့စနစ်ကိုကျွန်တော်တို့သွားပြီးရင်ကျွန်တော်တို့စပြီးတော့မှလုပ်ကြည့်နော်စပြီးတော့မှလုပ်ကြည့်လုပ်ပြီးအစင်းနေပါလို့ဆိုပြီးရင်တိုင်းထွာအောင်ချက်ချင်းโอเคဒီလုပ်ငန်းလုပ်ကြည့်လိုက်တယ်โอเคဘာတွေအခြေအနေကောင်းတာရှိလဲအဲ့တော့မတို့မျှော်မှန်းထားတဲ့အတိုင်းဖြစ် matrix ခေါ်တာပေါ့ကျွန်တော် matrix နော်အဲ့တော့ data ကောက်ပေါ့နော် data ကောက် matrix တိုင်းသွားပြီးရင်ကိုယ့်လိုဒီဟာကို improve ထပ်လို့ပိုတိုးတက်အောင်လုပ်နော်အဲ့ဒါလည်းကျွန်တော်တို့လေနေအောင်သွားမှာ idea တော့အခုရ idea အလုပ်ဖြစ်မဖြစ် validate လုပ်ပြီးရင်ဈေးနှုန်းအနေဒီကျွန်တော်တို့နည်းနည်းလို့များများရတဲ့စနစ်ကိုကျွန်တော်တို့သုံးအဲ့တော့ပြီးရင်တိုင်းထွာတိုးတက်အောင်လုပ်ဒါဒီကျွန်တော်စီးပွားရေးလုပ်ငန်းတစ်ခုအသစ်စဖို့တော့ကျွန်တော်အကောင်းဆုံးပဲအဲ့ချက်ချင်းကြီးကျွန်တော်တို့စတာထက်စရင်ဒီစနစ်နဲ့ကျွန်တော်တို့သွားတာကျွန်တော်တို့အဲ့တိုင်းပဲကျွန်တော်တို့ဆိုအခုထားပါစားတော့ဆိုင်ဖွင့်မယ်စားတော့ဆိုင်ဖွင့်မယ်ဒီ restaurant နေကျွန်တော်ဖွင့်မယ်ဖွင့်တဲ့ချိန်မှာ idea တွေထုတ်ရတယ်နော်ငါတို့ restaurant ကဘယ်သူတွေကိုရောင်းပါလဲဘယ်သူတွေရဲ့ပြဿနာကိုဖြေရှင်းပေးပါလဲနော်အဲ့တော့ KS ဆိုလို့ရှိရင်ကျွန်တော်တို့ကိုယ်ပြဿနာဖြေရှင်းပေးမဲ့ customer တွေရဲ့ live message ဒီလိုဒီနေ့မှာဒီလိုဆိုင်မျိုးဖွင့်စားကြညာလားလာပြီးတော့စားကြမလား Okay စားမယ်ဆိုလို့ရှိရင် Okay အဲ့ဆိုလို့ရှိရင်အဲ့ဆိုင်ကိုဘယ်လိုဈေးနှုန်းအနည်းဆုံးနဲ့ကျွန်တော်တို့ဖွင့်လို့ရမလဲပြီးရင်တိုင်းထွာကြည့်ပေါ့နော်အဲ့တော့ကျွန်တော်တက်လောက်ကိုဘယ်လောက်ဖို့ရောင်းနေလဲဘယ်လောက်ရောင်းရလဲတကယ်ဖြစ်လာလားမဖြစ်လာဘူးလားပြီးရင် improve လုပ်တောက်လျှောက်တိုးတက်နေအောင်လုပ်ပြီးအဲ့ဆိုင်ဆက်ဝိုင်းလဲသွားပြီဆိုရင်ကျွန်တော်တို့လုပ်ငန်းဒီမှာဖြစ်မယ်ဆိုတော့ရှင်းအောင်သွားလိုက်ပြီနော်အဲ့တော့ recap ပြန်လုပ်ပါမယ်အဲ့တော့လုပ်ငန်းရှင်များအနေနဲ့2024ဆက်ပြတာပြောကျွန်တော်ပြောခဲ့သလိုပဲ manage လုပ်ပါ resource တွေ manage လုပ်ပါအရင်းအမြစ်တွေကိုကျွန်တော်တို့အကောင်းဆုံးစီမံခန့်ခွဲပါမကုန်တဲ့နေရာတွေမကုန်ရအောင်နော်ငွေကြေးတွေပဲနေရာမှာမကုန်တဲ့နေရာတွေမကုန်အောင်လုပ်မလဲနော်ဝန်ထမ်းတွေဆိုလို့ရှိရင် trainee တွေကျွန်တော်တို့ပေးပါနော် trainee တွေအဲ့တော့ထားပါတော့ခုနဆက်ပြတာပြောဆို2ယောက်ခေါ်ရမယ့်ဟာကိုမှ1ယောက်ကိုကောင်းကောင်း train ထားလိုက်လို့ရှိရင်သူလည်းလစာပို့ရမယ်အဲ့တော့သူလည်းလစာပို့ရမယ်နော်နောက်ပြီးတော့မှကျွန်တော်တို့အနေနဲ့လုပ်ငန်းပြီးမြောက်မှုလည်းရှိမယ်ဒီကျွန်တော်တို့ ਨੇ 2ယောက်ခေါ်มาတယောက်တစ်ခေါ်တာဖြစ်တဲ့အတွက်ကုန်ကျစရိတ်တွေနည်းမယ် training တွေပါတယ်ပေးလို့ရမယ်နောက်ထပ်ခုနပြောတဲ့ materials တွေเนาะအဲ့တော့ logistic အခက်အခဲရเนาะ logistic အခက်အခဲရကျွန်တော်တို့စီကိုလာတဲ့ဒီကုန်ကျန်းတွေရောက်ဖို့ခက်နေတယ်ဆိုလို့ရှိရင်ရောအဲ့ဒီအရာတွေကိုဘယ်လိုကျွန်တော်ကုန်ကျန်းတွေဘယ်လို manage လုပ်မလဲဒါတွေကျွန်တော်စဉ်းစားတော့ဒါတွေကျွန်တော်တို့ကပါလဲဆိုတော့ management ဒီကျွန်တော်တို့ resource တွေကို manage လုပ်တာเนาะဆိုတော့အရေးကြီးပါတယ်အဲ့တော့ separator ကိုကျွန်တော်ပါလိမ့်မယ်အိုကေဒါကျွန်တော်တို့โอเคปฐมสุดนัมเบอร์1ပြောနေတာတော့ကျေးဇူးတင်ပါဘောเนาะဒီမှာဒီ live လက်ကြီးอ่ะเนเนလေးတစ်ခုပဲ remind လုပ်နေတာပါကျေးဇူးတင်ပါတယ်အခုလိုမျိုးကျွန်တော်ယုံကြည်နေအခုဆိုလို့ရှိရင်ဒီ live မှာလာကြည့်ပဲအခုလာအပ်တာကိုပဲကျွန်တော်တို့က40ကျော်လောက်ကမှအခုပဲလူတော်ပြည့်သွားတော့မလားမသိပါဘူးတကယ်ကိုလာလဲအပ်ကြတယ်တကယ်ကို2024ဆိုပြင်ဆင်တာကိုအဲ့လို action ယူရအတွက်ဟိုဖြစ်တယ်เนาะ action ရတဲ့တကယ်ကိုကျွန်တော်တို့ appreciate ဖြစ်တယ်တကယ်ကုန်ယူတယ်လာခဲ့ကြပါဘာကြောင့်မို့ကျွန်တော်ပြောဆိုရင်ကျွန်တော်တို့ဟိုဘောเนาะတကယ်ကိုအောင်မြင်တဲ့လူတွေအတွက်ကကျွန်တော်တို့ကလေခုနကပြောကျွန်တော် opportunity ကအခွင့်အရေးဆိုတာနေရာရှိတိုင်းမှာရှိတယ်အဲ့ဒါကိုဘယ်သူက grab လုပ်လဲဆွဲဆွဲပြီးယူတယ်ဥပမာမူတည်ရပေါ့နော်အဲ့တော့ action ရတော့ကောင်းတယ်နောက်ပထမဆုံးတော့ကျွန်တော်တို့ဒီပြန်ပြီးတော့မှ recap ပြန်လုပ်ပြရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီတန်ကျန်တော့ကျွန်တော် resource management လုပ်ပြီးကျွန်တော် diversify အဲ့နှစ်ချက်ကတော့အသက်ကုန်လုပ်ပါဘာကြောင့်ကျွန်တော်တနေရာထဲမှာ business ကိုပုံမဩပါနဲ့အခုချိန်မှာ risk များပါတယ် resource management မှာလည်းကိုယ့်ရဲ့အဓိက main resource ကခုနကဆန်ကျန်ပြောက3ချက်ပါဒီ M3M ပေါ့ 5M နဲ့ပါကျွန်တော် 3M လောက်ပဲလုပ်ပါ number 1က first ဗလဲ man ရဲ့ခုန money ရဲ့ခုနပြောတဲ့ကျွန်တော်တို့ဟာဒီပေါ့နော် material တွေပေါ့နော်အဲ့တော့ကျွန်တော်ဒီကျွန်တော်ထင်ပါတယ်လုပ်ငန်းရှင်အများစုရင်ဆိုင်နေရတာခုက material ပါ material နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ supply ကိုဘယ်လို manage လုပ်မလဲ logistic ကို manage လုပ်မလဲအဲ့ဒါမှမရဘူးဆိုရင် substitution လို့ခေါ်တာပေါ့ကိုယ်သုံးမဲ့ကိုယ်သုံးတဲ့ကုန်ကျန်းကိုဘာနဲ့အစားထိုးလို့ရမလဲဆိုတဲ့ဟာမျိုးကိုစတင်စဉ်းစားပါပြီးကြတော့အဲ့ဒါမှမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော် diversify ပေါ့နောက်တစ်ခြေအနေတစ်ခု diversify လုပ်ဖို့စပြီးပြင်ဆင်ပါဒါကတော့ကျွန်တော်ပြောချင်တဲ့အကြောင်းပါနောက်ပြီးတော့လုပ်ငန်းမှာ vision တည်တည်ကြထားပါ2024အတွက်ဒီရှင်ခုနကျွန်တော်တို့ပြောဒီဟာတကယ်ကိုကို vision clear ဖြစ်နေအလုပ်လုပ်ရတာရန်ရှင်းပါလေကျွန်တော်ဆိုလို့ရှိရင်ကျွန်တော်တို့မှမဟုတ်ဘူးဆန်ညာဒီပါဆန်ညာတကယ်ကိုလီးလုပ်ပြီးတော့မှသွားနေတယ်ဆန်မမဝေဒီ manage လုပ်နေတယ်ကျွန်တော်လည်း team ကို manage လုပ်ပြီးသွားနေတယ်မှာမှာတကယ်ကိုကျွန်တော်တို့ team ရောကျွန်တော်တို့ကိုယ်တိုင်ရောအယောက်စီတိုင်းကျွန်တော်မနေ့အိပ်ရလို့လာကျွန်တော်တို့ကတန်းစီနေရ
တက်စီတော့အလုပ်တွေပုံနေတာမဟုတ်ဘူးเนาะကျွန်တော်လုတ်เสียရတယ်ရှိနေတာမနက်နေ့ကဒီနေ့ကဘာလုပ်ရင်ကောင်းမလဲမသိဘူးကျွန်တော်စဉ်းစားကြရမလို့လုတ်เสียရတယ်ကျွန်တော်တန်းစီပြီးရှိနေဘာကြောင့်ဆိုကျွန်တော်တို့ vision clear ဖြစ်နေတဲ့အတွက်ကျွန်တော်တို့ဘယ်ကိုဦးတည်မလဲတည်ထားရတဲ့အတွက်ကျွန်တော်တို့ကသွားရလမ်းကြောင်းရှင်းတယ်အင်ဒီအားပြည်လည်းရှောက်နေတယ်ကျွန်တော်တို့ရဲ့ဒီရွေချက်ညီမချက်လည်းရှိတယ်ပေါ့အဲ့တိုင်းလည်းသွားနေဆိုတော့လုပ်ငန်းရှင်တွေတို့သွားစီချင်ပါတယ်ပြီးကြတော့ကျွန်တော်တို့တင်နှန်းမှလည်းစုံချင်ပါတယ်လာခဲ့ပါတင်နှန်းမှကျွန်တော်တို့တင်နှန်းကိုဒီ BCU ပေါ့နော်ဒီ BCU တင်နှန်းလိုမျိုးပဲကျွန်တော်တို့တခြားတင်နှန်းတက်တဲ့ဂျာမန်တယောက်ပြောတဲ့စကားလေးကျွန်တော်ပြောချင်တယ်ပါသူပြောတာဖတ်လိုက်တဲ့အချိန်မှာကျွန်တော်စိတ်ထဲမှာတော်တော်လေးပီတိဖြစ်ရတယ်ပေါ့နော်ဘာလဲဆိုရင်တူရားတဲ့တူတား what do ဟာစိတ်ထဲမှာစိတ်မကောင်းဖြစ်မိတယ်တင်နှန်းတက်ပြီးတော့ဘာစိတ်မကောင်းဖြစ်နေလဲသူစောစောဒီသူလုပ်ငန်းမစခင်ပြရမှာဒါတွေအောက်မှာကျွန်တော်တို့ကအခုဒီမှာလုပ်ငန်းကိုလုပ်ငန်းသေးသေးတဲ့ကြီးသေးတဲ့ဆိုတဲ့လူတွေစဉ်းစားနေတဲ့လူတွေအတွက်ကျွန်တော်ပြောပြပေးတာပါသူဆိုပါပြောလို့ဆိုရင်ကျွန်တော်ကလုပ်ငန်းမစခင်တည်ခဲ့ရင်ကျွန်တော်ကဆုံးရှုံးမှုတွေဖြစ်ခဲ့မှာမဟုတ်ဘူးတဲ့ဒါတွေတည်ပြီးမှသာစခဲ့ရင်သူဆုံးရှုံးမှုတွေဖြစ်ခဲ့မှာမဟုတ်ဘူးဆိုကျွန်တော်တို့တော်တော်ကြီးရကွန်မန့်လုပ်သွားရလည်းရှိပါတယ်အဲ့တော့လာခဲ့ကြပါအဲ့နေ့ရက်တာမှာကျွန်တော်တို့ energy အပြည့်နဲ့မြောက်ဝေပါမယ်ကျွန်တော်တို့မှာရှိမြ knowledge တွေ mindset တွေလောက်အောင်မဲ့ plan တွေပြီးကြတော့ခုနပြောတဲ့ revenue hacking ဆိုတာချက်ချင်းကိုယ့်ရဲ့ကြောင်ကြီးတက်လာအောင်ကိုယ့်ရဲ့ဝင်ငွေတက်လာအောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဟာတကူ bonus တွေပါပါလိမ့်မယ်အဲ့တော့အားလုံးတို့လည်းအကျိုးရှိပါလိမ့်မယ်အဲ့တော့တချို့အခု live ကိုအခုမှကြည့်နေလူတွေအတွက်လည်းသင်တန်းကိုစိတ်ဝင်စားဆိုရင် comment မှာ BCU ဆိုပြီးရေးခဲ့ပေးပါကျွန်တော်တို့ team ကနေပြီးတော့ဆက်သွယ်ပေးပါလိမ့်မယ်နော်အဲ့တော့သင်တန်းမှာပြန်ဆုံပါမယ်အားလုံးဟုတ်အားလုံးကျေးဇူးပါ Messenger တို့ဒီ Messenger မှာဝင်နေတဲ့အထက်မှာကျွန်တော်တွေ့ရပေါ့နော်စက္ကန့်တိုင်းမှာတော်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 လျှောက်ဝင်နေရပါတော့နော်အဲ့တော့ကျေးဇူးများတင်ပါတယ်ကျွန်တော်တို့သင်တန်းတွေဒီအခုလိုမျိုးစိတ်ဝင်စားတက်ပြီးတော့ကျေးဇူးတင်ပါတယ်ကျွန်တော်တို့ပြောနိုင်တာကတော့တင်တန်းတွေကျွန်တော်တို့ကတင်တန်းတွေကတချို့တွေကထင်တာဟာဆန်ကျင်လို့တင်တန်းဈေးနည်းလာရင်လာပေါ့အတော့မှဖြစ်ပါမလားဆိုကျွန်တော်စဉ်းစားတာမျိုးရှိတယ်အဲ့တော့ကျွန်တော်ရဲ့ဒီပထမဆုံးကျွန်တော်ဟိုဘာထဲမှာကျွန်တော်ရဲ့ဒီဟိုပေါ့ numerology နဲ့ပတ်သက်တဲ့ဂဏန်းပေတယ်နဲ့ပတ်သက်တာကျွန်တော် ChatGPT ထဲမှာ AI ထဲမှာကျွန်တော်မေးကြည့်တယ်မေးကြည့်တော့ကျွန်တော်အကြောင်းပါပြောထားတယ်ဆိုတော့ contribution လုပ်ချင်တယ်တဲ့နေရအဲ့တော့ contribution လုပ်မယ်เนาะအဲ့တော့အကူအညီပေးတဲ့ဆန္ဒရှိတယ်ဆိုပြီးတော့မှကျွန်တော်ပြောတော့အော်ကိုအကြောင်းလေးကိုကြွားတွေ့တယ်ပေါ့နော်အဲ့တော့ပြောချင်တာပါလို့ဆိုကျွန်တော်တို့ခေတ်ဒီမှာရှိတဲ့လုပ်ငန်းရှင်တွေဒီလေဘာလို့တင်လဲဆိုတော့ခုနပြောကျွန်တော်တို့တင်တဲ့ business check up တင်မှာလာတဲ့အတက်ကျွန်တော်တို့နဲ့အတူတူเนาะဆွေးနွေးပါကျွန်တော်တို့ဒီစကားတွေပြောပါဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီတင်မဲ့အရာတွေကကျွန်တော်တို့ကစာအုပ်ဖတ်ပြီးလာတင်တာမဟုတ်ဘဲねကျွန်တော်တို့အလုပ်ထဲမှာတကယ်လုပ်နေတဲ့အရာပြီးတော့ကျွန်တော်တို့ခုသွားနေတဲ့ဒီ unlock your future နေပြီးတော့မှဒီ coaching နေ consultation နေသွားနေတဲ့ company တွေကဒီမြန်မာနိုင်ငံမှာကျွန်တော်အများကြီးပဲ online တော့ကျွန်တော် online သွားနေတာပေါ့နော်အဲတချို့ company တွေဆိုလို့ရှိရင်ကျွန်တော်တော်တော် distributor ခုကင်ဟိုတစ်ခေါက်ကင်တဲ့ company ဆိုရင်တစ်လားတစ်လားကိုဒီဝင်ငွေရသိန်း4,000လောက်ရှိတယ်ကျွန်တော်အဲ့တော့ပေါ့နော်ဘယ်လို manage အဲ့တော့ကျွန်တော်တို့ company ကြီးနေကျွန်တော်သွားနေကြတာတစ်လောက်သိန်း3,000 6,000 သိန်း4,000တစ်နှစ်ကိုဆိုလို့ရှိရင်သိန်းကိုတောင်းချီသွားနေကြကျွန်တော် company နဲ့သွားတဲ့ခါမှာအဲ့တော့ကျွန်တော်ဘာတွေတွေ့ရလဲဆိုကျွန်တော်တို့ရဲ့အတွေ့အကြုံတွေအဲ့ဒီအရာခဲ့တဲ့အတွေ့အကြုံတွေလည်းပါသူတို့ရဲ့ဟာတွေဒီ business ဟာတွေခိုးတယ်လို့ပြောတာမဟုတ်ဘူး strategy ယူတယ်လို့ပြောတာမဟုတ်နော်ကျွန်တော်တို့က idea တွေအများကြီးရှိတဲ့ခါမှာအဲ့တော့ဒီကျွန်တော်ရဲ့ SME business owner တွေကျွန်တော်အကုန်ကူညီပေးလို့ရတယ်ကျွန်တော်တို့သိထားတာတွေကျွန်တော်သူလေ့လာလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီလေ့လာခွင့်ရတယ်ပေါ့အဲ့တော့ကျွန်တော်လာစီခြင်းတွေကျွန်တော်နဲ့တူတူစကားတွေပြောမယ်ဟာကျွန်တော်ဒီ Zoom ကတော့ဒီလိုမျိုးဟို live မဟုတ်တဲ့အတွက်ကျွန်တော်တို့ကတောက်လျှောက်အနီးကပ်ပြောနေကြတာဟိုစကားတွေပြောကြ Now learning community ဖွဲ့လိုက်တဲ့အခါမှာသင်တန်းထဲမှာရှိတဲ့လူတွေအားလုံးကအကုန်လုံး business owner တွေကြီးပဲ business owner တွေဆိုတော့စီးပွားရေးလုပ်ငန်းရှင်တော့ network ကျွန်တော်တို့ဖွဲ့လို့ရတယ်နော်အခုဆိုလို့ရှိရင်ကျွန်တော်တို့ဒီ group တွေဖွဲ့ထားတယ်အလုပ်တွေဖြစ်နေကြတယ်နော်ရန်ကုန်ကသင်တန်းသားတွေမန္တလေးကသင်တန်းသားတွေကျွန်တော်တို့တွေ့ပြပါသူတို့တယောက်နဲ့တယောက်ဈေးတွေရောင်းနေ network တွေဖွဲ့လေသိပြောချက်ကောင်းတယ်ပေါ့နော်ပြီးတော့အကုန်လုံးကတိုးတက်ချင်နေတဲ့လူတွေကြီးပဲဆိုတော့အကုန်လုံးကတအားဆင်ပြေတယ်နော်ကျွန်တော်တို့ဆိုအခုဒါ boss team ကျွန်တော်တို့ရှိတယ်ပေါ့နော်ဒါ boss man 3ကျွန်တော်ရှိတယ်ဟုံးဟုတ်ထနေတောက်လျှောက်လိမ့်လာနေတောက်လျှောက်တင်ယူနေကြတာတောက်လျှောက်ရလာတဲ့ဟာတွေသူတို့အလုပ်မှာပြန်အသုံးချနေကြတာဒါခုနကကျွန်တော်တို့ဒီမှာ bonus ပေးထားတဲ့ revenue hacking ပေါ့နော် revenue hacking ဆိုကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းကိုဒီဝင်ဒီ revenue ဘယ်နှစထပ်ပြင်နေတာလုံးနေတဲ့ဟာကိုကျွန်တော်ပုံစံလေးတွေပြောင်းနိုင်ရတယ်ဆိုတော့အဲ့ဒီဟာချက်ချင်းသုံးချလို့ကိုယ့်လုပ်ငန်းထဲမှာဒါလုံးဖြစ်သွားလို့ဆိုပြီးပေါ့နော်အဲ့တော့ကျွန်တော်တို့တင်တဲ့ app ပြီးနော်တင်တဲ့ကျွန်တော် BCU တင်တဲ့မှာကျွန်တော်ပြန်လည်းဆုံးပြပါမယ်လာမယ့်28 29ည9နာရီရက်နေ့10နာရီ Zoom နဲ့စီးပွားရေးလုပ်ငန်းကိုဘယ်လိုစစ်ဆေးကြမလဲဆိုတဲ့ BCU တင်တဲ့မှာပြန်လည်းဆုံးပြချင်ပါတယ်ဒီချိန်ထိအောင်ရှိပေးတဲ့လူ900ပတ်ချလဲကိုလည်းကျေးဇူးထူးထင်ရှိပါတယ်အားလုံးမင်္ဂလာရှိသောနေ့လေးဖြစ်ပါစေနော် Server လည်းမိတ်ဆက်နှုတ်ဆက်ပြုပါမယ်โอเคပါအဆင်တော့အကုန်လုံးကျွန်တော်တို့ပေါ့နော်ဒီအခုလိုအချိန်တကယ် holiday ဖြစ်နေဒီမှာခီးသွားအချိန်မှာကျွန်တော်တို့တကယ်ပြောတော့လာနားထောင်ပေးရတယ်တကယ်
တကယ်ဝန်တာအောင်ဝန်တာဖြစ်မိပါတယ်။ဘာကြောင့်လဲဆိုဒီ live မှာဒီလောက်ထိတယ်ကျွန်တော်တို့မမျောလင့်ထားဘူးပေါ့နော်။တကယ်ကျွန်တော်တို့ကတော့ကိုလုတ်ပေးချက်ရှိအောင်လုတ်ပေးမယ်။အားလည်းလူလာဆိုပေမဲ့ခုန live ကကျွန်တော်တို့ peak view ဆို6,900လောက်6,000ကျော်အထိကိုတက်လာပြီ6,900ကြီးတက်သွားဆိုတာတော်တော်လေးကိုဟိုလိုပေါ့ကျွန်တော်တို့ကျွန်တော်လုတ်ရကြဟိုလိုပေါ့ပီတိဖြစ်တယ်ပေါ့အားလည်းအားရတယ်ကျွန်တော်ပြီးတဲ့ message ရောက်တဲ့အတွက်လည်းကောင်းပါတယ်။အဲ့တော့ကျွန်တော်ဒီသင်တန်းလေးလာခဲ့ကြပါကျွန်တော်တို့ဒီသင်တန်းမှာလည်းအများကြီးမျှဝေပေးသွားပါမယ်။ပြီးလို့ရှိရင်ကျွန်တော်တို့ဒီဟိုပေါ့အခုဒီကနေသင်တန်းမလာပြပြလူပြောလာပြပြကျွန်တော်ဒီကနေပဲဆူတောင်းပေးလိုက်ပါမယ် Merry Christmas နဲ့ Happy New Year ပါကျွန်တော်တို့မကြခင်မှာနောက်နှစ်တည်းတွေရောက်ပါတော့မယ်2024မှာလုပ်ငန်းတွေဒီကအများကြီးအများကြီးတိုးတက်အောင်မြင်ပါစေလို့ဒီကဆူတောင်းပေးလိုက်ပါတယ်ဟုတ်ကျွန်တော်လည်းဆုတောင်းပေးပါတယ်เนาะအားလုံး see you ပါအားလုံး good night ပါเนาะကျွန်တော်စီပါ